ညာကတော့ကတော့ညီလေးတပည့်အကြောင်းစတင်ပြီးပြောခဲ့ပြီပါတယ်နော်ဒီအဟိတုကဝါဒအကရိယာဝါဒနတ္တိကဝါဒခေါ်တဲ့ဥစေတဈိတိဓမ္မဒီကိုပိုင်ပိုင်နိုင်နိုင်ချုပ်ခွဲဖြစ်စီနိုင်ရဲ့အတွက်ရရှိတဲ့ရရှိတိုင်းတဲ့အတိညာကတော့ဒီညီလေးကိုဖြစ်ပါတယ်နော်ဤကတ္တနီနာနတ္တနီအပြာပါရဏီဧဝံဓမ္မတာနီဆိုပြီးတော့ကြောင်းကျိုးဆက်နွယ်မှုပရိစ္ဆာသမုပ္ပါသဘောတရားတွေနဲ့ပတ်သက်ပြီးဤလေးတွင်ဖွင့်ဆိုထားပါတယ်နော်ညာကဧကတ္တနီကိုနီးကိုစတင်ပြောခဲ့ပါတယ်နည်းနည်းလေးမှတ်မိလွယ်အောင်ထပ်မံပြီးပြောမယ်တထအဝိဇ္ဇာပင်စရာသင်္ခါရသင်္ခါရပင်စရာဝိညာဏ်တန်တိဣဟံဘိဇတံအင်ကုရတိဘာဝေနရုခဘာဝပတိဝိယတန္တနာနုပစ္စေတောဧကတနိယောနာမတထထုလေးမျိုးသောဤတို့တွင်အဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏံတိအဝိဇ္ဇာဖြစ်ခြင်းတည်းဟူသောအကြောင်းကြောင့်သင်္ခါရတရားတို့သည်ဖြစ်ပေါ်လာကြကုန်၏သင်္ခါရတရားတို့ထင်ရှားဖြစ်ပေါ်ခြင်းဒီဟူသောအကြောင်းကြောင့်ဝိညာဉ်တရားသည်ထင်ရှားဖြစ်ပေါ်၍လာရ၏ဣတိဧဝံဤသို့သတ်သောဤလံအဖြစ်ဘိဇတံမျိုးစေဤအင်ကုရတိဘာဝေနအညွတ်အညောင်းစသည်အဖြစ်သို့ရောက်ရှိခြင်းဖြင့်ဒုက္ခဘဝပတ္တိဝိယသစ်ပင်အဖြစ်သို့ရောက်ရှိသွားသကဲ့သို့တန္တနာနုပိစေတောယုံနံတန္တံအစင်းရဲ့မပြတ်စင်ခြင်းသဘောတရားကိုဉာဏ်ဖြင့်ထွင်ဖောက်သိမြင်ခြင်းဒီကဧကတ္တနယောဧကတ္တနိမိဤဆိုလိုတာကဘုန်းကြီးတို့ကြောင်းကျိုးဆက်နွယ်မှုပရိစ္ဆာသဘောပသဘောတရားတွေကိုရှုပါသုံးသပ်လိုက်တဲ့အခါအတိတ်တစ်ချိန်ကပေါ့နော်ဒီလူဘဝရောက်ကြောင်းဖြစ်တဲ့ကံကိုထူထောင်ခဲ့တဲ့ယုံနံတန်တန်အစဉ်နဲ့ပြစ္ဆုတ်ပံယုံနံတန်တန်အစဉ်ကိုအစဉ်တစ်ဆက်အစင်မပြတ်ဆက်လက်ဖြစ်ပေါ်နေတဲ့ယုံတန်တန်အစဉ်ရဲ့မပြတ်ဆက်မှုသဘောတရားကိုကမ္မဒိဋ္ဌိဉာဏ်ပညာဖြင့်ကိုယ်တိုင်မြင့်မှထွန်းဖောက်သိမြင်အောင်ယောဂဝဆရာပုဂ္ဂိုလ်ဆရာကြိုးစားအထုရမှဖြစ်ပါတယ်အဲဒီလိုကြိုးစားအထုတဲ့အပိုင်းမှာအဝိဇ္ဇာတဏဥပဒံတို့ပုံသွင်းပေးတဲ့အတိုင်းသင်္ခါရကံဒီကအကျိုးပေးရတာဖြစ်တယ်နမောတကုကြည့်ပါနော်ယေနောတိရအမျိုးကောင်သမီးနဲ့ဘုန်းကြီးတို့သိဒ္ဓတ္ထမင်းသားတို့ဖြန့်ကျော်ခဲ့ရတဲ့သန္ဓရာကြီးကိုလှမ်းမြော်ကြည့်မှဆိုရင်လေးသိချင်းနဲ့ကဘာတသိန်းကျော်လွန်နေပါတယ်ဘာကြောင့်ဒီလိုကျော်လွန်တယ်လို့ပြောနိုင်ရတယ်လဲဆိုတော့အကြောင်းရှိပါတယ်နော်ဘုရားအလောင်းတော်ဟာဒီဝိင္ကရာဘုရားရှင်ရဲ့ခြေတော်ရင်း၌ဝတ်ဆွင့်ပြီးတော့တပ္ပညုတဉာဏ်ရရှိဖို့ရန်အတွက်သုတုပန်းထွက်တော်မူတဲ့အချိန်ခါမှာအကယ်၍မြတ်အလောင်းတော်သူမေတ္တာရှင်ရတိကထိုခေတ်ထိုအချိန်ခါထိုနေ့ရက်မှာအရတ္တမဉ္ဇဉ်ဘုံဉ္ဇဉ်ကိုရရှိလို့တဲ့ဆိုရင်အရတ္တမအရတ္တကိုရရှိဖို့ရန်အတွက်ပါရမီမျိုးစဉ်ခေါင်းတွေကသူ့တန်တံမှာပြီးဝဆုံးကြီးလျက်ရှိနေပါတယ်အကယ်၍ဒီပင်ကရာဘုရားရှင်ကသစ္စာလေးပါးနဲ့စက်တဲ့တရားဂါထာဒေသနာတော်တစ်ခုကိုဟောကြားပြတာဆုဆုံးမှလိုက်မှဆိုလျင်ထိုဒေသနာတော်ဤကုန်းမပြီးဆုံးမီအချိန်ကာလအတွင်းမှာအရတ္တဖို့တည်နှိမ်လောက်အောင်ပါရမီမျိုးစဉ်ခေါင်းတွေကရှင်းရှင်းတည်ရှိနေပြီးဖြစ်ပါတယ်ဆိုလိုတာကဘုဗ္ဗယောဂခေါ်တဲ့ကျင့်စဉ်တွေကိုရှင်းရှင်းပြရှင်းတို့ရဲ့သာသနာတော်အတွင်းမှာသူကစနစ်တကျကြည်ချံကြုတ်ကိုပွားများအထုတ်ခဲ့တဲ့သူတော်ကောင်းဖြစ်ပါတယ်ဘုဗ္ဗယောဂဆိုတာဒီလောကဘုန်းကြီးပြောခဲ့တဲ့အတိုင်းဘုဗ္ဗယောဂနာမဘုဗ္ဗဘုဒ္ဓနာသာသနေကတပစ္စကတဘာဝေနယာဝယာဝအနုလောမံကုသလောဘုသမိပတဝဝိပဒနာအနုယောဂောဘုဗ္ဗယောဂဘုဗ္ဗယောဂဆိုတာကရှင်ရှင်ဘုရားရှင်တို့ရဲ့သာသနာတော်အတွင်းမှာဆွမ်းခံသွားလျင်လည်းကမ္မထံကိုဆောင်ရွက်ဆွမ်းခံရွာသို့သွားခြင်း
ဆွမ်းကွင်ကြီးပါမှအကြောင်းတို့ပြန်လာတဲ့အခါမှာလည်းကမထန်းကိုဆောင်းလျက်အကြောင်းတို့ပြန်လာခြင်းဆိုတဲ့ကဒ္ဒပစ္စကဒ္ဒကျင့်ဖို့ဖြစ်ခြင်းလျက်ဝိပဿနာဘာဝနာကမထန်းကိုစီးပြန်တော်မူလိုက်တာဘုရတော်မူဉာဏ်ရဲ့အနိဗ္ဗာန်မှတည်ရှိနေတဲ့အနုလောမဉာဏ်လို့ခေါ်ဆိုအပ်တဲ့သင်္ခါရုပ္ပကဉာဏ်တို့တိုင်အောင်ဝိပဿနာဘာဝနာကမ္မဋ္ဌာန်းတွေကိုစဉ်းပြန်ခဲ့ဘူးခြင်းကိုပုဗ္ဗယောဂလို့ခေါ်ဆိုပါတယ်ဒီလိုပုဗ္ဗယောဂခေါ်တဲ့ပယောဂသံပတ္တိစက်နဲ့လဲဖရာအလောင်းတော်မှာပြည့်စုံပြီးဖြစ်နေတယ်အဲဒီလိုပြည့်စုံပြီးနေတဲ့ပုဂ္ဂိုလ်တယောက်ကသဗ္ဗညွတ်တဲ့ဉာဏ်ကောအလိုရှိတယ်အရဟတမေညာအရဟတဖုန်ညာကိုအလိုမရှိဘူးအလိုမရှိတဲ့အတွက်သဗ္ဗညုတ္တဉာဏ်ရရှိအတွက်ကသူကသုတ္တပန်ထတော်မူခဲ့ပါတယ်။ပြောချင်တာကတော့လေးသိချင်းတဲ့ကဘာတသိလို့သတ်မှတ်ထားကသဗ္ဗညုတ္တဉာဏ်ကိုနောင်လေးသိချင်းတဲ့ကဘာတသိကြာလို့ရှိရင်ဘောရမအမိရှိသောဘုရားရှင်ဖြစ်လိမ့်မယ်ဆိုပြီးဒီဝင်္ဂရဘုရားရှင်ဖြတ်လေးပင်တော်မူသည့်အချိန်ခါကစပြီးရည်တွက်ချင်းတာဖြစ်ပါတယ်။ဒီပင်ကရာဘုရားရှင်နဲ့မဆုံးမရှိဘဲကိုနှမ်းမြောကြည့်လိုက်သရင်ယသောရရာထေရီပါဒံမှာယသောရရာထေရီပြိနိဗ္ဗာန်စံမဲ့နေ့ဘုရားရှင်ကိုတရားထားတဲ့ဇာတ်ရည်ကိုကြည့်မှဆိုရင်ခရီးနှစ်သိန်းသောဘုရားရှင်တို့ရဲ့ခြံပေါက်၌ညောင်သားတော်ဖြစ်ပေါ်ရန်သုတ္တပန်ထတော်မူခဲ့ပါတယ်စသဖြင့်သူကဘုရားရှင်ကိုနောက်ဆုံးဖိတ်ကြော့ပြီးတော့ဝန်ချတောင်းပန်ပြီးတရားထားတယ်ဒီကလေးနှစ်သိန်းဆိုတာနဲ့ပတ်သက်လို့ဒီကလေးသည်ခွန်ကြီးတော့ခုတွေ့နေကြခုဆယ်ရာထောင်သောသိန်းတန်းကလေးဆိုတဲ့ကလေးကိုမဆုံးလို့ပဲသင်္ချာ30ကိုဆုံးလို့ကြောင်းဗမောဒရဘုရားကအင်္ဂုတ္တရအထက်ကရာကိုဘုက္ခပိသူကတခါတော့ကအမရှိဘူးပါတယ်နော်30ပဲထားပါတော့ဒီတော့မင်းနဲ့ချီတော့ဘုရားရှင်တို့ရဲ့ဓမ္မမှာသူသုတ္တပန်တော်ခဲ့ရတယ်အကယ်၍များယသောဒရာကဘုရားရှင်ရဲ့မြောက်သားတော်အဖြစ်နဲ့လိုက်ပါပြီသူပါမီဖြစ်လို့တဲ့ဆန္ဒတ္တမရှိဘူးသူကိုယ်ရင်းမဲ့ဘုရားဖြစ်ရှင်တယ်ဆိုရင်လေဒီလောက်တောင်ရှည်လျားလာတဲ့သန္ဒရာကြီးမှသူကိုယ်ရင်းဘုရားစုကိုပန်ပြီးပါရမီဖြစ်မယ်ဆိုရင်လေသူဘုရားမဖြစ်နိုင်ဘူးလားဖြစ်နိုင်ပါတယ်မဖြစ်နိုင်ဘူးလို့မထင်နဲ့တော့ဒါပေမဲ့သူကဖြစ်ခြင်းသလားမဖြစ်ခြင်းဘူးဘာဖြစ်လို့လဲဘုရားအလောင်းတော်ရဲ့မြောက်သားတော်ပဲသူကဖြစ်ခြင်းတယ်ဒါကသူ့ရဲ့အဝိဇ္ဇာတဏှာဥပါဒါမဲ့ဘုရားအလောင်းတော်ရဲ့မြောက်သားတော်လို့သိနေတဲ့အသိမှားနေတဲ့သဘောကအဝိဇ္ဇာဘာဖြစ်လို့လဲသစ္စာလေးရတရားမြတ်ကိုဟုတ်တိုင်းမှန်စွာမသိပဲပြောမြန်လှန်ပြီးတော့မသိနဲ့မသိတတ်တဲ့ယောက်ျားမိန်းမပုဂ္ဂိုလ်တ attva လူနာမြန်မာစသည်ဖြင့်အတိမှန်းနေခြင်းသဘောကိုအဝိဇ္ဇာလို့ခေါ်ပါတယ်။သိသင့်သိတတ်တဲ့ယောက်ျားနန္တရားကိုမသိဘူး။သိသင့်သိတတ်တဲ့အကြောင်းတရားအကျိုးတရားကိုမသိဘူး။သိသင့်သိတတ်တဲ့အနိစ္စအခြင်းအရဒုက္ခအခြင်းအနတ္တအခြင်းအရကိုမသိဘူး။အဲဒီလိုမသိဘဲနဲ့ကြောင်းမြန်လှန်ပြီးတော့ယောက်ျားမိန်းမပုဂ္ဂိုလ်တ attva အဖြစ်အတိမှန်းနေခြင်းသဘောကိုအဝိဇ္ဇာလို့ခေါ်တယ်။ထိုအဝိဇ္ဇာကိုအခြေတည်ပြီးတော့ထိုဘဝကိုနှမ်းပြီးပြတ္တမေမောနေတဲ့သဘောကတဏှာစိတ်ကဆွဲနေတဲ့သဘောကဥပါဒံဒီဝိဇာတနာဥပါဒံလုံးကိုခြံရံပြီးတော့လင်းနေခြင်းနဲ့ကဘာတဲ့အတွက်မှသူလည်းဘုရားအလုံးတော်နဲ့အတူပါရမီဆွဲဘောကိုကူညီပြီးဖြစ်ခြင်းခဲ့ပါတယ်ဒီပါရမီကံတွေကသင်္ခါရကံတွေဖြစ်တယ်ထိုသင်္ခါရကံတွေကသူ့ရဲ့ဝိဇာတနာဥပါဒံပုံသွင်းပေးတဲ့အတိုင်းပဲဘုရားအလုံးတော်ရဲ့မြောက်သားတော်အဖြစ်ဘဝတော်ရောက်အောင်ပို့ဆောင်ပေးနေခြင်းဖြစ်ပါတယ်နော်အလားတူပဲဘုန်းကြီးတို့ဘုရားအလောင်းတော်ဘက်ကကြည့်ရင်လည်းသူကသဗ္ဗညုတ္တဉာဏ်ကိုရရှိတော်မူတဲ့တမ္မန်သမုဒ္ဒဗျာရှင်ဖြစ်လို့တဲ့စိတ်ဆန္ဒသာပြင်းပြခဲ့သို့သောသမုဒ္ဒိသစ္စာနဲ့မှာတော့သဗ္ဗညုတ္တဉာဏ်ကိုရရှိတော်မူတဲ့တမ္မန်သမုဒ္ဒဗျာရှင်ဆိုတာထင်ရှားဧကန်ရှိပါတယ်ပရမတ္တသစ္စာနဲ့မှာကြတော့ရှိသလားမရှိဘူးယုတ်တရားအစုဘုံတရားအစုဘုံပဲရှိတယ်ထိုယုံတရားစုဖို့နတရားအစုပုံတွေမှာလောကုတ္တရာမဉ္ဇဉ်ဘုံဉ္ဇဉ်ဆိုတဲ့လောကုတ္တရာတရားတွေကအထွတ်တန့်လျက်ရှိတယ်။ထိုလောကုတ္တရာတရားတွေကမတရားအငိမ့်တဲ့နိဗ္ဗာန်လို့ခေါ်ဆိုအပ်တဲ့အတ္တင်္ဂရတအငိမ့်တဲ့နိဗ္ဗာန်တရားတော်မြတ်ကြီးကိုလှမ်းအာယုံယူနိုင်တဲ့လောကုတ္တရာတရားတွေဖြစ်ကြတယ်။သို့သော
ဘုရားအလုံးတော်ရဲ့အရဒ္ဓမိတ်ညံမှာသဗ္ဗညုတညံဆိုတဲ့ချီးပြူကြီးကဆုံးမပြီးကပ်ပြီးပါလာပါတယ်ဒီသဗ္ဗညုတညံကဘာကိုသဗ္ဗညုတညံခေါ်တယ်ဆိုတော့လည်းပတ်သက်လို့အထက်ကရာဆရာတော်များကရှင်းလင်းတင်ပြထားတာကတော့မဟာကရိယာညာနာသံပြုတ်အသင်္ခာရိကစိတ်စေတသိက်ဒီတဲမှာပါဝင်နေတဲ့သမ္မာဒိဋ္ဌိဉာဏ်ပညာကိုပဲသဗ္ဗညုတညာတနည်းအဖြစ်မဟာကရိယာညာနာသံပြုတ်အသင်္ခာရိကစိတ်နှင့်ရှင်တွဲပြီးဖြစ်ပေါ်နေတဲ့ဉာဏ်ဥဆောင်နေတဲ့စိတ်စေတသိက်တရားစုတွေကိုပဲသဗ္ဗညုတညာလို့ခေါ်ဆိုခြင်းဖြစ်ပါတယ်ဒီတော့သဗ္ဗညုတဉာဏ်ရရှိတဲ့ဘုရားရှင်အဖြစ်အတိမှားနေတဲ့သဘောကအဝိဇ္ဇာထိုဘဝကိုဆံပြီးတွေ့တန်နေတဲ့သဘောကတဏှာစိတ်ကဆွဲနေတဲ့သဘောကဥပါဒံဒီအဝိဇ္ဇာတဏှာဥပါဒံသုံးခုခြံရံပြီးတော့ပါရမီ7ပါးကိုလင်းလျခြင်းနဲ့ကဘာတိမကဖြစ်ခြင်းစီမှုတော်မကပါတယ်ထိုပါရမီကံတွေကသင်္ခါရနဲ့ကံတရားတို့ဖြစ်ကြပါတယ်ထိုသင်္ခါရတရားတွေကမိမိညွန်မှန်းထားတဲ့အဝိဇ္ဇာတဏှာဥပါဒံတို့ရဲ့ပုံသွင်းပေးတဲ့ပုံစံအတိုင်းပါရမီတွေကရင်ကျောင်းလာတဲ့အခါသဗ္ဗညုတ်တမ္မသမ္ဗုဒ္ဓဖျက်အဖြစ်တို့ရောက်ရှိအောင်ပို့ဆောင်ပေးလိုက်ခြင်းဖြစ်ပါတယ်နော်ဒါကြောင့်ဟိုလင်းလင်းချင်းနဲ့ကဘာတသိန်းချက်ကတော့မဟုတ်လင်းလင်းချင်းနဲ့ကဘာတသိန်းဟိုဘက်မှာရှိနေတဲ့ဘဝရင်ကနေစပြီးတော့သိဒ္ဓတမင်းသားဘုရားရှင်ဖြစ်သည့်ဘဝအထိဒီရှိနေတဲ့ယုံနဲ့တန်တန်အစဉ်ဒီအစဉ်တန်တစ်ခုတည်းသာဖြစ်တယ်အစဉ်တန်ကွဲပြားမှုမရှိပါဘူးအလားတူပဲရတ္တရထေရရဲ့တန်တန်မှာဒီရှိနေတဲ့နေသိချင်းနဲ့ကဘာတသိမကဟိုဘက်ကဒီရှိခဲ့တဲ့ယုံနဲ့တန်တန်အစဉ်ဒီရာလဲရတ္တရဖြစ်သည့်ဘဝအထိအစဉ်အတန်တစ်ခုတည်းသာဖြစ်ပါတယ်အစဉ်အတန်ကြီးကွဲပြားမှုမရှိပါဘူးအဝိဇ္ဇာကြောင့်သင်္ခါရဖြစ်တယ်ဟောခုနကဘုရားအလောင်းတော်ကဘုရားဖြစ်ခြင်းနဲ့စိတ်ထက်ယသောရာကမြောက်သားတော်ဖြစ်ခြင်းနဲ့စိတ်ထက်ဆိုတဲ့အဝိဇ္ဇာကိုအခြေခံပြီးတော့ပါရမီ7ပါးဆိုတဲ့သင်္ခါရကံဒီကိုပြုစုပြုထောင်ကြတယ်။ထိုသင်္ခါရကံဒီရဲ့စွမ်းအားကြောင့်ဝိညာဉ်နဲ့ဖြစ်လာတယ်။ဒါဘဝထိုတို့မှလည်းဖြစ်တယ်နောက်ဆုံးဘဝမှလည်းဖြစ်တယ်။ပရိသန္တေဝိညာဉ်ဥဆောင်နေတဲ့ဝိဘဝိညာဉ်တွေဖြစ်ပေါ်လာကြတယ်။ဒီနောက်ဆုံးဘဝမှဖြစ်ပေါ်သွားတဲ့ဤဝိဘဝိညာဉ်တွေနဲ့ရှေ့ရှေ့ဘဝတွေကဖြစ်ပေါ်ခဲ့တဲ့ယုံနံတန်တန်အစဉ်ဒီအစဉ်အတန်တစ်ခုတည်းသာဖြစ်ပါလေအကိအစဉ်အတန်တစ်ခုတည်းမဟုတ်ဘူးဆိုရင်ရောရှိမှုရှုပ်ထွေးမှုရှိတယ်ဆိုရင်ဘုရားအလောင်းတော်ဟာဘုရားဖြစ်ပေါ်ရန်အတွက်ပါရမီဖြည့်ဖို့ဖြစ်နိုင်ပါအောင်မလားမဖြစ်နိုင်တော့ဘူးတန်တန်တွေကသူဖြည့်တဲ့ပါရမီကဟိုမှာသူကအကျိုးပေးခြင်းပေးမယ်ဟိုကဖြည့်တဲ့ပါရမီကဟိုဘက်မှာသူကအကျိုးပေးခြင်းပေးမယ်ဆိုတော့ကံကံရဲ့အကျိုးဆိုတာရှိအောင်မလားမရှိနိုင်တော့ဘူးဒါကြောင့်ကြောင်းကျွန်းစဉ်တမှုပရိစ္ဆာတမှုဘသဘောတရားတွေကိုသမ္မာတ္တိဉာဏ်ပညာဖြင့်ကိုယ်တော်မြတ်မှထွန်းဖောက်သိမြင်အောင်ရှုပါသုံးတတ်တဲ့အပိုင်းမှာသိစီလေးသိစီကိုကျဉ်းချန့်ဆိုင်ပြုလိုက်တဲ့အခါမှာအညွတ်အညောင်းထွက်လာတယ်ဒီအညွတ်အညောင်းကလည်းတဖြည်းဖြည်းရင်းမြေဥတ္တအစရှိတဲ့အကြောင်းညင်ညွတ်တဲ့တဏှာမှသွားပြီးထမှန်ပြီးပြုစုပြုထောင်ခဲ့မယ်ဆိုရင်ကြည်မာတဲ့သစ္စာကြီးအဖြစ်ဖြစ်ပေါ်လာနိုင်တယ်။အဲ့ဒီသစ္စာကြီးရဲ့နဲ့သစ္စာရဲ့အစဉ်အတန်းဒီအစဉ်အတန်းတစ်ခုတည်းဖြစ်မနေဘူးလား။ဖြစ်နေတယ်။ဒီပုံစံအတိုင်းပဲယုတ်နံတန်တန်အစဉ်တို့ရဲ့မပြတ်မဆက်ဖြစ်ပေါ်နေတဲ့အချင်းရာကိုယောဂဝဆရာပုဂ္ဂိုလ်ကသိအောင်ရှုမှမှာဖြစ်တယ်။အဲ့ဒီလိုသိကြမယ်ဆိုရင်ယုတ်နံတန်တန်အစဉ်အတန်းတစ်ခုတည်းအဖြစ်နဲ့မြင်နေတဲ့နိစ္စနိကိုတည်ခြင်းသည်ဧကတ္တနိကိုထိုးထွင်းသိသည်မြည်ပါれဒီဧကတ္တနိကိုဒီလိုသမ္မာတ္တိဉာဏ်ပညာဖြင့်ကိုယ်တိုင်မျက်မှောက်ထွင်းဖောက်မသိပဲပုံစံပြောင်းခဲ့ရင်ဘယ်လိုဖြစ်မလဲယံသမ္မာပတ္တံတောဟိတုဖလသမ္ပန္တိဏတန္တနတ္တအနုပိစေတဝါဘုဒ္ဓတောဥစ္စေတတိပဇာဟတိယံယင်ဧကတ္တနိကိုသမ္မာကောင်းမွန်မှန်ကန်စွာပဒံကြောဝိပဒနာဉာဏ်ပညာမျက်စိဖြင့်ရှုပါသုံးတော်လည်းရှိသောယောဂဝဆရာပုဂ္ဂိုလ်သည်ဟိတုဖလတန္တနိဟိတုဖလသံပန္ဒိနအကြောင်းတရားနှင့်အကျိုးတရားတို့၏ဆက်ဆက်ခြင်းဖြင့်တန္တနာတယုံနံတန္တန်အစဉ်ဤအနုပိစေတဝါဘုဒ္ဓတော်မပြတ်ဆိုင်ခြင်းကိုဉာဏ်ပညာမျက်စိဖြင့်ထိုးထွင်း၍သိမြင်ခြင်းကြောင့်
O Siddha Ditti, O Siddha Ditti, Diago Bazahati, Besson, Naimabe. Bawazura Bakene, Kongja Mabashi, Kahobe, Bama, Mashiva, Bulu, Swella, Yogi, Nedda, the O Siddha Ditti, Yuzojigo, Besson, Naimare. But is that the move of the one here? Manta absent and then to Kure absent, me on Shuba don't got that day, Lama Ditti, Namji Nyaga, the Osita, Digigo, Bashal and Chimpshita. Toto, Mesa Badando Hidu Fala Tambandina, Boda Manada, Tantana Lubi Seda, the Ega Daga and Nato, Tadra, Dete Uba Diadi. Mesa, Mama, you ain't Badanda, the Minga, the Sito. Hindu Palatambandina, a Jondiani, a Jodiago, says a chimpshe, Boda, Manada, Chiboy Lando, Vandana, Nubisi, Dada, Yunan, Vanda, a Sim Mabiaze, Jendo Bodiago, Egada, Gehenna, Do, Jacudi, a Chiswena, Yogi, Jinjo, Nadra, Jinga, Dada, Jiko, Ubadi, a Diswa, you me at Babshibe. Ose da digi, the maga nebido, ladra digi, epsil, young god nende. Soluraga, male. Yona danda asinga. Mapia zedaro, mana, tabile, nisa tavara mhobab. Nisa tavara mhobusuraga, babiora lelo, mero. Anisa dia, anine, toka dia, anine, another dia, anine, asin, asin, mapia, sasa, vishinina, atata, chine, jena, chine. Shin Yuna and Singa, the Chan, no Yuna and Singa, the Chan Pide. Good on Shin Yuna and Sima di Tongere, a Jondia di Ga. No Yuna and Sima di Sida, a Jodia di Gutipo on Jesu, you bring it. Any long Jesu, you bring it at the Bodiago, Mamine Bogo, the old chicken, so you know. Hobwaga Bogoga, Diwago, John Lare, Hobwaga Adaga, Madima Piofene, Diwago, John Lare, so that good. Gadanaba, a yosan shide, Ada, Wadi, the Madi, Lekan, Yongi, Bosa, a day. Ada liha Mabiaziba, Lubin de Dole, Adaga, Madebe, Wadiku, Bituku, Yongshu, Nija, so that Vadra, Diki, Yuzoji, was where you meet, love, shut up, Made. Dido, Vadra, Diki, go, Bashan, Naye, Oseda, Diki, go, Bashan, Naye, a drip. He joined your center, Mubriza, the mobile, the Wadiago. Yoga was a bogo, got Lama Diki, Yamping Yamchen, Goring Yamma, Pempo, Dimi, or Shuba Dunga, B. Pipo, Malogula, Lovane, Badone. Ria Menyan Ponyan Draga, Yinja, Laja, Webadra, Yandoya, a soma, the people, Lanja, so I see what it. Webadra, Yaniga, Menyanja, Demu, Soye, Ria Menyan Ponyan Bola, Namla. Mabolanhemu. Dodo Yinja, we bad Nanyan people, Suraga. We bad Nanyan, Ashuka, Ayon Chidde. Kanangava, Joka, this idea. To Joka, this Ago Chibozi, that John Tumuria, this idea. Lamba did in Yabin Yabin, Korean Yamot, Trimpo, B. Dimi, or Shoes, or Judah, Ato Yamma, Chipare. To Joka, this Amiade, Kanangava, Yodia, Nadiane. The Muria Liza Amiya Nere, we are now Uba da Dekara, Gansura, a Jondia Riha. Dinkara, dia di Lodilo Sabi Nega, called Donsa Tavare. Pardon, eh? The Roland Saya Saya, a Jondia Diga, Bubian Biba, Ma, and Nain Chibo, Layare, a Dredjon. He took out this idea, the Muria Liza, Diazu, Diego, Dinkara, Diahilo, Koso Jimpsede. So then, Kara Diadi, we bought an Nyaya Ashuka, Ayon Chipare. Tajo, we bought an Sure, Tegaloya, and Dipego, and Tadalini, and Tegras and Mena, Diakona saying, Gama, and Tegaraga, Pivi, Zon Zon Shinli, Tenja Tapare, Pelusinli, Tenja Tadre, and he said he was in that we did he, Agare, he dummy, but the deed we bought an. Anisali Vadena, Anisasa, the Doji Aswampi. Will we dehi agarehi, a mu mu do a chin ya dope? Tami Yunan Jongjo Dinkara Diadogo,
ပတ္တိတိအောင်မြင်အောင်ရှုကြ၏ဣတိကတောမထို့ကြောင့်ဝိပဿနာဝိပဿနာမြည်၏ဝိပဿနာဉာဏ်ရဲ့အရှုကအာယုံဆိုရကဘာဒီလဲဒီလောကပြုတ်ခဲ့ပြီးပြီသစ္စာ၄ပါးမှာဝတ္တသစ္စာဝိဝတ္တသစ္စာလို့ခွဲရန်ချလိုက်ရင်ဒုက္ခသစ္စာနဲ့သမုဒယသစ္စာဒီတရား၅ပါးကတန္တရာဝတ္ထမှာလက်ပတ်နေတဲ့ဝတ္တသစ္စာတရား၅ပါးတို့ဖြစ်ကြပါတယ်နိရောဓသစ္စာနဲ့မဂ္ဂသစ္စာတရား၂ပါးတို့ကတော့သန္တရာဝတ်မှထွံ့မြောက်ကြောင်းဖြစ်တဲ့ဝိဝတ္တသစ္စာတရား၂ပါးတို့ဖြစ်ကြတယ်။တေသူဘိက္ခုနောဝတ္တိကမ္မထာနဘိညိဝေသောဟောတိဝိဝတ္တိနတ္တိအဘိညိဝေသောထိုဝတ္တသစ္စာဝိဝတ္တသစ္စာ၂မျိုးတို့တွင်ယောဂဝဆရာပုဂ္ဂိုလ်သည်ဝတ္တသစ္စာအမြင်ရနေတဲ့ဒုက္ခသစ္စာတရားသမုဒယသစ္စာတရားတွေမှာဝိပဿနာဘာဝနာကမ္မဋ္ဌာန်းနှလုံးသွင်းရှင်ပွားခြင်းလုပ်ငန်းရပ်ကိုပြုလုပ်ရမယ်ဒီလိုစည်းကမ်းသတ်မှတ်ထားအဲ့ဒီစည်းကမ်းသတ်မှတ်ချက်အရဝဋ္ဌသစ္စာအမြင်ရနေတဲ့ဒုက္ခသစ္စာခေါ်တဲ့ယုတ်တရားနံတရားခန္ဓာ၅ပါးအတူတူပဲအဲ့ဒီယုတ်တရားနံတရားတွေသမုဒယသစ္စာအမြင်ရနေတဲ့ထုံယုတ်နံတရားတွေကိုဖြစ်ပေါ်စေတတ်တဲ့အဝိဇ္ဇာတဏှာဥပါဒသင်္ခါရကံဆိုတဲ့အကြောင်းတရားတွေအဲ့ဒီအကြောင်းတရားနဲ့တကွာတော့ဒီယုံနာဓမ္မသင်္ခါရတရားတွေဟာဖြစ်ပြီးပြည့်နေတဲ့အတွက်အနိစ္စတရားတွေသာမှန်နေဖြစ်ချင်းပြင်းချင်းဉာဏ်ချက်ဖြင့်အမြင်မပြအနှင်းပါအနိစ္စခံရတဲ့အတွက်ဒုက္ခတရားတွေသာမှန်နေမပြင်းစည်းမဲ့အကျင့်ကဲ့အခိုင်မာနှင့်သာရအဖြစ်ကြီးကြီးတဲ့အတ္တမဟုတ်တဲ့အနတ္တတရားတွေသာဖြစ်ချင်းကြောင့်အနတ္တတရားတွေသာမှန်နေဒီလိုအနိစ္စတရားတွေပဲဒုက္ခတရားတွေပဲအနတ္တတရားတွေပဲအနိစ္စလို့ဒုက္ခလို့အနတ္တလို့တို့ရဲ့အနိစ္စအခြင်းအရာကိုကြည့်ပြီးအနိစ္စလို့ဒုက္ခအခြင်းအရာတွေကိုကြည့်ပြီးဒုက္ခလို့အနတ္တအခြင်းအရာတွေကိုကြည့်ပြီးအနတ္တလို့ဒီလိုရှုပန်းသုံးပတ်တတ်တဲ့ဉာဏ်ကိုသာလျှင်ဝိပဿနာလို့ခေါ်ဆိုပါတယ်ပညာဆိုတာဘယ်လိုဟာခေါ်တယ်ပရမတ်ဆိုတာကဘယ်လိုဟာခေါ်တယ်လို့ပညာနဲ့ပရမတ်တော့နားမလဲတဲ့ပုဂ္ဂိုလ်တယောက်ကကမ္မထံကြောင့်လည်းမဝင်ထိုင်လိုက်တည်နေတဲ့ဒီပြင်နဲ့တဲ့ကိုရှုနေတာတွေကိုရှောက်ရှုတာဝိပဿနာလို့ခေါ်မလားခေါ်ရင်ဆိုရင်တော့အဲ့ဒီဝိပဿနာနှိမ့်ချနေတော့လေအထုပ်ပါဘုန်းကြီးတို့မကန့်ကွက်ပါဘူးတို့တော့စာပေနဲ့မှလာတဲ့ဝိပဿနာကတော့ဒုက္ခသစ္စာအမြင်ရတဲ့ယုံတရားနှံတရားသမုဒယသစ္စာအမြင်ရနေတဲ့အကြောင်းတရားတွေကိုဝိပဿနာရှုတော့မဲ့ပုဂ္ဂိုလ်ကပထမသိအောင်ကျူးစာအထုပ်ရတယ်အဲ့ဒီယုံတရားနံတရားတွေဆိုတာယုံတရားနံတရားတွေကိုဟုတ်တိုင်းမှန်စွာသိတတ်တဲ့ဉာဏ်ကနာမရူပပရိစ္ဆေဒဉာဏ်ဖြစ်ပါတယ်။အကြောင်းတရားတွေကိုဟုတ်တိုင်းမှန်စွာသိတတ်တဲ့ဉာဏ်ကဒိဋ္ဌိယပရိင္ခဉာဏ်ဖြစ်ပါတယ်။ဒုက္ခသစ္စာကိုသိတတ်တဲ့ဉာဏ်ကနာမရူပပရိစ္ဆေဒဉာဏ်၊သမုဒယသစ္စာကိုသိတတ်တဲ့ဉာဏ်ကဒိဋ္ဌိယပရိင္ခဉာဏ်ထိုဉာဏ်နှစ်ပါးကိုရရှိပြီးတဲ့သူတော်ကောင်းဒီသာလျှင်ဝိပဿနာဘာဝနာကမ္မထံကိုစီတန်းရပါတယ်။ဒါကခွန်ကြီးတို့စာပေနဲ့မှသတ်မှတ်ပေးထားတဲ့စီကံနီလံဥပရိသဖြစ်ပါတယ်။ဒီတော့ဒီဥပရိသအတင်းယောဂီပုဂ္ဂိုလ်တို့ကယုတ်ပရမတရားနဲ့ပရမတရားတွေကိုသိအောင်ပရမကျိုးစားအထောက်ရမယ်။အဲဒီလိုကျိုးစားအထောက်တဲ့အပိုင်းမှာခွန်ကြီးတို့ပညာနဲ့ပရမတ်ကိုတော့နည်းနည်းခွဲပြီးနားလည်ဖို့တော့လိုပါတယ်။ပညာဆိုတာကကဏမပြူသေးတဲ့အတုံးအခဲတွေကိုပညာလို့ဒါသဗ္ဗညာကသုံးပါတယ်။ပရမတ်ဆိုတာကတော့ကဏပြူနေတဲ့တရားအစုပရမတ်ဓာတ်အစုတွေကိုပရမတ်တရားတွေလို့ခေါ်တယ်။ယုတ်တရားအစုပုံဏတရားအစုပုံတွေကိုပရမတ်တရားလို့ခေါ်တယ်။အဲဒီတော့ဒီနေရာမှာဘုန်းကြီးကဏအကြောင်းလေးကိုနည်းနည်းတော့ထပ်ပြောခြင်းပါတယ်။ယုတ်ပိုင်းမှာလည်းခဏ၃မျိုးရှိတယ်။နံပိုင်းမှာလည်းခဏ၄မျိုးရှိပါတယ်။သို့တော့ဘုန်းကြီးနည်းနည်းထပ်ပြီးတော့ရှင်းပြပါမယ်။ဘုန်းကြီးတို့နာမည်ကျော်ဖြစ်တဲ့မဟာသတိပ္ပရဏအသုတ်ဓမ္မဘုရားရှင်ကဓကမထံအကျဉ်းကြီးကိုဟောကြားပြတ်တာအဆွဆုံးမှထားတော်မူခဲ့ပါတယ်။ထို့ဓကမထံအကျဉ်းကြီးရှုခွက်ကိုလည်းမဟာသတိပ္ပရဏအသုတ်ဓမ္မကိုဖွင့်ဆိုတော်မူကြတဲ့အထက်ကရာဆရာတော်များကပြည့်ပြည့်စုံစုံလေးတော်ရှင်းရှင်းလင်းလင်းဖွင့်ဆိုထားတော်မူခဲ့ကြပါတယ်။သို့သောလုံငန်းခွင်အပိုင်းကိုတော့ဝိသုဒ္ဓိမေကအတ္တကတာစတုဓာတုဝါဝဌာနကမ္မထံဘိင္မာအကျဉ်းရေးသားဖွင့်ဆိုခဲ့ဤသည့်ဒီအတွက်ထိုအပိုင်းကိုပဲပြန်ပြီးကြည့်ရှုပါဆိုပြီးဒီလိုညွှန်ကြားထားတယ်။ဒါပေမဲ့အရင်ကြီးတဲ့အကြောင်းအရာလေးကိုအဲ့ဒီတုတ်တာမှာဖွင့်ဆိုထားတယ်။
ဖွင့်ဆိုထားတာကဘုရားရှင်ကပါဠိတော်မှာဓက္ကမထံရှိခွင့်နဲ့ဖတ်ထားပြီးတော့ပထဝီဓာတ်အဘောဓာတ်ဒီဇောဓာတ်ဝါယောဓာတ်ဆိုတဲ့ဓာတ်လေးပါးကိုရှုဖို့ညွှန်ကြားထားတော်မူခဲ့ပါတယ်။သို့တော့မျက်မှောက်ခင်မှာတချို့တချို့ပုဂ္ဂိုလ်တွေကဘာပြောလဲ။အဘောဓာတ်သည်ဖုဒ္ဓဘာရောမဟုတ်ဘူးတွေ့ကြည့်လို့ရကောင်းတဲ့ရောမဟုတ်ဘူး။ဘုရားရှင်ကဖုဒ္ဓဘာဓာတ်အမည်နဲ့ဟောထားတာကပထဝီဓာတ်နဲ့ဒီဇောဓာတ်နဲ့ဝါယောဓာတ်ဒီသုံးခုပဲရှိတယ်။ဒါကြောင့်အဘောဓာတ်ဒီဖုဒ္ဓဘာဓာတ်မဟုတ်တဲ့အတွက်ရှုလို့မရဘူး။ပထဝီဓာတ်ဒီသောဓာတ်ဝါယောဓာတ်ခေါ်တဲ့ဓာတ်သုံးပါးကိုသာရှုလို့ရနိုင်တယ်ဆိုပြီးဒီလိုတော့ဆုံးဖြတ်ကြတယ်။သို့တော့ဘုရားရှင်ကတော့ဒီလိုမပြောပါဘူး။ဒီလိုမဟောခဲ့ပါဘူး။ဘုရားရှင်ကတော့ဘုနာသပရပိခွေပိကုယထတိတယထပနိဟိတံဓာတုသောပိစ္ဆဝကတိအထိဣမသမင်္ဂယေပထဝီဓာတုအဘောဓာတုဒေသောဓာတုဝါယောဓာတုတိသတိဖြင့်ပထဝီဓာတ်ဒီခန္ဓာကိုယ်ထဲမှာရှိတယ်အဘောဓာတ်ရှိတယ်ဒေသောဓာတ်ရှိတယ်ဝါယောဓာတ်ရှိတယ်လို့သိအောင်ရှုဖို့ဘုရားရှင်ကညွှန်ကြားထားတယ်ဘုရားရှင်ကတော့ဓလိဘလုံးရှုဖို့ပဲညွှန်ကြားထားတော်မူခဲ့ပါတယ်အဲ့လိုညွှန်ကြားတဲ့အပိုင်းမှာဘုရားရှင်ကနွားသားယောက်ျားဥပမာလေးတစ်ခုဖြင့်ပူးတွဲပြီးတော့ဟောကြားထားတော်မူခဲ့ပါတယ်နွားသားယောက်ျားကနွားကိုသတ်ဖို့ရန်ဤဝကျက်ဖြင့်နွားတွေကိုပြုစုကျွေးမွေးထားတယ်။နွားတွေကိုအစာကျွေးနေတဲ့အချိန်ကမှလည်းနွားဆိုတဲ့အမှတ်တရားရှိတယ်။တချိန်မှာသတ်မယ်ဆိုတဲ့ဥဒိညာဖြင့်နွားကိုကြိုးချီပြီးတော့သတ်မယ်နေရာတို့ခေါ်ဆောင်သွားတယ်။ခေါ်ဆောင်သွားတဲ့အချိန်ကမှလည်းနွားဆိုတဲ့အမှတ်တရားရှိတယ်။သတ်မယ်တိုင်းမှနွားကိုချီလိုက်ပြီးရှိထားတဲ့အချိန်ခါမှာလဲနွားဆိုတဲ့အမှတ်တညာရှိတယ်။တတ်လိုက်ပြီးမတဲ့အချိန်ခါမှာလဲနွားဆိုတဲ့အမှတ်တညာရှိတယ်။တတ်ပြီးနွားအသေးကောင်းကြီးတွေ့ပြီးအဲ့ဒီအချိန်ခါမှာလဲနွားဆိုတဲ့အမှတ်တညာရှိနေသေးတယ်။သို့တော့ဒီနွားကိုကျွန်းကျန်းကျင်ကျင်းဖြစ်လိုက်တယ်။ဖြစ်ပြီးတော့အသားတစ်ချာ၊အယိုးတစ်ချာ၊ဦးတစ်ချာ၊အသေးတစ်ချာစသည်ဖြင့်တပုံးစီတပုံးစီစုပုံပြီးတော့လမ်းမလေးပြားပေါင်းစုံတဲ့နေရာမှာသွားပြီးထိုင်ရောက်လိုက်ပြီးအဲ့ဒီလိုထိုင်ရောက်လိုက်တဲ့အချိန်ခါမှာနွားဆိုတဲ့အမှတ်တင်ညာပျောက်ပြီးတော့နွားသားဆိုတဲ့အမှတ်တင်ညာပေါ်လာတဲ့သူနွားသားယောက်ျားရဲ့တန်တမ်းမှာနွားသားလာဝယ်နေတဲ့ပုဂ္ဂိုလ်တွေကိုလည်းသူ့ဘက်ကဘယ်လိုမြင်လဲဒီပုဂ္ဂိုလ်ကြီးဟာငါ့ထံမှာနွားလာဝယ်တာမဟုတ်ဘူးနွားသားလာဝယ်တာပါဆိုတဲ့အသိဉာဏ်ပေါ်နေတယ်ငါကလည်းနွားရောက်နေတာမဟုတ်ဘူးဒီပုဂ္ဂိုလ်တွေကိုနွားသားရောက်ချနေတာပါဆိုတဲ့အသိဉာဏ်ပေါ်လာတယ်။ဘယ်နဲ့တုန်းကဉာဏ်ပရိပတ်တိအဲ့ဒီစကားမှားလားမှန်လားမှန်ပါတယ်ဒါခဏပြုံအောင်ရှုဖို့ဤစနစ်နဲ့ပတ်သက်ပြီးဘုရားရှင်ကဟောထားတာအဲ့ဒီညွန်ညံ့ခြင်းနဲ့ပတ်သက်ပြီးသက္ကရာများကဘာလပုတ္တဇနခေါ်တဲ့ပုတ္တဇင်ငမိုက်သားဘဝတုန်းကထိုပုဂ္ဂိုလ်ဟာယဟန်ပဲဖြစ်ခြင်းဖြစ်ပါစေလူဥပဒကပဲဖြစ်ခြင်းဖြစ်ပါစေဘုဒ္ဓဇင်ငပိုင်သားဘုရားမှာပညာမျက်စိကကန်းနေသေးတော့ငါသူဘယောက်ျားမိမှာပုဂ္ဂိုလ်တ attva ဆိုတဲ့ပညာနဲ့မှတောင်းတင်ပြီးကျဆင်းနေခဲ့တာမှန်တယ်သို့တော့ဘုရားရှင်ညွှန်ကြားပြတဲ့ဆုဆုံးမတော်မူတဲ့အတိုင်းဓကမထံကိုစနိတ္တကျရှုပသုံးသပ်လိုက်တယ်ဘယ်လိုစနိတ္တကျလဲဘုရားရှင်ကသမိုင်းဒီကနီပါဠိတော်မှာပထဝီဓာတ်ကို6မျိုးဟောထားပါတယ်နော်ကက္ခလခရိကတဂရုသာဏမုဒုလဟုဆိုပြီးတော့ဒီလို6မျိုးဟောထားတယ်မာတဲ့သဘောကျမ်းတဲ့သဘောလေးတဲ့သဘောပြောတဲ့သဘောချောတဲ့သဘောပေါ်တဲ့သဘောပထဝီဓာတ်မှာသဘောတရားဘယ်နှခုလဲ6ခုအဘောဓာတ်မှာယူစည်းတဲ့သဘောဖွဲ့စည်းတဲ့သဘောပက္ကရဏအာဘန္ဒနဆိုပြီးနှစ်မျိုးဟောထားတယ်ဝါယောဓမ္မပူတဲ့သဘောအေးတဲ့သဘောအုံနှတေဇောဇီတတေဇောဆိုပြီးနှစ်မျိုးဟောထားတယ်ဝါယောဓမ္မထောက်ကန်တဲ့သဘောတွန်းကန်တဲ့သဘောဆိုပြီးတော့သဘောတရားနှစ်ခုဝိထံပနလက္ခဏာသမုဒိရဏရတ္တသမုဒိရဏလက္ခဏာဆိုပြီးဒီလိုနှစ်မျိုးအထက်ကလေးကဖွင့်ထားပါလေ။ online တဲ့သဘောတရားဘယ်နှခုရှိလဲ12ခု။အဲ့ဒီ12ခုကိုစနစ်တကျရှုလိုက်ပြီး
มาเรตบกก็ท้องอันนี้ฉิรอที่ฉิรอกันนี่ท้องอันที่มีอย่างชูเลยเจ้านั่นเลยเลยเจ้าเรียนชอเรียนบ่เรียนอยู่สี่เรียนพูดสี่เรียนบูเรียนเอเรียนชอเรียนดูนั่นที่ตัวเดียร์สนักกูก็ชิดองกองตัวมีอย่างชูเลยชูแล้วตัวนั่นเลยชูนั่นเนี่ยบกก็แต่กันแล้วไม่รู้บ้างกันยังเอาเสียตัวสบิวิตรีแม่แท้กระไรกันเนื้อเจ้าชาเรอเด้ไม่มีขนาดกูจะคุ้งหลงกู ชงงจีบีโร่มาจันทร์เลี้ยงชอบอยู่ที่พอดีป่วยท้องต้องสูดอีกที่พอดีสนุกกว่าชูไหลนี่ชูไหลเนี่ยก็เอาเงินตัวบีจัดเจ้าก็จะลงบีจะลงตัวเล่นเล่นชูไหลไหนเด็ดเด็ดจัดเจ้าก็ชูตัวเล่นจัดเจ้าก็เลี้ยงเสือกุหลาบใจดูด้วยเนี่ยมาพี่รู้เนี่ยจัดจีเลี้ยงมาก็เอาเงินพวกก็ยกชิบหายเดือดร้อนไปทำมาคว้าบีมาพี่กู ยังกันเช่นเราพิสูจน์ที่จะจีเลี้ยงก็ยังดูลุลุยันเนี่ยมาเช่นอะไรตัวก็ผู้ก่อเนี่ยสิ่งเด็กกูก็บาลีพอนี่ขนาดขนาดยอนนี่ตัวเนาะก็มาดีไปคุยบ่าวิจารณ์ตัวมาดีจะไปคุยไปคุยยาชาบูดามบ้านนาดีไปคุยชิดายันตัวมาดีตัวมาดีก็บ่าวิจารณ์บ่มีอาจารย์บ่ากงล้อตัวมาฮิจอตัวมาดีสิ่งเด็กกูก็ดียาชาบูดามมาฟังมาพิจารณาจ้า ปัจจานาติกว่าเปียบจัดดีขันจ้าเวกัตันโยบาลีทว่าขันจ้าต้องจำมาเลยพิจารณาดีรูปแบบดีจะหัวชาพาร์กินสัญญาทับบุตรบาสานาดีอิดีรูปแบบอิดีรูปแบบตาตมอดีอิดีรูปแบบตาอัจฉริยะโมฮัลโหลเลยเว้ยอีกันยุติยาลูกหัวใจมันจะดีไหมอีกันยุติยาเยี่ยชี้จังตัวนี้ชี้จังตัวนี้หัวใจมันจะดีไหม อีกันยุติยาเยี่ยชกจังตัวนี้ชกเช่นตัวเดียวหลูหัวใจมันจะดีไหมเวลาที่ยังติงการะวุ่นยี่เล่ปงนั่นรูปแบบหัวชาบ้านอันนี้หลูหัวใจมันจะดีสิอันเดียดเช่นนั้นหลูสมาธิโก้ชูรังเจ้าพระสบิจิโลพิจิกันใจจงทารุมุกเกะพาร์เลยอันนี้ใจจงเราโมเจโก้อุจิเวบันเซมีเราดีเด็กมาทั้งคนชูเกะเมสโซยินเราโบบิที่เอาเด็กทั้งสิบาร์โบบิที่เอาเด็กสุรากะอุปมา อนาบนากรรมฐานพิสุรดาสัตตมารีใส่ออมพิเศษตัวหัวอดาดากระดานสุรดาสัตตมารีใส่ออมพิเศษสมารีจะคู่กับแข่งกันกับชูรังบีเดียกีบกกะท่านนั้นท่านนี้มีมียาสีชาเดียดีสุรดาสัตตมารีก็จะพันพิจารณาชูรังยาอภารเลยทศรดาสัตตมารีก็เลี้ยงจีเดียกับเบี้ยวเบี้ยจะเล่นเล่นดอกบ้านเสด็จอาคา ก็เอวันตมาฮิเดสเจ็บริโตเจ็บริโยธาเดนิเกเนวิกรูปะกิเลติมุทุโบติกามริยะทิเดอันนิสสะบัดเดอาตวันนังขยันยานายาเสจามินิยามิเดสัตเดเดพยัญชนะดีตุจันตุรุคัมยามยามาดิสรุดาสัญญ์โกยงกัสเชบากุพุนโสบิขจัชารมุกเกพาร์เดทุกโกยงกัสเชบาร์เดมาตัวเอวันตมาฮิเดสเจ็บริโตเจ็บริโยธาเด ปริยอดจารีสุเรศกลงก็ทักการเสียรอมยากะปริยอดจารีที่ป้าบาดเรศสุบิจิโลพุนโสชาเรที่ป้าบาดเรศสุเรศกลงก็เลยพุนิโรโฮเชียเคนในบ่งลียาจอเอวะขิลอกะเทนชาโรมุเกเรชูเมตโรพิยาเมโนเมลเทมาเทนชาโรมุเกเรบิสโรพิยารุกะ ชิวเมตโรพิยากะบาลีกะชักการนิดเดียวก็ยึดตาสิ่งดอมูเรอคาบีดโรพิยากะเลยหุ่นตัวดีไหมชักการนิดเดียวก็ยึดตาสิ่งดอมูเรอคามาที่ปริยอดจัดดีสุเรศกลงกูเบี้ยวเบี้ยวเบี้ยวยองจะเล่นเล่นดอกบัลลัดดอสบิดอดีลูพาดับยันทากันไปอดีตไปอันเป็นสิ่งไปเนาะพระสุรานเลสุรศรีท่านเจ้าสวรรค์อะไรเหรอ อันนี้ยกินเดียวกันอันนั้นบ้านสุรดาสัตตมารีโตใส่ออตมารีชุดนั่งเก็บไม่สูงเลยต้องบอกอดีตกันแต่สุรดาสัตตมารีโตใส่ออตมารีก็ชุดนั่งเก็บไม่สูงเลยชุดตมารีนี่เส้นด้วยนี่จะสิ่งใดปนิจจะสิ่งใดมุมยัดสิ่งใดเช่นไรอันนั้นยุ่งยันสิ่งใดมีมหัศจรรย์ เป็นอะไรดีอ่ะเนาะปริญญาดีมีมีเงินนั่นมามุมยันเดินสิ่งใดสิ่งใดก็ได้ยุ่งยันเดินสิ่งใดสิ่งใดก็ได้ถ้าพยายามสิ่งก็มุ่ยเป็นนี่นะป่ะเนาะไอ้เจ้าดีแล้วมุ่ยเดินสิ่งใดดีก็มุ่ยเดินสิ่งใดยุ่งยิ่งกว่าพิเศษเลยปนิจจสิ่งใดรูปแบบข้อวาระ
မွန်မြတ်တဲ့စိတ်ဓာတ်တွေကမွန်မြတ်တဲ့စိတ်ဓာတ်ရုပ်ဖြစ်ကိုဖြစ်စေတာကဒီမွန်မြတ်တဲ့သရဏဒဇန်သမာဓိကဲ့သို့သောစိတ်ဓာတ်တွေကရှုပသုံးကနေတဲ့ယောဂဝသရယဟန်တော်ရဲ့ယောဂဝသရပုဂ္ဂိုလ်ရဲ့နှလုံးအင်အတွင်းဟရိယဝတ္ထုယောဂကိုမိတွဲပြီးဖြစ်ပေါ်သွားတဲ့စိတ်ဓာတ်တွေဖြစ်ကြပါတယ်ဒီသရဏဒဇန်ကိုတဏှာကြီးဝင်စားနေမယ်ဆိုရင်တဏှာကြီးဇက်တဲ့ဒီစိတ်ဓာတ်ရုပ်ဖြစ်ကဇက်တဲ့ဖြစ်နေတယ်နှစ်နာရီဝင်စားနေမယ်ဆိုရင်နှစ်နာရီပတ်လုံးဒီစိတ္တရုပ်တွေကဇက်တိုက်ဖြစ်နေပါတယ်ဒီလိုဇက်တိုက်ဖြစ်နေတဲ့စိတ္တရုပ်တွေကိုဓာတ်ခွက်ကြည့်လိုက်ရင်စိတ္တရုပ်ကလတ်တင်အနေနဲ့ဖြစ်နေတော့ဒီကလတ်တစ်ခုတစ်ခုမှာပထဝီအဘောဒီသောဝါယောအစင်အနအယတာဩဇာဆိုပြီးသဘောတရား၈ခုစီပါဝင်နေပါတယ်ထိုသဘောတရား၈ခုထဲမှာအယောင်အချင်းဆိုတဲ့ဝဏ္ဏတ္တပါဝင်ပါတယ်ထိုဝဏ္ဏတ္တသည်ဘာသူရရူပပြုံးပြုံးပြက်တလဲလဲတောက်ပတဲ့ဝဏ္ဏတ္တဖြစ်ပါတယ်စိတ်တိုင်းစွမ်းအားကြောင့်ဒီအယောင်လင်းတွေကကလတ္တရဲ့အယောင်လင်းတွေကတောက်ပလာတာဖြစ်တယ်စိတ်ဓာတ်တစ်ခုတစ်ခုသည်ယုတ်ကလပေါင်းများစွာကိုဖြစ်စေနိုင်ပါတယ်ယခုကဲ့သို့သတ္တတ္တဇန်သမာဓိဆိုတဲ့စိတ်ဓာတ်ကြောင့်ဖြစ်ပေါ်လာတဲ့ပဏိတ္တစိရိသယုတ်ကလတိဟာလဲတကောလုံးအနှံ့အပြင်းများစွာပဲဖြစ်နေပါတယ်ဘလို့များတယ်ဆိုတာကိုဒကာကြီးတွေဒကာမကြီးတွေနည်းနည်းခံမှန်းလို့ရအောင်ဘုန်းကြီးနည်းနည်းတစ်ခုထပ်ပြောခြင်းတယ်ဒကာကြီးတွေကအောက်ကျောင်းကနေဒီအကျောင်းပေါ်တက်ပြီးတရားလာနာတယ်ဆိုကြတော့အဲ့ဒီဒကာကြီးတွေရဲ့ခန္ဓာအင်းကြီးကခြေချင်းလျှောက်လာတယ်ပဲဆိုကြပါစို့အောက်ကျောင်းကနေဒီကျောင်းအထိတိမ်ပေါ်ရောက်အောင်ခြေချင်းလျှောက်ပြီးလာတယ်ဘာနဲ့လာလဲကိုချီတော့နဲ့ကိုလာခဲ့ထားပါတော့နော်မော်တော်ကားနဲ့လာတဲ့ခဏထားလိုက်အောင်ချီတော့နဲ့တက်လာခဲ့တယ်ဆိုတော့အဲ့ဒီဒီကိုလုံးကိုတက်ဆောင်လာတာဘာကတက်ဆောင်လာလဲဒီစိတ်ဓာတ်ယုံကြည်ကတက်လာတာဒီကိုလုံးမှာကံကြောင့်ဖြစ်တဲ့ယုံလည်းရှိတယ်ဥတ္တုကြောင့်ဖြစ်တဲ့ယုံတွေလည်းရှိတယ်အာဟာရကြောင့်ဖြစ်တဲ့ယုံတွေလည်းရှိတယ်အဲ့ဒီရှိနေတဲ့ဒီကိုလုံးရှိတဲ့ယုံအကုန်လုံးကိုဒီစိတ်ကြောင့်ဖြစ်တဲ့ယုံတွေကဒီသိမ်ပေါ်တို့ရောက်အောင်တက်ဆောင်လာနိုင်တယ်ကံယုတ်ကလဘလောက်များမယ်ဆိုတာခံမှန်းကြည့်ပါနော်အဲ့တော့အဲ့ဒီလိုသဲဆောင်လာတဲ့ယုတ်တဲ့ယုတ်တွေမှာဓာတ်ခွဲကြည့်လိုက်ရင်ယုတ်ကလတစ်ခုတစ်ခုမှာပရိယာဘောတိသောဝါယောအစိမ့်နိုင်ရတာဩဇာဆိုပြီးသဘောတရား၈ခုစီရှိတော့ယုတ်ကလတဲ့ယုတ်ကလတဲ့မှာပါဝင်နေတဲ့ဝဏ္ဏတ္တယူပါယုံတွေဟာလည်းဘာသူရထုပ်ပတောက်ပါလေဒါရင်လားဆိုတော့မကသေးဘူးဒီလိုမုံမြတ်နေတဲ့စိရိသယုတ်ကလတဲ့မှာပါနေတဲ့တိဇောဓာတ်ဟာလည်းစွန့်အင်ကြီးမာတယ်စွင့်ကြီးမာတဲ့ဒီတေဇောဓာတ်ကြောင့်ယုတ်ကလအတိတ်အတိတ်ထမှန်ပြီးဖြစ်ပြန်တယ်ထမှန်ဖြစ်ပေါ်လိုက်တဲ့ယုတ်ကလတေကတေဇောဓာတ်ကြောင့်ဖြစ်ပေါ်တဲ့ယုတ်ကလတေကယောဂဝါစရပုဂ္ဂိုလ်ရဲ့ကိုယ်တွင်အစ္ဆတသန္တန်တွင်သာမကဝိဒအတိပြန့်နှံ့ထပ်ပါပါတယ်အရှင်သူရုဒ္ဓမထေရမြတ်ရဲ့ဤပါဇကုအဘိညာဉ်ဇောလို့ခေါ်ဆိုအပ်တဲ့သရုဒ္ဓဇန်စိတ်တစ်မျိုးပေါ့နော်အဘိညာဉ်သောစိတ်တက္ကနာတစ်ချက်ကြောင့်ဖြစ်ပေါ်တဲ့အလင်းရောင်ဟာစัจ java လာဂရေတစ်ထောင်အထိလှမ်းမြော်ကြည့်ကြည့်လို့ရတယ်ဒီနေ့သိဗ္ဗံမှာထွန်းကားနေတဲ့အလင်းရောင်တွေဟာအဲ့လောက်အထိသွားတဲ့အလင်းရောင်မျိုးရှိလားမရှိပါဘူးဒါစိတ်ဓာတ်ရဲ့စွမ်းအားပဲနော်ခုမေတ္တာဘာဝနာကမ္မထံစီးပွားနေတဲ့ယောဂဝဆရာပုဂ္ဂိုလ်တွေမိမိတို့ရဲ့စီးပွားစုဆောင်ခဲ့တဲ့ပါရမီအားလျော်စွာဆုံးကြပါစို့နော်မမြင်နဲ့မမြင်တိုက်တဲ့နတ်ပရိသတ်တွေမမြင်နဲ့မမြင်တိုက်တဲ့ပိဋကပရိသတ်တွေမမြင်နဲ့မမြင်တိုက်တဲ့မြဲသူမြဲသားတွေကိုလည်းမိမိရှုပါသုံးသပ်နေတဲ့မေတ္တာဇန်နီရဲ့စွာအကြောင်းဖြစ်ပေါ်လာတဲ့လင်းရောင်ကြီးအကူကြီးဖြင့်လှမ်းမြော်ကြည့်ခဲ့မယ်ဆိုရင်ပါရမီအားလျော်စွာမြင်တဲ့တော့မမြင်ကြဘူးလားမြင်နေမြင်တွေ့နေကြပါတယ်နော်ဘာဖြစ်လို့လဲဒါကမေတ္တာဘာဝနာရဲ့စွာအားပဲအလားတူပဲခုဒီဩရဒကတိုင်းကိုမအနာပါဏသရုဒ္ဓဇန်ဩရဒကတိုင်းသရုဒ္ဓဇန်ဆိုတဲ့ဒီလိုသရုတ်တဇံတမာတိဒီကြောင့်ဖြစ်ပေါ်သွားတဲ့အလင်းရောင်နေဟာလဲဣဇဒံဒိန္နာမကဗိဒ္ဓတိပြန့်နှံ့ပြီးဖြစ်ပေါ်သွားတယ်ထွက်ပေါ်သွားလိုက်တဲ့အချိန်ခါမှာစိရိသယုတ်ကလတိမှာပါတဲ့တိဇောဓာတ်ခေါ်တဲ့ဥတုကြောင့်ဖြစ်ပေါ်သွားတဲ့ယုတ်ကလတိကတော့ဣဇဒမှာလဲပြန့်နှံ့ပြီးတည်ရှိနေပါတယ်အဲ့ဒီယုတ်ကလတိုင်းမှာပါတဲ့ဝဏ္ဏဒ်ယူပါယုံကလည်းဘာသူရရူပတောက်ပါတဲ့ယူပါယုံဖြစ်တယ်။အပြင်ဗိဒ္ဓအတိလည်းသူတို့ကညှန့်သွားတယ်။ညှန့်သွားလိုက်တဲ့အချိန်ခါမှာယောဂီပုဂ္ဂိုလ်ရဲ့တမာတိ
swan a shen so anubhoga alon jiga me so yin alon khat we we ati jian jian thwa ba de bhun yi lo vidhari me atakara ma di obhaga a chang ne patte pi lo shin lin tha de a pai ma siddhila taung chang ma tin taw taw mu de ma the ji na pa su ni gan le ko kho pya tha ba de tharo ga da vipadana nyang yang a chang ko su ni cha da ba taw taw di tamara pai ma le di alin yang de ga poun san tu ni ba de vipadana pai ma vipadana nyang yang လင်းရောက်ကြီးတွေဖြစ်ပေါ်လာသလိုသမထဘိမ့်မှလည်းသမထဘာဝနာစဉ်ကျင့်ကြွနေတဲ့ညာအနုဘောဂကြီးရင်ကြီးသလိုဒီလင်းရောက်ကြီးတွေကထွက်ပေါ်လာကြတာဖြစ်တယ်အခြေခံအကြောင်းရင်းသဘောတရားအကျင့်ကတူညီလျက်ပဲရှိပါတယ်တူညီတယ်ဆိုတော့ကစိတ်ဓာတ်ရဲ့စွမ်းအားလို့ဆိုလိုပါတယ်အဲ့ဒီမတည်ကြီးတဲ့ဘာမှတဘာကဘာလျှောက်ထားတဲ့အရှင်ဖျားတပည့်တော်ရဲ့ညာနဲ့မှာဒီညီမြန်မာညာတွေကတပည့်တော်တို့ ဘုဇောထားတဲ့ဗန်းနေဟာအကုန်လုံးလာပြီးသင်ရှားချက်တွေ့နေရတယ်ဆိုပြီးတော့မထေကြီးတပတ်ကိုလှမ်းပြီးသူကလျှောက်တယ်လျှောက်တော့ဟိုမထေကြီးကဘာပြန်အမိရှိတယ်ဩအရှင်ဖျားအရှင်ဖျားမအံဩလောက်တဲ့အကြောင်းညာကိုလာပြောနေတာကိုတပည့်တော်ရဲ့ညာနဲ့မှာတော့မဟာသမုဒ္ဒရာထဲမှာရှိတဲ့ငါးတွေကိုတပည့်တော်လှမ်းကြည့်အကုန်လုံးမြင်နေရတယ်ဟောစိတ္တလတောင်ချောင်းတဲ့မဟာသမုဒ္ဒရာဟာ ဘုန်းကြီးခမန်းကြည့်တာတော့မိုင်းအစိတ်30လောက်တော့အနည်းဆုံးကွာမယ်လို့ထင်ပါတယ်ဒီစိတ္တလတောင်ချောင်းကိုဘုန်းကြီးလည်းကြီးညိုလို့လို့ဒီဟိုရောက်တဲ့အခါရောက်အောင်မှတွားခဲ့ပါတယ်နော်ဒီတော့မိုင်း30ကြော်ပြီးတော့ရှိတည်ရှိနေတဲ့သမုဒ္ဒရာထဲမှာတည်ရှိတဲ့ရေကုန်သမီးရည်မဟုတ်သေးသမုဒ္ဒရာအတွင်းမှာတည်ရှိနေတဲ့ငါးလေးကြီးကိုပါအကုန်လုံးမြင်နေဆိုတော့ဒါညာရဲ့စွန့်ရင်အနုဘော်ရီဟာဘယ
င်းရောင်မှာတည်ရှိနေတဲ့ဓာလိဘကိုဓကမတန်လမ်းစဉ်ကသနတိကျရှုပသိသိတတ်တဲ့ယောဂီသူတော်ကောင်းတာဖြစ်ခဲ့မယ်ဆိုရင်အလင်းရောင်ဆိုတာအလွန်အလွန်သိမ့်ဝင်နူးညံ့နေတဲ့ယုတ်ကလတ်ရဲ့အပေါင်းစုဆိုတာသွားသဘောပေါက်ပါတယ်။အဲဒီယုတ်ကလတ်ကလေးတွေကိုဓာခွင့်ကြည့်ရင်ယုတ်ကလတ်တစ်ခွတ်တစ်ခုမှာပထဝီယောဘတည်သောဝါရောအစင်းနာရတာဩဇာဆိုပြီးသဘောတရားရှိခုစီရှိနေပါတယ်။ကလတ်တစ်ခုမှာတည်ရှိနေတဲ့ဝဏ္ဏတယူပါယုံရဲ့အယောင်အလင်းနဲ့နောက်ကလတ်တစ်ခုမှာတည်ရှိနေတဲ့ဝဏ္ဏတယူပါယုံအယောင်အလင်းတို့ကအလွန်နီးကပ်စွာပွတ်ချုပ်ထိကြိုက်ပြီးဖြစ်ပေါ်နေတဲ့အတွက်အလင်းရောင်ကို30ထက်တစ်ခုတည်းအဖြစ်နဲ့မြင်နေခြင်းသာဖြစ်ပါတယ်နော်ခုဒီတရားစင်မီပုံကရံပဲနော်တကယ်တော့ဒီတရားစင်မီဆိုတာလဲအမှုန်လေးတွေရဲ့အပေါင်းစုပဲဖြစ်ပါတယ်နော်ညာရဲ့စွမ်းအားရှိန်စွာအ ानु ဘောကြီးရင်ကြီးတယ်လို့မြင်နိုင်တဲ့သဘောရှိပါတယ်ဒါကြောင့်ဘုရားရှင်ကသမထိဘိက္ခုဘဝိထသမဟိတောဘိက္ခုဘိက္ခုယထဗုဒ္ဓံဘာသနာတိစိတယံတို့သမာဓိထူထောင်ကြအစမ်းပါသမာဓိရှိနေတဲ့ပုဂ္ဂိုလ်ဟာမဖောက်မပြန်ဟုတ်တိုင်းမှန်စွာပရမတ္ထတရားတွေကိုထိုးထည့်သိနိုင်ပါတယ်ဆိုပြီးဒီလိုအမင်းရှိထားတယ်အဲဒါကြောင့်အကင်၍ဒီဓကမတံကိုရှုခြင်းနဲ့ယောဂီပုဂ္ဂိုလ်ကမလုပ်မလဲရှင်ဥဇာမိမိရရှိထားတဲ့သရုတ်တဆံတမာတိတခုခုကိုတော့ပြန်ပြီးခြုံအောင်လိုက်ပါမိမိကယောဂီတော်ခမင်းများကိုဘုန်းကြီးနဲ့သူတေသနာပြုကြည့်ပါတယ်သို့တော့အများစုကတော့ဩရဒကတိုင်သရုတ်တဆံကိုတော်တော်နှိမ့်ချကြတယ်သို့တော့ချွင်းချက်ကလေးတော့ရှိကြပါတယ်ဒီလိုယောဂဝဆရာပုဂ္ဂိုလ်တွေကသရုတ်တဆံကိုသိမကြိုက်ဘူးတတိယဇံကိုသူတို့ကပို့ပြီးနှိမ့်ချကြတယ်ဘာဖြစ်လို့လဲသရုတ်တဆံမှာဥပကဝေဒနာရဲ့ခံစားမှုကသိကြီးမထင်ရှားဘူးတဲ့တတိယဇံမှာဒုက္ခဝေဒနာရဲ့ခံစားမှုကသိပြီးတော့ထင်ရှားတယ်ဒါကြောင့်ဒုက္ခဝေဒနာကိုသူတို့ကပို့ပြီးနှိမ့်ချကြတယ်ဆိုပြီးဒီလိုအဖြေပေးတယ်ဒါကတော့သူတို့ရဲ့ဆန္ဒပါဘာဖြစ်လို့လဲဘုန်းကြီးတို့မဉ္ဇဉ်ဘုံဉ္ဇဉ်စိတ်ခန္ဓာကာလမှာဘယ်တရားတွေကိုရှုပတ်သုံးသပ်ရမလဲဆိုတဲ့ဒီအပိုင်းနဲ့ပတ်သက်ပြီးမထေရကြီးတွေအခြေအချင်းဆွေးနွေးထားတဲ့ဆွေးနွေးပွဲရှိကြပါတယ်အဲ့ဒီမှာသမ္မတိတ္တဇံပုဂ္ဂိဉ္ဇာတိယဇံပါရကဇံဆိုပြီးတော့ဇံမျိုးမျိုးဖော်ပြထားပါတယ်ဝိပဿနာရဲ့အခြေပါရကအဖြစ်ထူထောင်ထားတဲ့ဇံတမာတိကိုတော့ပါရကဇံခေါ်ပါတယ်မိမိလက္ခဏာရဲ့သုံးတန်တင်ပြီးရှုပတ်သုံးတန်နေတဲ့ဝိပဿနာဉာဏ်ရဲ့အရှုကအာယုံဖြစ်တဲ့ဇဏ္ဍန်တရားတွေကတော့သမ္မတိတ္တဇံခေါ်တယ်။ပုဂ္ဂလင်ဇာတိယဇံဆိုတာကတော့မိမိပုဂ္ဂိုလ်ရဲ့အလိုဇန္ဓာအတိုင်းရှုပတ်သုံးတန်နေတဲ့ဇံကိုပုဂ္ဂလင်ဇာတိယဇံလို့ခေါ်ပါတယ်။အဲ့ဒီဇံဒီတဲကအရိယမဉ္ဇဉ်ဖွဉ္ဇဉ်ဆိုင်တော်မဲ့ပုဂ္ဂိုလ်ကအတိတ်က
ပါရမီဖြည့်စဉ်အချိန်ခါကတတိယဇံကိုဝိပဿနာရှုပွားသုံးသခက်အရိယာမတ်သို့ဆက်ရောက်ခဲ့မယ်ဆိုလျင်သိကောင်းမှာပဲဆိုတဲ့ဥတည်ချက်ဖြင့်အတိတ်ကပါရမီတွေကိုစုဆောင်းစည်းပုခဲ့ဒီလိုစုဆောင်းစည်းပုခဲ့တဲ့ပါရမီရဲ့စွမ်းအားရှိသောအနုဘောကြောင့်ထိုပုဂ္ဂိုလ်ကအရိယာမတ်သို့စိတ်ခံနည်းမှဝိပဿနာရှုခွက်ကြီးကလည်းသဝံရှုထားပြီးဖြစ်တဲ့အတွက်အရိယာမတ်သို့စိတ်ခံနည်းမှသူရဲ့ဆန္ဒတည်းမှဘယ်လိုအားကောင်းလာတယ်တတိယဇံကိုအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတန်တင်ပြီးဝိပဿနာရှုပွားသုံးခါရဓာတ်ကိုပို့ပြီးတော့နှိမ့်ချလာတယ်အဲ့ဒီလက္ခဏာရဲ့သုံးတန်မှလည်းဝိသုတိမေအထကရာကတော့အနတ္တလက္ခဏာကိုနောက်ဆုံးဥစ္စာပိပီရှုဖို့ညွှန်ကြားထားပါတယ်နော်ဝိပဿနာရှုခွက်ဒီစုံကြီးလာပြီဆိုရင်တော့အနတ္တလက္ခဏာကိုဥစ္စာပိပီရှုပါသုံးသပ်ဖို့ညွှန်ကြားထားပါတယ်သို့သောတချို့ပုဂ္ဂိုလ်ကအနိစ္စနုပါဒနာရှုရတာပိုနှိမ့်ချိုက်တယ်တချို့ပုဂ္ဂိုလ်ကဒုက္ခနုပါဒနာရှုရတာပိုနှိမ့်ချိုက်တယ်တချို့ပုဂ္ဂိုလ်ရင်းကြတော့လေအနတ္တနုပါဒနာရှုရတာကိုပိုပြီးနှိမ့်ချိုက်တယ်အဲဒီနှိမ့်ချိုက်တဲ့အတိုင်းရှုပါသုံးသပ်ဖို့ရန်အတွက်ဘုန်းကြီးတို့ဘက်ကလည်းသွန်သင်ပြတ်တာအပေးပါတယ်ဘာဖြစ်လို့လဲသူရဲ့အတိတ်ဇံကြောင့်အပေါ်မှီပြီးတော့သူကဒီလိုရှုကျင်တဲ့ဆန္ဒတတ်တွေကအကောင်းနေတာဖြစ်တယ်အလားတူပဲခွန်ကြီးတို့တချို့တချို့ပုဂ္ဂိုလ်ကသရုတ်ဇံကိုပုံနှိမ့်ချိုက်တယ်တချို့တချို့ပုဂ္ဂိုလ်တွေကအရုပဇံတွေကိုပုံနှိမ့်ချိုက်ကြတယ်ဘာဖြစ်လို့လဲအရုပဇံတွေနှိမ့်ချိုက်တဲ့ပုဂ္ဂိုလ်တွေကမြန်သောအဖြစ်တော့ငမူးနဲ့ဘရောမှမတွေ့ကျင်တဲ့လူတွေနဲ့တွေ့ပါတယ်ဟုတ်တယ်မလားဒီငမူးဒုက္ခပေးနေတာကိုတော်တော်လေးသဘောပေါက်နေတယ်။ဒီထက်လည်းငမူးတွေတော့ပါရင်ပါမလားတော့မပြောတတ်ပါဘူးနော်။ငမူးဒုက္ခပေးနေတာသဘောပေါက်တော့သူကငမူးနဲ့အများအားခွဲကျင်တဲ့စိတ်ဓာတ်တွေကသူ့မှာအားကောင်းနေတယ်။အလားတူပဲတချို့တချို့ပုဂ္ဂိုလ်တွေကယုတ်တရားကြီးနဲ့ပတ်သက်ပြီးအမတန်ယွန်းရှာဆက်ဆုပ်တဲ့စိတ်ဓာတ်ရှိကြပါတယ်။ဒီယုတ်တရားကြီးတင်ရှာရှိနေတဲ့အတွက်လက်လက်ဒေဆွဲခံပြီးတက်ကြခိုင်းကြတက်ကြပုံကြညင်းကြခုံးကြတယ်ဒီယုတ်တရားကြီးသင်္ချာရှိနေတဲ့အတွက်ကြောင့်မျက်စိယောဂနာယောဂဆက်တဲ့96ပါးသောယောဂဝေဒနာအမျိုးမျိုးတွေဖြစ်ကြရတယ်။ဒီယုတ်တရားကြီးသင်္ချာရှိနေတဲ့အတွက်ကြောင့်32ပါးသောကံကြောင့်မှခေါ်တဲ့ညှဉ်းပန်းနှိမ့်ဆက်မှုအမျိုးမျိုးတွေကိုခံနေကြရတယ်။အကင်ရင်များဒီယုတ်တရားကြီးသင်္ချာမရှိခင်ဒီလိုဆင်းရဲဒုက္ခတွေရှိနေပါမလား။မရှိနိုင်ဘူး။ဒါကြောင့်ဒီယုတ်တရားကြီးကိုယွန်းချာဆက်ဆုပ်တဲ့စိတ်ဓာတ်ဖြင့်သူတို့ကရူပဝိရကဘာဝနာတွေကိုပွားများပြီးတဲ့အခါမှာအရုပဇန်ဒီယုတ်တရားမှကျော်လွန်လွန်မြောက်ရာဖြစ်တဲ့အရုပဇန်ဒီကိုရရှိအောင်ကြိုးစားအထောက်ထားကြတယ်။အထောက်လိုက်တဲ့အခါမှာလည်းအရုပဇန်ဒီကိုအောင်မြင်မြင်ရရှိတဲ့အခါအရုပဇန်ဒီကိုတချို့ယောဂီကပုံပြီးနှိမ့်ချကြတယ်။မေဇံမဲ့ဖြစ်ဖြစ်ဝိပဿနာရဲ့အခြေပါရကအဖြစ်နဲ့တမာတိထူထောင်ခွင့်ရှိပါတယ်နော်။တချို့ယောဂီများကအာကာသနင်္စယရဏဇန်ကိုအထောက်အထားသိပြီးကျင့်တတ်ကြတယ်။သိပြီကျင့်တတ်တယ်ဆိုတာနဲ့ပတ်သက်ပြီးဘုန်းကြီးစကားဘေးရောက်တယ်လို့တော့မထင်ပါနဲ့။နော်ဘုသူသာလေးတခုနည်းနည်းတော့ပြောချင်ပါတယ်။အနောက်တိုင်းမှာထင်ရှားနေတဲ့စိတ်ဓာတ်ဥပဒနာဆိုတဲ့လုပ်ငန်းခွင်တခုနဲ့ပတ်သက်ပြီးတော့ဘုန်းကြီးအနောက်တိုင်းကယောဂီတချို့တွေနဲ့ဆွေးနွေးကြည့်ဖို့ပါတယ်။ဒီနိလန်းကတော့ဒီဘက်ကဆင့်သက်လာတဲ့နိလန်းဖြစ်ပါတယ်။စိတ်ဓာတ်ကိုသူတို့ကလွတ်ထားလိုက်တယ်လွတ်ထလိုက်ပြီးစိတ်ဓာတ်ကလေးကိုအသာလေးနောက်ကနေစောင့်ကြည့်နေတဲ့သဘောပဲသူတို့စကလုံးနဲ့သုံးရင်တော့ let go let go ဆိုပြီးသူတို့ကဒီလိုပြောနေတယ်အဲ့ဒါသွားခြင်းတဲ့နေရာသွားပြီးလည်းနောက်ကနေစောင့်ကြည့်နေတယ်အဲ့ဒီလိုစောင့်ကြည့်ရင်လည်းဘာဖြစ်သွားလဲလို့သူတို့ကနောက်ဆုံးဆွနေကြည့်လိုက်တော့သူတို့ကအာကာသတဏျာထဲမှာဘာဝနာစိတ်ကလေးကညင်ဝတ်ဆောင်သွားပြီးကပ်ပြီးတည်နေတယ်အဲ့ဒီလိုတည်နေတာကိုလွတ်မြောက်သွားတယ်ဆိုပြီးသူတို့ကဒီလိုပြောခြင်းတယ်ဒါမင်းနဲ့ဘုန်းကြီးကတော့သူတို့ကိုနည်းနည်းလေးအကြံပေးပါတယ်။ကဲဘုန်းကြီးတို့ဗုဒ္ဓဘာသာမှာရှိနေတဲ့ဒီဇန်သမားကြီးကျင့်စဉ်ဒီဘိုင်းထက်ကအာဂတနိစ္စယရဏဇံကိုရအောင်ကြိုးစားအထုတ်ကြည့်ပါ။အဲ့ဒီအာဂတနိစ္စယရဏဇံကိုရရှိတဲ့အချိန်ခါကျတော့မင်းတို့အာဂတနိစ္စယရဏဇံရဲ့ညီဝတ်မှုသမာဓိစွန့်အင်နဲ့ခொနကတင်းတို့စိတ်ဓာတ်ဥပဒနာလို့ခေါ်ဆိုတဲ့လုပ်ငန်းခွင်အတိုင်းသွားလို့ရရှိတဲ့အာဂတမှာတည်နေတဲ့ညီဝတ်စွာတည်နေတဲ့စိတ်ရဲ့စွမ်းအားနဲ့ဗရင်ကတူညီတယ်မတူညီဘူးလဲဆိုတာတော့မဟုတ်တူညီမှုရှိတယ်မရှိဘူးဆိုတာနှိုင်းရှင်ကြည့်ပါဆိုပြီးဒီလိုတော့ဆွနေပါတယ်တော့ပုဂ္ဂိုလ်ကြီးကတော်ခက်တယ်တင်းကြီးဆရာကြီးကဲ့သို့ခုနောက်ပြောမယ်တင်းကြီးဆရာကြီးပေါ့တင်းကြီးဆရာကြီးကဲ့သို့အစွဲကြီးစွန့်နေတဲ့မိမိတို့ဝါဒကိုစွန့်လန်းဆုပ်ကန်ထားတဲ့ပုဂ္ဂိုလ်ကြီးလည်းမရှိဘူးလားရှိတယ်ဆရာစွဲဆိုတာတော်ခက်တယ်
ဒီတော့ဒီအာကတကိုရွှေ့ကျင်တဲ့ပုဂ္ဂိုလ်ကခொနကမထုံကြီးကတိုင်းတော့မဩရဒကတိုင်းအဖြူအောင်ကတိုင်းမထားပါတော့ဒီကတိုင်းကိုအနန္တဆက်ဆံလာအထိဖြန့်ကျက်ပြီးတော့ပရမဇန်ဒုတိယဇန်တတိယဇန်သရုတ်ဇန်ကြီးကိုအစဉ်တန်းဝင်စားပြီးဒီဇန်ကြီးကထပ်ပြီးတဲ့အခါမှာခொနကဘုန်းကြီးပြောခဲ့တဲ့ယုတ်တရားကြီးရဲ့အဖြစ်ကိုဆင်ခြင်ရတယ်ဆင်ခြင်ပြီးတဲ့အခါမှာဒီယုတ်တရားကြီးကိုရွှေချဆက်ဆုပ်တဲ့စိတ်ထားပြီးယုတ်တရားကြီးမှကျော်လွန်လွန်မြောက်ခြင်းနဲ့စိတ်ထားရှိတဲ့ပုဂ္ဂိုလ်ကမိမိဖြန့်ကျက်ထားတဲ့မူလဖြန့်ကျက်ထားတဲ့ဩဒါဒကတိုင်းကိုပို့ပြီးကျေပြောက်အောင်အနတ္တစကြဝဠာဖြန့်ကျက်လိုက်ရတယ်ဖြန့်ကျက်ပြီးတဲ့အချိန်ခါကျတော့မှပရမေဇံဒုတိယဇံတတိယဇံသရုတ်ဇံဇံကြီးကိုပြောင်းဝင်စားပြီးတော့မှထိုဇံကထပြီးတဲ့အခါသရုတ်ဇံရဲ့အဖြစ်တွေကိုဆင်ခြင်ရတယ်ဒီဘောဝသရသရုတ်ဇံဒီငါယွန်းရှာဆက်ဆုပ်နေတဲ့ဩဒါဒကတိုင်းရုပ်ဒီကိုပဲအာယုံပြုနေတယ်ဒုက္ခဝေဒနာသောမနတဝေဒနာလို့ခေါ်ဆိုအပ်တဲ့တတိယဇံရဲ့အင်္ဂါရတစ်ခုနဲ့လည်းနိဂတ်တဲ့ယံသူရှိနေတယ်။အထက်ဖြစ်တဲ့ယုတ်တရားတွေမှကြော်လွန်လွန်မြောက်ရာဖြစ်တဲ့အာကာသဉ္စံယရဏဇံလောက်လည်းငြိမ့်သက်မှုမရှိဘူးဆိုပြီးတော့မူလဖြန့်ကျက်ထားတဲ့အနန္တစကြဝဠာတို့တိုင်အောင်ဖြန့်ကျက်ထားတဲ့ဩဒါဒကတိုင်းဖြင့်တွေ့ကြည့်ရာနေရာတိုင်းကိုအာဂတအာဂတအာဂတလို့ဒီလိုနှလုံးသွင်းလိုက်ရင်ဩဒါဒကတိုင်းပြောက်ပြီးတော့အာဂတကတိုင်းဝအသွင်ဖြစ်အာဂတပေါ်လာလိမ့်မယ်ဒီအာဂတကိုတော့ဂတိနုဂါဒအမဂတကတိုင်းကိုခွာလို့ရရှိတဲ့အာဂတလို့ပြောပါတယ်အဲ့ဒီအာဂတမှာဘာဝနာစိတ်ကိုညွှန်းဆွာကပ်ပြီးရှုလိုက်ရင်အာဂတလျင်တရားအာယုံရှိနေတဲ့အာဂတနိစ္စယရဏဇန်စိတ်ပေါ်လာမယ်ဥပ္ပကဤကံကရာခေါ်တဲ့ဇံကနှစ်ပါးပဲရှိပါတယ်။အဲ့ဒီအာကတနိစ္စယရဏဇံကိုတချို့ယောဂီတွေကပို့ပြီးနှိမ့်ချတယ်။အလုံးလွတ်လပ်သွားတယ်။ယုတ်တရားတွေလည်းမရှိတော့ဘူး။ယုတ်တရားတွေမရှိရဖြစ်တဲ့နေမည်တဲ့မှာဘာဝနာစိတ်ကလေးကအလွန်အလွန်ငြိမ်ဝတ်စွာကပ်ပြီးတည်နေတဲ့သဘောကိုကြည့်ပြီးတော့တိတ်နှိမ့်ချကြတယ်။တချို့ကတော့အထက်ဖြစ်တဲ့ဝိညာဉ်နိစ္စယရဏဇံအာကိဉ္စိညာယရဏဇံတိကိုပို့ပြီးနှိမ့်ချကြတယ်။တချို့ကြတော့လေအထင်ဆုံးဖြစ်တဲ့နေဝဉ္စဏတယရဏဇံကိုပို့ပြီးနှိမ့်ချကြတယ်။ဘယ်နှလုံးတရားနဲ့ပြိတ္တတိ။အဲ့ဒီလိုချမ်းသာဒုက္ခအနေတွေဟာဘုရားရှင်ကံကြံတော်တွင်မှရနိုင်တဲ့ဆိုရင်ဒီလိုချမ်းသာဒုက္ခအမျိုးလေးတွေကိုလည်းပေါင်းများအထုတ်ဖို့မကောင်းဘူးလား။မိဘကြောင့်လည်းမအလုရှုပ်နေတာစာရင်ပေါ့ဟုတ်တယ်မလား။ဒီလိုဘွားများအထုတ်နေခြင်းသည်မိမိတို့အတွက်စိတ်ချမ်းသာမှုမရနိုင်ဘူးလားရနိုင်ပါလေသို့သောဒီနေရာမှာဘုန်းကြီးပြောလိုတာကတော့မိမိနှိမ့်ချတဲ့လမထဇံတစ်ခုခုကိုဝိပဿနာဘာဝနာကမ္မထမစည်းပြန်မိမှာဘွားများအထုတ်ရပါတယ်အဲဒီလိုဘွားများအထုတ်ပြီးတဲ့ယောဂီသူတော်ကောင်းကထိုသမာဓိရဲ့စွမ်းအားကြောင့်လင်းရောင်ကြီးတွေကပြိုးပြိုးပြက်တလက်လက်တောက်ပလာတဲ့အချိန်အခါမှာဘာလို့ရတယ်ဘုန်းကြီးကလည်းပြောခဲ့တဲ့မာကျန်လေးပြောချို့ဖို့ဆိုတဲ့ပထမိတယုစီဘွေကြီးဆိုတဲ့အဘောဓာပူဝဲဆိုတဲ့တိသောဓာထောင်တုံးဆိုတဲ့ဝါယောဓာအဲ့ဒီဓာလေးဘက်ကိုသတိကြခြေဆုံးကောင်းဆုံးသိသိရှုပွားပြီးတဲ့အခါမှာခန္ဓာကိုယ်တစ်ခုလုံးကိုခြုံငုံပြီးတော့ဤဓာကြီးလေးဘက်ကိုတစ်လုံးစီတစ်လုံးစီပြန်ပြီးရှုပွားသုံးသပ်လိုက်လျင်မကြာမီအချိန်ကာလအတွင်းမှာခန္ဓာကိုယ်ကြီးပြောက်ပြီးဓာလေးဘက်အစွတ်အပေါင်းအဖြစ်မြင်လာတတ်ပါတယ်အဲ့ဒီခါမှာမာကျန်လေးပြောချောဘောကိုကြည့်ပြီးပထဝီဓာတ်ယောစီဘွန်ကြီးကိုကြည့်ပြီးအဘောဓာတ်ပူဝေးကြည့်ပြီးတေဇောဓာတ်ထောက်တွန်းကြည့်ပြီးဝါယောဓာတ်လို့လေးချက်ပြောင်းပြီးတော့တမာတိထုံလိုက်လျင်ရှင်းရှင်းဘာဝနာတမာတိတို့ကအာတိတော်မြေယာဥပနိဒ္ဓပစ္စယတ္တိဖြင့်ကျေစုပြုပေးလိုက်တဲ့အရှင်ဝါတ္တိဒူးကြီးကိုဆက်ခံထားရတဲ့နောက်နောက်သောဘာဝနာတမာတိလို့ခေါ်ဆိုအပ်တဲ့ဓကမထံလမ်းစဉ်မှဖြစ်ပေါ်လာတဲ့တမာတိသည်မကြာမီအချိန်ကာလအတွင်းမှာတော်တော်လေးရင့်ကျက်လာပါတယ်ရင့်ကျက်လာပြီဆိုရင်တော့ဘာဖြစ်တယ်လဲခန္ဓာကိုယ်ကြီးကိုအထုဇ္ဇယောဂီဖြစ်ခဲ့မယ်ဆိုရင်တော့ခန္ဓာကိုယ်ကြီးကိုဝါကွန်းတုံးအစွတ်အပုံကဲ့သို့အဖြူအတုံးကဲ့ကြီးအဖြစ်နဲ့မြင်တတ်တယ်အဲ့ဒီအဖြူအတုံးကဲ့မှာတည်ရှိနေတဲ့ဒီဓာလိဘကိုဆက်လက်ပြီးဉာဏ်ဖြင့်ပိုင်းခြားယူပိတ်တည်ရှိလို့ရှုပွားသုံးသပ်နိုင်ခဲ့လို့တမာတိကိုလည်းဆက်လက်ထူထောင်နိုင်ခဲ့မယ်ဆိုရင်ရေခဲတုံးဖန်တုံးမှန်တုံးလို့ကြီးနေတဲ့အကြည်တတ်အတုံးခဲကြီးကိုသွားတွေ့ပါတယ်ဘာလဲဒီအကြည်တတ်
ဘုန်းကြီးတို့စာပေနဲ့မှာပြင်းပြင်းစုံစုံဘုရားရှင်ကလည်းဟောထားပါတယ်အထက်ကရဆရာတော်ဒီကလည်းပြင်းပြင်းစုံစုံမဲ့ဖွင့်ဆိုထားပါတယ်နော်သက္ခာတိပစ္စဝိတာရူပတိနံဂဟနာပစ္စယဘဝေနအာတာတတလံဝိယဝိပသန္နတာပတာဒရူပံပတာဒယုတ်၅ခုဘုရားရှင်ကဟောထားတယ်သက္ခုပတာဒမျက်စိအကြည့်သောဒပတာဒနာအကြည့်ခန္ဓာပတာဒနှာခေါင်းအကြည့်ဇိဝပတာဒလျှာအကြည့်ကာယပတာဒကိုယ်အကြည့်ဆိုပြီးအကြည့်ယုတ်ဘယ်နှမျိုးမြတ်စွာဘုရားဟောတယ်၅မျိုးအဲ့ဒီ၅မျိုးသောယုတ်ဒီသက္ခာတိပင်စဝိထာနော်ဒီ၅မျိုးသောအခြေချက်ဒီဘာဖြစ်လဲရူပဒီနံဂဟနာပစ္စယဘာဝေနယူပယုံတတယုံခန္ဓာယုံရတ္တယုံဖုဒ္ဓဘာယုံဆိုတဲ့ဆံယဆံယအာယုံကိုအာယုံယူတတ်တဲ့သက္ခုဝိညာဉ်သောဒဝိညာဉ်ခန္ဓာဝိညာဉ်ဇိဝဝိညာဉ်ကာယဝိညာဉ်ခေါ်တဲ့ဝိညာဏဓာတ်တို့ကိုမီယာနိတ္တပစ္စယတ္တိဖြင့်ကျေစုပြုပေးတတ်တဲ့အတွက်ကျေစုပြုပေးနေတဲ့အာဓာတတလံဝိယခြင်းမှုမှန်အပြင်ကဲ့သို့ဝိပဒနာတ္တကြည်လင်နေတဲ့အတွက်ကြောင့်ပတ္တရူပပတ္တရယုတ်မိပါတယ်ဆိုပြီးကြည်လို့ရှင်းထားဝိသုဏိမေအထက်ကရခန္ဓာနိတ္တဘိုက်မှဒီရှင်းလင်းချက်တိတိကျကျရှိနေပါတယ်ဒီတော့ခြင်းမုံမှန်အပြင်လို့ကြည်နေတဲ့ဒီအခြေချက်ကိုမြင်ပြီဆိုရင်အဲ့ဒီအခြေချက်အတုံးခဲမှာတည်ရှိတဲ့ဓာတိဘက်ကိုလည်းညာနဲ့ပန်းချယူရပါတယ်။ပန်းချယူပြီးတမာတိကိုဆက်လက်ခြုံတော်နိုင်ခဲ့မယ်ဆိုရင်တော့ယောဂီပုဂ္ဂိုလ်တော်တော်ခံများများကတော့မကြမီအချိန်ကာလအတွင်းမှာပဲယုတ်ကလအမှုန်လေးတွေကိုစပြီးတွေ့ကြပါတယ်။သို့သောမတွေ့တဲ့ပုဂ္ဂိုလ်ဖြစ်ခဲ့မယ်ဆိုရင်တော့ဒီနေရာမှာဘုန်းကြီးတို့ကဘုရားရှင်ညွှန်ကြားထားတော်မူတဲ့ညွှန်ကြားချက်ကိုသင်ပြရပါတယ်။ဒီဓကမထအကျဉ်းကြီးကိုမဟာသရိကရဏသုတ်တန်စတဲ့ထိုသောသုတ်တန်ဒီမှာဘုရားရှင်ကအလင်းသင့်တယ်ဟောကြားထားတော်မူခဲ့ပါတယ်။ဓကမထအကျဉ်းရှုပန်းကြီးကိုတော့မဟာရဝုလောဝါဒသုတ်တန်မှာလည်းဘုရားရှင်ကဟောကြားထားတော်မူခဲ့ပါတယ်။အမိဓမ္မာဓာတုဝေဖင်းပါဠိတော်မှာလည်းအကျဉ်းအဖြစ်ဘုရားရှင်ကဟောကြားပြတာအစဆုံးမှထားတော်မူခဲ့ပါတယ်။မခြင်းမခြင်းဓကမထံရှုခွက်ကိုတော့ဓာတုဝိပင်ကသုတ်တံမှာပုဂ္ဂုတ္တတိအမျိုးကောင်းသားကိုဥတည်ပြီးတော့ဘုရားရှင်ကဟောကြားပြတာအစဆုံးမှထားတော်မူခဲ့ပါတယ်။သို့သောပညာအယမဣရတိရတော်မူတဲ့အရှင်သာရိပုတ္တရာမထေရမြတ်ကြီးကတော့မဟာဟဋ္ဌိဗဒောဗမသုတ်တံမှာဒီဓကမထံအကျဉ်းရှုပန်းဤကိုဘုံမကျင်ပြန့်စွာထမှန်ပြီးဟောကြားပြတာအစဆုံးမှထားတော်မူခဲ့ပါတယ်။အဲ့ဒီသုတ်တံမှာအဲ့ဒီခုပြောခဲ့တဲ့သုတ်တံတွေနဲ့အမိဓမ္မာဒေသနာတော်တို့မှာဓကမထံရှုခွင့်နဲ့ပတ်သက်ပြီးတော့ပထဝီဓာတ်အဘောဓာတ်ဒိသောဓာတ်ဝါယောဓာတ်ခေါ်တဲ့ဓာတ်ကြီးလေးပါရှုခွင့်နဲ့ပါတယ်။အကန္တဓာတ်ဆိုပြီးတော့အကန္တဓာတ်တစ်ခုရှုခွင့်နဲ့ပါတယ်။ဝိညာဏဓာတ်ဆိုပြီးတော့နာကမထံဘိုင်းမှာဝိညာဏဓာတ်ကိုရှုဖို့ရန်လဲဝိညာဏဓာတ်တစ်ခုအဖြစ်နဲ့ဓာတ်တစ်ခုအဖြစ်နဲ့ဖြည့်သွင်းပြီးဟောကြားထားတော်မူခဲ့ပါတယ်။အဲ့ဒီဟောကြားတော်မူချက်ကိုပြန်ပြီးသုံးသပ်လိုက်တော့အာဂတဓာတ်ဆိုတာကဘာလဲကလာပန္တရပြိစေဓာတ်ရူပယုတ်ကလတစ်ခုနဲ့ယုတ်ကလတစ်ခုကိုရောရှက်ရှုံထွေးမှုမရှိအောင်ပိုင်းခြားပေးနေတဲ့နေကြာဒေသကိုအာဂတဓာတ်လို့ခေါ်တယ်။အဲဒီနေကြာဒေသခေါ်တဲ့အာဂတဓာတ်ကိုမြင်အောင်ရှုဖို့ရန်ဘုရားရှင်ကမဟာရုံလောဝါရသုတ်တန်စတဲ့ထထသုတ်တန်ဒီမှာဟောကြားထားတော်မူခဲ့ပြီးဖြစ်ပါတယ်။ထိုသို့ဟောကြားထားတော်မူခဲ့သည့်အတိုင်းထိုချီနေတဲ့အကြည်ဓာတ်အတွန်းခဲမှာအာကတဓာတ်ကိုမြင်အောင်လင်းအောင်ကြီးစွမ်းအားဖြင့်ထိုးဆိုင်ပြီးရှုလိုက်တဲ့အခါကလအမှုံလေးတွေစပြီးတွေ့ပါတယ်။အဲ့ဒီကလအမှုံလေးတွေကိုတွေ့ပြီဆိုရင်တော့ယုတ်ကလတစ်ခုတစ်ခုမှာဗရိယဘောတိသောဝါယောအစင်းနာရတဩဇာစသည်ဖြင့်သဘောတရားလေးတွေကိုဆက်လက်ပြီးရှုပွားသွန်းသွားရမှာဖြစ်တယ်။သို့တော့ဒီနေရာမှာအတ္တကရာရဲ့ဖွင့်ဆိုချက်လေးကိုဘုန်းကြီးနည်းနည်းထပ်မှန်ပြီးပြောခြင်းပါတယ်။ယုံလောကမှာယုံ28ပါးရှိပါတယ်ယုံ28ပါးရှိတဲ့အ ਨੇ ကဓကမထံလမ်းစဉ်မှာဘုရားရှင်ကပထဝီဓာတ်အဘောဓာတ်ဒိသောဓာတ်ဝါယောဓာတ်ဆိုပြီးဓာတ်ကြီးလေးပါးကိုဟောကြားတော်မူတယ်
ပြီးတော့ဥပါဒယုတ်ဒီ24မျိုးရှိတဲ့အ ਨੇ ကအာကာလတ္တကိုရှုပွားဖို့ရန်ဟောကြားတော်မူလိုက်ပါတယ်။ကျန်နေတဲ့ဥပါဒယုတ်ဒီကိုဆက်ပြီးဖြည့်သွင်းပြီးမဟောထားဘူး။မဟောတော့လဲအထေကရဆရာတော်ကဒီနေရာမှာနာမည်ကျော်ဖြစ်တဲ့အရှင်မကင်းစည်းမတည်မြောက်ဟောကြားပြတာဆုဆုံးမှထတော်မူခဲ့တဲ့နိတိပါဠိတော်ကြီးမှာလာတဲ့လက္ခဏာဟာရနိတိကြီးကိုထုတ်ဆောင်ပြီးတော့ရှင်းလင်းတင်ပြထားပါတယ်။ဘယ်လိုရှင်းလင်းတင်ပြထားတယ်လို့မေးတော့ပရမတ္ထဓာတ်သားတစ်ခုတည်းကပရမတ္ထဓာတ်သားတစ်ခုကိုအနိစ္စဒုက္ခအနတ္တလက္ခဏာရေသုံးတန်တင်ပြီးဝိပဿနာရှုဖို့ရံဘုရားရှင်ညွှန်ကြားတော်မူလိုက်တယ်ဆိုလျင်ကျန်နေတဲ့ပရမတ္ထဓာတ်သားဒီကိုမျိုးတူတဲ့ပရမတ္ထဓာတ်သားတွေကိုလည်းလက္ခဏာချင်းတူလို့ဘုရားရှင်ကပေါင်းစုပြီးဟောကြားတော်မူခြင်းသာဖြစ်တယ်။ဒါကြောင့်ကျင်းကြံနေတဲ့ဥပါဒံယုတ်တွေကိုလည်းဆက်လက်ပြီးရှုပွားသုံးသပ်ရပါမယ်ဆိုပြီးတော့ဒီလိုရှင်းလင်းထားတယ်ဒါကအဓိပ္ပာယ်တစ်ချက်နောက်တစ်ချက်ကတော့ဥပါဒံယုတ်တွေကိုရှုပွားသုံးသပ်တဲ့အပိုင်းမှာလွယ်ကူသောဤစနစ်တစ်ခုကိုလည်းဘုရားရှင်ကညွှန်ကြားတော်မူလိုသည့်အတွက်အကန့်အသတ်ကိုရှုဖို့ရန်ညွှန်ကြားတော်မူခြင်းဖြစ်တယ်ဆိုပြီးဒီလိုလည်းရှင်းထားတယ်ဘယ်လိုလွယ်ကူတယ်လို့မေးတော့ယောဂဝဇ္ဇရပုဂ္ဂိုလ်ကအာကာသတ္တကိုမြင်လိုက်လို့ခဏကအကြည်တ္တအတုံးခင်မှာတည်ရှိနေတဲ့အာကာသတ္တကိုညာနဲ့ထိုးပေါက်ပြီးစိုက်ရှုနိုင်လို့အာကာသတ္တကိုမြင်သည်နှင့်တပြည့်နှစ်ထက်ကလအမှုန်ဆတွေ့ပြီကလအမှုန်ဆတွေ့တဲ့အချိန်ခါကျတော့မှကလတစ်ခုအတွင်းမှာတည်ရှိတဲ့ဓာလီဘက်ကိုရှုလို့ရတယ်ကလတစ်ခုတစ်ခုအတွင်းမှာတည်ရှိနေတဲ့ဓာလီဘက်ကိုရှုနိုင်တဲ့အခါကျမှပရမတ္ထသစ္စာနယ်ကိုစိုက်မှဖြစ်တယ်အဲ့ဒီပရမတ္ထသစ္စာနယ်သို့ဆက်ရောက်သွားတဲ့ပုဂ္ဂိုလ်ကဓာလေးမရှိယုံမျှဖြင့်ကိစ္စပြီးပြီလားဆိုတော့မပြီးသေးဘူးထိုယုတ်ကလတခုအတွင်းမှာဒီဓာကြီးလေးပါးကိုမှီတွေ့ပြီးဖြစ်ပေါ်နေတဲ့အစဉ်အနတ်အယတာဩဇာအစရှိတဲ့ဥပါဒာယုတ်တွေကိုလည်းဆက်လက်ပြီးရှုပွားသုံးဖက်ရမှာဖြစ်တယ်အဲ့ဒီလိုရှုပွားသုံးဖက်နိုင်ပါမှပရမတ္ထသစ္စာအစစ်ဖြစ်တဲ့ယုတ်ပရမတရားကိုစတင်သိရှိမှာဖြစ်တယ်အဲ့ဒီယုတ်တရားသီတာလျင်ဝိပဿနာဉာဏ်ရဲ့အရှုကံအာယုံဖြစ်တယ်အတုံးအခဲကြီးတွေကနမပြိုသေးတဲ့အတုံးလိုက်အခဲလိုက်ကြီးတွေဝိပဿနာသွန်ရှုလို့ကတော့ဘုရားကုံနဲ့မောင်းပုံစောင်းမတာဆိုတဲ့ထုံးတဲ့ဘုံဝင်သွားမှဖြစ်ပါတယ်နော်ဘုရားရှင်ဆွလို့တဲ့ဝိပဿနာအစစ်ဘယ်လိုမှမဖြစ်နိုင်ပါဘူးဘုရားရှင်ဆိုလိုတဲ့ဝိပဿနာအစစ်ကိုရှုခြင်းနဲ့ပုဂ္ဂိုလ်ကဒီယုတ်ပရမတရားတွေကိုစနစ်တကျသိအောင်ရှုရမယ်။ဒီလောက်နဲ့လုံလောက်သလားမလုံလောက်ပါဘူး။နံပရမတရားတွေကိုလည်းသိအောင်စနစ်တကျရှုပွားသုံးသပ်ရမှဖြစ်ပါတယ်။အဲဒီလိုရှုပွားသုံးသပ်လိုက်တဲ့အပိုင်းမှာကလတ်တစ်ခုတစ်ခုအတွင်းမှာတည်ရှိနေတဲ့ယုတ်ပရမဓာတ်သားတွေနဲ့ပတ်သက်ပြီးဉာဏ်ဖြင့်ပိုင်းခြားယူတဲ့အခါမှာကနသုံးမျိုးအတွန်းခက်သုံးမျိုးကိုဖြိုခွဲပြီးရှုပါဆိုပြီးအထက်ခရာတွေကညွှန်ကြားထားပါတယ်ကနဝိနိဘောကယုံတုံးယုတ်ခဲခြင်းကိုညာနဲ့ဖြိုခွဲပြီးရှုရမယ်အဲဒီမှာကနဝိနိဘောကဆိုတာနဲ့ပတ်သက်ပြီးတော့ကနဝိနိဘောကံဒီတတေတိသမုဟာကိစ္စခဏနံဝိနိဘုဇ္ဇနာဝိဝေသနာဒါကမေဇိမပန္နာတတိကပထမအတွက်သမေတ365 366မှာဖွင့်ဆိုထားပါတယ်။ဒီကနိဂေမဟာသီပရဏသုတ်တဒီကမှာလည်းပုံစံတူပဲဖွင့်ဆိုထားပါတယ်။ပြောလိုတာကတော့တန်တတိကဏသမုဟကဏကိစ္စကဏခေါ်တဲ့ယုတ်တုံးယုတ်ခဲသုံးမျိုးကိုညာနဲ့ဖြုံခွဲဖောက်ထွင်းပြီးရှုပွားသုံးသပ်ပါတဲ့။အဲဒီလိုရှုပွားသုံးသပ်နိုင်ပါမှနွားဆိုတဲ့အမှတ်တင်ညာပြောက်ပြီးနွားသားဆိုတဲ့အမှတ်တင်ညာရောက်ရှိသလိုယောက်ျားမင်းမပုဂ္ဂိုလ်တ attva ဆိုတဲ့အမှတ်တင်ညာတွေပြောက်ပြီးယုတ်တရားအစုအပုံပဲရှိတယ်ဆိုတဲ့အမှတ်တင်ညာတွေပေါ်လာမှဖြစ်ပါတယ်ဒါဥပမာနဲ့ဥပမေးရနှီးနှုတ်ပြီးတော့အကြကရတိကဆရာတော်များကရှင်းလင်းထားတာသို့သောဒီနေရာမှာစကားလေးညှက်ပြီးတော့ထပ်တော့နည်းနည်းပြောချင်ပါတယ်ဘုန်းကြီးတို့အစဉ်အလာအဖြစ်ဆိုရိုးကတော့ယုတ်လောကမှာလဲကဏ၄မျိုးနတ်လောကမှာလဲကဏ၄မျိုးဆိုပြီးဒီလိုတော့ပြောရိုးဆိုစဉ်ရှိကြပါတယ်ခုအတ္တကရတိကမြတ်ကတော့ယုတ်လောကမှာကဏဘယ်နှမျိုးဖွင့်ဆိုထားလဲ၃မျိုးသာဖွင့်ဆိုထားပါတယ်နော်တန်တတိကဏသမုဟကဏကိစ္စကဏဆိုပြီးကဏအတုံးခက်ဘယ်နှမျိုးရှိလဲ၃မျိုးအဲဒီတော့အဲ့ဒီ၃မျိုးကိုဖြုံခွဲအောင်ရှုရမယ်ဆိုတော့
မန္တတိကနဆိုတာကဘာလဲလို့မေးတော့ခொနကအကြည်တအတုံးအခဲကြီးအတိုင်းမြင်ခဲ့ရင်တော့ပရမတ္ထသစ္စာနဲ့ကိုမဆက်ရောက်သေးဘူးယုတ်တန္တတိအစဉ်အတန်းကိုမဖြိုခွဲနိုင်သေးဘူးလို့ဆိုလိုတယ်အစဉ်အတန်းအတုံးခဲကြီးကိုမဖြိုခွဲနိုင်သေးရင်ပရမတ္ထသစ္စာနဲ့ကိုမဆက်ရောက်သေးဘူးဆက်ရောက်သွားအောင်ဘာလုပ်ရမလဲအဲ့ဒီအကြည်ဓာတ်အတုံးခဲမှာတည်ရှိနေတဲ့အာဂတဓာတ်ကိုမြင်အောင်ထုတ်ဆိုင်ပြီးရှုရမှာဖြစ်ပါတယ်။အာဂတဓာတ်ကိုထုတ်ဆိုင်ရှုလိုက်လို့ကလတ်တစ်ခုရဲ့တစ်ခုရဲ့အကြအကြမှာတည်ရှိနေတဲ့သို့မဟုတ်ကလတ်တည်းရဲ့အကြအကြမှာတည်ရှိနေတဲ့အာဂတဓာတ်ကိုမြင်သိနေတဲ့ပြင်နေတဲ့ယုတ်ကလအမှုံလေးတွေစတွေ့ပြီ။အဲ့ဒီယုတ်ကလအမှုံတွေ့ရင်တော့ဒီနေရာမှာတန်တတိကနပြောပြီလို့ဒီလိုဆုံးရပါတယ်။သို့တော့ယောဂီပုဂ္ဂိုလ်များကိုလည်းသတိထားဖို့အချက်တခုဒီမှာထပ်မှန်ပြီးသတိပေးတယ်။ထိုင်နေထိုင်နေဒီလိုအစဉ်အတိုင်းဖြစ်မလားဒီလိုတော့မဟုတ်ပါဘူးနော်။ရှုနေကြပုဂ္ဂိုလ်ကျွမ်းကျင်လာပြီဆိုရင်တမာတိကလည်းရင့်တဲ့လာပြီဆိုလို့ရှိရင်မျက်စိမိတ်ပြီးဓာတိပါရှုလိုက်တဲ့ဒီပြိုင်တဲ့ချက်စက္ကပိုင်းအတွဲမှာကိုကခန္ဓာကိုယ်ကြီးမှာကလအမှုန်နေအဖြစ်သွားပြီးတွေ့ပါလေ။ဒါကလင့်ကျက်ထားတဲ့လင့်ကျက်မှုရဲ့အရှင်ဝါပဲ။ဒီတော့ဓလေးပါရှုလိုက်ရင်အမြဲတမ်းဖြူရမယ်ဖြူပြီးမှကြည်ရမယ်ကြည်ပြီးတော့မှအကြည်တုံးခဲပြွင့်ပြီးအာဂန္တမြင်အောင်ရှုပြီးမှကလတ်တွေ့ရမယ်ဒီအစဉ်ကတော့ခွန်ကြီးတို့စအတ်ထုတ်တဲ့ယောဂီပုဂ္ဂိုလ်ရဲ့တန်တန်မှဖြစ်ပေါ်နေကြအစဉ်ဖြစ်ပါတယ်အတ်ထုတ်ပါများလာလို့လက်ကျက်မှုပရိစီယာတွေကအကောင်လာပြီဆိုလို့ရှိရင်တော့ထိုပုဂ္ဂိုလ်ကဓမ္မတိတတော်ကြီးဓလေးပါစိုက်ရှုလိုက်တဲ့တပြိုင်နက်တည်းစက္ကန့်ပိုင်းအတွင်းမှပဲကလတ်အမှုန်နေသွားတွေ့တယ်အစဉ်တိုင်းမသွားတော့ဘာဖြစ်လို့လဲသူရဲ့ဉာဏ်ကြီးကရင့်ကျက်လာပြီဖြစ်တော့ပရမတ္ထသစ္စာနဲ့ကိုခက်မြန်မြန်ပဲခြေဆုံးပြစ်ပြီးဝင်သွားပါလေ။ဒီတော့အဲ့ဒီတော့ကလတ်အမုံတွင့်ရင်လဲပရမတ္ထသစ္စာနဲ့ဆိုက်ပြီလားဆိုတော့မဆိုင်သေးဘူး။သမုဟယုတ်အပေါင်းအစုအတုံးအခဲကိုဉာဏ်နဲ့ဖြုံခွဲဖြစ်စီရမယ်။ယုတ်အပေါင်းစုအတုံးခဲဆိုတာကဘာလဲလို့မေးတော့ယုတ်ကလတ်တစ်ခုတစ်ခုမှာပထဝီအဘောတိသောဝါယောအစဉ်အနအယတဩဇာဆိုပြီးအနည်းဆုံးသဘောတရား၈ခုရှိပါလေ။တချို့ယုတ်ကလတ်တွေကြတော့ပရမီယာဘောတိသောဝါယောအစဉ်အနအယတာဩဇာဇိဝိတဆိုပြီးယုတ်သဘောတရား၉ခုအထိရှိပါတယ်။အချို့အချို့ယုတ်ကလတ်တွေကြတော့ပထမီယာဘောတိသောဝါယောအစဉ်အနအယတာဩဇာဇိဝိတဇက်ခုအကြည့်သို့မဟုတ်နာအကြည့်သို့မဟုတ်နှခေါင်းအကြည့်သို့မဟုတ်ရှားအကြည့်သို့မဟုတ်ကိုယ်ကြည့်သို့မဟုတ်ခရယဆိုပြီးတော့ယုတ်သဘောတရား၁၀ခုအထိရှိတယ်။တချို့ယုတ်ကလတ်တွေကြတော့မတဝီယဘောတိသောဝါယောအစဉ်အနအယတာဩဇာဇိဝိတဘဝယောဆိုပြီးတော့ဇက်ခုအခြေရှိပါတယ်။အဲ့ဒီယုတ်ကလတ်တွေကဇက်ခုအကြည်ဓာတ်ပါဝင်နေတဲ့ယုတ်ကလတ်ကမျက်စိမှာပဲရှိတယ်။နားအကြည်ဓာတ်ပါဝင်နေတဲ့ယုတ်ကလတ်ကလည်းနားမှာပဲရှိတယ်။နှာခေါင်းအကြည်ဓာတ်ပါဝင်နေတဲ့ယုတ်ကလတ်ကလည်းနှာခေါင်းမှာပဲရှိတယ်။ရှားအကြည်ဓာတ်ပါဝင်နေတဲ့ယုတ်ကလတ်ကလည်းရှားမှာပဲရှိတယ်။သို့သောกายအကြည်ဓာတ်လို့ခေါ်တဲ့ကိုယ်အကြည်ဓာတ်ပါဝင်နေတဲ့ယုတ်ကလတွေကတော့ဒီကုလုံးအနှံပြားရှိတယ်။ဘာဖြစ်လို့လဲ?ဒီကုလုံးဘယ်နေရာကိုပဲဖြစ်ဖြစ်လက်နဲ့သွားပြီးစမ်းကြည့်ပါ၊ထိကြည့်ပါ။ထိတာကိုသိတဲ့နေရာတိုင်းမှာဒီกายအကြည်ဓာတ်ကရှိတယ်။အလားတူပဲဒီကုလုံးအနှံပြားရှိနေတဲ့ယုတ်တစ်ခုကတော့ဘာဝယုတ်ဖြစ်ပါလေ။ဘာဝယုတ်ပါနေတဲ့ဘဝဓာတ်ကကလတ်တွေလည်းဒီကုလုံးအနှံပြားမှာပဲတည်ရှိနေပါတယ်။ဒီလိုတည်ရှိနေတဲ့အတွက်ကြောင့်ပုဂ္ဂိုလ်တရားကိုမြင်လိုက်ရင်ဒါကအမျိုးသားပဲဒါကအမျိုးသမီးပဲလို့လွယ်လွယ်လေးနဲ့လှမ်းပြီးသိနိုင်တယ်။ဘာကြောင့်လဲ?ဒီဘဝယုတ်ကအမျိုးသားလို့သိအောင်အမျိုးသမီးလို့သိအောင်သင်္ချာပေါ်ပြပေးနေပါတယ်။နောက်တစ်ခုကတော့ခွန်ကြီးတို့ဇိဝိတနဝကကလတ်ဇိဝိတနဝကကလတ်ဆိုတာကတော့ခွန်ကြီးတို့အဲ့ကလတ်တွေက၄မျိုးရှိနေပါတယ်။ဗန္တပနတေသောလို့ခေါ်ဆိုအပ်တဲ့တရားချမ်းဖြားတဲ့အလွန်ပြင်းတဲ့အပူများဖြားတဲ့ကလတ်တွေလည်းရှိတယ်။ဒဟတေသောခေါ်တဲ့နှင်းစင်ဖြားနေတဲ့ရိုးရိုးအပူများယုတ်ကလတ်တွေလည်းရှိတယ်။နောက်တစ်ခုကတော့ခွန်ကြီးတို့ဒီနေ့ဒီနေ့အိုးသွားအောင်ပြုတ်လုံပေးနေတဲ့ဇီရဏတေသောခေါ်တဲ့ဇိဝိတနုကလတ်တွေလည်းရှိပါတယ်။နောက်တစ်ခုကတော့အစံကိုချက်ပေးနေတဲ့အစံကြည်ကျက်အောင်ဝိုင်းပြီးအပိထောက်ပနေတဲ့ဘာသကတိသောခေါ်တဲ့တိသောတာပါဝင်နေတဲ့ဇိဝိတနောကကလတ်တွေလည်းရှိတယ်။အဲ့ဒီဇိဝိတနောကကလတ်တွေဟာလည်းဒီကုလုံးအနှံပြားရှိပါတယ်။နမူနာတစ်ခုပြောမယ်။ဘုန်းကြီးတို့လက်မှာအကြောင်းတစ်ခုခုကြောင့်ရောင်းလာပြီးဆိုကြပါစို့အဲ့ဒီမှာသွားပြီးဆေးလိမ့်လိုက်တယ်။အဲ့ဒီဆေးကပြတ်မသွားဘူးလား?
ပြန်သွားတယ်ဘာဖြစ်လို့လဲအဲ့ဒီနေရာမှာဇီဝိတနောကကလဆင့်တယ်ဒီလိမ့်လိုက်တဲ့ဈေးဆိုတာကတော့ဘုန်းကြီးတို့ဓာလိဘအဲ့ဒီမှာသင်္တိပြီးရှုပွားသုံးသပ်နိုင်ခဲ့မယ်ဆိုရင်ဈေးဆိုတာကလအမှုန်လေးတွေအပေါင်းစုပဲအဲ့ဒီကလတကုတ်တကုတ်ကိုဓာခွင့်ရင်ပထဝီယဝတိသောဝါရောအစိဏယတဩဇာဆိုပြီးသဘောတရားရှိခုပဲရှိတယ်ကလတခုမှရှိတဲ့ဒီသောဓာတ်ကြောင့်နောက်ကလတခုဆင်ခဲဖြစ်ပေါ်နေတာဖြစ်တယ်။ဘယ်တော့ကြာကြာဖြစ်မလဲ။အဲ့ဒီဆီမပြည့်မစည်းခြင်းမဆွေးမြေ့ခြင်းဖြစ်နေမှာပဲ။ဒီသောဓာတ်ဥတုကြောင့်ဖြစ်နေတဲ့ယုတ်ကလအပေါင်းအစုဖြစ်တော့အဲ့ဒီကလထဲမှာဩဇာပါတယ်။အဲ့ဒီဩဇာကိုလက်ပေါ်မှာသွားပြီးလိမ့်လိုက်ရင်လိမ့်လိုက်တဲ့နေရာမှာလဲဒီဇိဝိတနောကကလခေါ်တဲ့ဩဇာကိုချေချက်ပေးမဲ့ဘာစကဒီသောဓာတ်တည်းရှိနေတယ်။အဲ့ဒီဇိဝိတနောကကလတိမတိရှိကြတဲ့ပါစကတိသောဓာတ်ခေါ်တဲ့ဓာတ်အတိတိကခொနကလိမ့်လိုက်တဲ့ဇေအတိတိမှတိရှိနေတဲ့ဩဇာဓာတ်အတိတိကိုသွားပြီးအာပိ၆ပန်လိုက်တဲ့အခါအဲ့ဒီဩဇာကြောင့်ဖြစ်တဲ့ယုတ်ကလကပြန့်သွားတယ်ဩဇာဓမ္မကယုတ်ပြီးဖြစ်ပေါ်လာတယ်အဲ့ဒီဩဇာဓမ္မကယုတ်ကလတိမပါနေတဲ့ဩဇာဒီကတချို့ဩဇာကနောက်ထပ်ကလအတိတ်ကိုဖြစ်စေမဲ့ဩဇာလည်းရှိတယ်။တချို့ကလမှာပါဝင်နေတဲ့ဩဇာဒီကြတော့အတိတ်အတိတ်ဩဇာဓမ္မကယုတ်တွေကိုထပ်ဖြစ်စေမဲ့ဩဇာကိုဝိုင်းဝန်းပြီးအကုအညီအထောက်ပံ့ပေးနေတဲ့ဩဇာဒီလည်းရှိတယ်။အပိထောက်ပံ့တဲ့ဩဇာနဲ့ဖြစ်စေမဲ့ဩဇာဒီယုတ်ကလချင်းမတူကြဘူး၊ကွဲပြားနေတယ်။ဒါကိုရှင်းရှင်းသတော်ကြီးများကကလပြဩဇာဆိုပြီးသုံးတယ်အဲ့ဒီကလပြဩဇာကလည်းဘာစကဒီသောခေါ်တဲ့ဝဏကဇိဝိတနမကကလယုတ်တိမှာပါနေတဲ့ဒီသောဓာတ်ရဲ့အပိထောက်ပံ့မှုအကူအညီကိုယူပြီးတော့ဝဏကလိမ့်ကြတဲ့ဈေးမှာရှိတဲ့ဩဇာကိုဥတ္တဇယုတ်ကလတိမှာပါတဲ့ဩဇာကိုသွားပြီးအပိထောက်ပံ့လိုက်တဲ့အခါနောက်ထပ်ဩဇာဓမ္မကယုတ်ကလအတိတ်တည်းချက်ပြီးဖြစ်ပေါ်လာတယ်အစင်းနဲ့အစင်းနဲ့မှအဲ့ဒီလိုနီးအဖြင့်ကလပြဩဇာနဲ့ဘာစကတည်သောတို့ကထပ်ထပ်ပြီးထောက်ပံ့လိုက်တဲ့အတွေ့အဲ့ဒီလိမ့်ခတဲ့ပဝန်းကျင်မှာဒီဩဇာဓမ္မကယုတ်ကလတိကပြန့်နှံ့သွားတာဖြစ်တယ်။ဒါကြောင့်ဒီဇီဝိတနောကကလကလည်းဒီကုလုံးမှာရှိတယ်။စားလိုက်တဲ့အစာဟာရတွေပြန့်နှံ့ပုံကလည်းပုံစံတူပဲဖြစ်ပါတယ်။ဒါကြောင့်ယုတ်ကလတခုတခုအတွင်းမှာတည်ရှိနေတဲ့ပထမယဘတိသောဝါယောအစိဏယတဩဇာအစရှိတဲ့ဗရမတ္တဓာတ်သားလေးတွေကိုညာနဲ့ခွဲခြားစိတ်ဖြာပြီးမရှုနိုင်သေးဘူးဆိုလို့ရှိရင်ထိုပုဂ္ဂိုလ်ရဲ့သံတန်၌သမုဟပညာသံဌာနပညာခေါ်တဲ့ပညာအတုံးခဲတွေမပြိုကွဲသေးပါဘူးသမုဟပညာရှိနေကလတ်တခုတခုအတွင်းမှာတည်ရှိနေတဲ့ပထမယဘတိသောဝါယောအစိဏယတဩဇာအစရှိတဲ့သဘောတရားလေးတွေကိုညာနဲ့ခွဲခြားသိချာပြီးရှုနိုင်ပြီဆိုရင်တော့သမုဟပညာခေါ်တဲ့အပေါင်းအစုအတုံးခဲကြီးပြုတ်ခွဲသွားပြီတဲ့တို့တော့ဒီလောက်နဲ့ကိစ္စပြီးပြီလားမပြီးသေးဘူးကိစ္စခဏခေါ်တဲ့နောက်ထပ်အတုံးခဲရုပ်လုံငန်းကိစ္စအတုံးခဲကြီးတခုရှိနေပါသေးတယ်ရုပ်လုံငန်းကိစ္စအတုံးခဲဆိုတာကတော့ပထဝီဓာတ်ကဘာလုပ်ငန်းကိစ္စလုပ်တယ်။အာဘောဓာတ်ကဘာလုပ်ငန်းကိစ္စလုပ်တယ်။ဒီသောဓာတ်ကဘာလုပ်ငန်းကိစ္စလုပ်တယ်။ဝါယောဓာတ်ကဘယ်လိုလုပ်ငန်းကိစ္စလုပ်တယ်ဆိုတော့သူ့ဆိုင်ရာဆိုင်ရာယုတ်တရားတွေမှာဆိုင်ရာဆိုင်ရာလုပ်ငန်းကိစ္စတွေရှိပါတယ်။အဲ့ဒီကိစ္စလေးတွေကိုခွဲခြားစိတ်ဖြာပြီးသိအောင်ယောဂဝါစရာပုဂ္ဂိုလ်ကရှုအောင်မှာဖြစ်တယ်။ဒီလိုရှုတဲ့ရင်အတွက်ကိုကျန်းကံများမှာလက္ခဏရတ္တပိစုပရံပရထာနီအဖြစ်ယုတ်တိနန္ဒီကိုပြန်လည်သိသိပါဆိုပြီးတော့ဒီလိုညွှန်ကြားထားတယ်ပထဝီဓာတ်ကဥပမာကက္ခလလက္ခဏာဓမ္မာရကသူ့ရဲ့သဘောဝလက္ခဏာပဲပဋိဌာနရတ္တကလတ္တုယုတ်တရားတို့ရဲ့တရားလုံငန်းကိစ္စလေးကိုသူကဆောင်ရွက်ပေးတယ်ခုဒကာကြီးတွေဒကမာကြီးတွေဒီသိမ့်ပေါ်မှာထိုင်နေကြတယ်ဆိုကြဆိုသိမ့်ဆိုတဲ့ဒီကျမ်းမြင်ကပထဝီဓာတ်လွန်ခဲ့နေတဲ့ယုတ်တရားအစုပုံမှာပဲအဲ့ဒီပထဝီဓာတ်ကမရှိခဲ့ဘူးဆိုရင်ဒီကကြီးတွေဒီသိမ့်ပုံမှာထိုင်လို့ရပါမလားမရနိုင်ဘူးဒါကလတ်တွင်ယုတ်တရားတည်းရဲ့တရားဖြစ်ခြင်းလုပ်ငန်းကိစ္စကိုဒီပထဝီဓာတ်ကရွတ်ဆောင်ပေးနေတယ်အာဘောဓာတ်ကြတော့
အဘန္ဒနရတ္တကလတ္တယုတ်တရားတွေကိုပြုတ်ွက်မတော်အောင်သူကဖွဲ့စည်းပေးခြင်းဆိုတဲ့လုပ်ငန်းကိစ္စကိုရွှေဆောင်ပေးတယ်။ဒီတော့တကြတော့ပြိပါစနရတ္တကလတ္တယုတ်တရားတွေကိုရင်းကျက်တော်အောင်သူကရွှေဆောင်ပေးတယ်။အပူပေးလိုက်လို့ရှိရင်ဘာဖြစ်လဲ။ပြောပြောနှုတ်ညံ့ပြီးတော့ဒီဖြစ်ဖြစ်ရင်းကျက်သွားတာပဲ။ဝါယောတကတော့ သမုဒိရဏရတ္တကလတ္တယုတ်တရားတွေကိုရွေရှားတော့အောင်တဏှာမတဏှာတို့ရွေရှားတော့အောင်ရွတ်ဆောင်ပေးခြင်းဆိုတဲ့လုပ်ငန်းကိစ္စကိုသူကရွတ်ဆောင်ပေးနေတယ်။တဏှီမျိုးရင်တော့အဘောဓကတော့ဗျူဟနရတ္တပဲ။ဗျူဟနရတ္တဆိုတာကတော့ယုတ်တရားတွေကိုတို့အောင်ပေါအောင်မြောင်းအောင်ရွတ်ဆောင်ပေးတယ်။ဘယ်လိုတို့အောင်ပေါအောင်မြောင်းအောင်ရွတ်ဆောင်ပေးတယ်။ ဒီကကြီးတွေနည်းနည်းပဲကြီးစီးတို့လိုပဲစီးလေးတစ်ခုရေစင်ကြည့်လိုက်ပါလားပွမလားဘူးလားပွမလားတဲ့တို့ပွမလားအလားတူပဲဘုန်းကြီးတို့ကလတ်တစ်ခုအတွင်းမှာတည်ရှိနေတဲ့အဘောဓကလည်းကလတ်တူယုတ်တရားတွေကိုတို့အောင်ပွအောင်များအောင်ရွတ်ဆောင်ပေးတယ်ဘယ်လိုလုပ်ပြီးဒီဥစ္စာကလတ်ခရီးကတော့သိတာဘယ်လိုပွမလဲဘယ်လိုများလာမလဲမေးစရာတော့ရှိတယ်အဲ့ဒါယောဂီတူကကတိကတလာလာမေးနေတယ် နော်သူကအဲ့ကလတ်ထဲမှာအစီအစေဩဇာဆိုတာပါပါတယ်ဒီတော့အစီအစေဩဇာဆိုတာဘာလဲဓာတိတွေကိုနည်းနည်းနားလည်အောင်ခွန်ကြီးချက်ပြောမယ်နော်ကလတ်တစ်ခုမှာအယောင်အစင်းဆိုတာရှိတယ်ဘာအယောင်အစင်းလဲဓာတိလေးပါလို့ရဲ့အယောင်အစင်းပဲအယောင်အစင်းလေးတစ်ခုတွေ့လိုက်တဲ့နီးနီးတဲ့ဘာနီးတာလဲလို့သိချာကြည့်ဩဘမ္မုန်လေးကနီးတယ် သုံးဖို့ပတ်မှုလေးကဝါတယ်သုံးဖို့ပိဿာလေးကနေတယ်သုံးဖို့ပိဿာလေးကဝါတယ်ပိဿာဆိုတဲ့ဒရတ်ရှိရမယ်ပတ်မှုဆိုတဲ့ဒရတ်ရှိရမယ်နေတယ်ဖြူတယ်နေတယ်ဝါတယ်လို့ပြောဖို့ဒရတ်တစ်ခုကိုမရှိရဘူးလားရှိရတယ်အဲဒီတော့ဒီနေရာမှာယုတ်ကလကလေးတွေကအယောင်လေးတွေရှိတယ်ဖြူတယ်ဆိုကြတယ်ဘာဖြူတာလဲဓာတ်ကြီးလေးပါလို့ရဲ့ဖြူနေတဲ့သဘောပဲဝါတယ်ဘာဝါတာလဲဓာတ်ကြီးလေးပါလို
အရသာဘာအရသာလဲဇတိလေးပါတို့ရဲ့အရသာပဲအစီအစင်းဘာအစီအစင်းလဲဇတိလေးပါတို့ရဲ့အစီအစင်းလေးပဲသို့သောဒီအစီအစင်းဆိုတဲ့နေရာလေးမှာအဲ့ဒီဩဇာလေးကနောက်ထပ်ကလအတိတ်အတိတ်ကိုထပ်မှန်ဖြစ်စေပါတယ်ဒီကကြီးလေအဲ့ဒီလိုယုတ်ကလကလေးတွေကဩဇာကနောက်ထပ်အတိတ်အတိတ်ထပ်ပြီးဖြစ်စေတာကိုသိအောင်မရှိချင်ကြဘူးဟမ်ငြင်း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 ဟုတ်တယ်မလားတိတ်ရှုနေမုံတော့မပေါ်ပါဘူးနော်အဲ့တော့ဒီသိကျင်နေဆိုရင်တော့လက်တက်ရှုကြည့်ပါတွေ့တယ်နော်ဒီဩဇာကနေနောက်ထပ်ကလအတိတ်ကလေးတွေကိုထွက်ပေါ်လာတာမြင်နိုင်တယ်ဘယ်ခံမှလဲဆိုတော့ခုနကဟာရဇဩဇာနဲ့ကမ္ပဇဝံမီတို့ရဲ့အပိထောက်ပံ့မှုအကူအညီရရှိတဲ့အခါမှာဒီအစီအစဉ်ဩဇာလေးကနောက်ထပ်ကလအတိတ်တွေကိုထပ်ပြီးဖြစ်စေတယ်ဒါကအကြောင်းတစ်ခုနောက်ကြောင့်တကုတ်အဲ့ဒီကလထက်မှာဒီဇောတပါတော့ဒီဇောတကလည်းနောက်ထပ်ကလအတ္တတေကိုဖြစ်စီတော့အဲ့ဒီဒီဇောတကလောင်စာရှိမှမီးဆိုတာလောင်လို့ရတယ်စီးမရှိဘူးလောင်လို့ရသေးလားမရတော့အဲ့ဒီစီချက်ဆိုတာကမန်လဲလို့မေးတော့ဒီအဘောဓာပဲခုနကဩဇာအစီအစင်းဆိုတာလည်းဗာလဲအဘောဓာလွန်ကဲနေတဲ့သဘောဝတ္တကုတ်ပဲဒါကြောင့်ဒီအဘောဓာဒီမြူဟနရတ္တယုတ်တရားတွေကိုတိုးအောင်ပေါ်အောင်မြားအောင်ရွတ်ဆောင်ပေးခြင်းဆိုတဲ့လုပ်ငန်းကိစ္စကိုရွတ်ဆောင်နေတယ်။အဲ့ဒီလိုပရမတ္ထဓာတအတိအတိမှဆိုင်ရာဆိုင်ရာလုပ်ငန်းကိစ္စကလေးတွေရှိကြပါတယ်။အဲ့ဒီလုပ်ငန်းကိစ္စကလေးတွေကိုခွဲခြားစိတ်ချပြီးရှုပွားသုံးသပ်နိုင်ပါမှပရမတ္ထသစ္စာနယ်ကိုရောက်ရှိပါတယ်။ပရမတ္ထအစစ်ဖြစ်တဲ့ယုတ်တရားကိုစတင်သိရှိမှဖြစ်ပါတယ်။ယုတ်တရားနဲ့လားဆိုတော့မကတည်းဘူးနန္တရားဘိုင်းမှလည်းခဏလေးမျိုးဆိုပြီးတော့အထက်ကရတိကာတွေမှာဖွင့်ဆိုထားပါတယ်နော်အဲ့နန္တရားဘိုင်းနဲ့ပတ်သက်ပြီးခဏလေးမျိုးကတော့အထူးသဖြင့်မူလတိကာကိုအခြေခံပြီးတော့စာပေကျမ်းဂန်များမှာတော်များများလေးရေးသားတင်ပြထားပါတယ်နော်မူလတိကာပထမအတွက်စာမျက်နှာ60မှာလာရှိပါတယ်ပုရိမပစ္စည်းမန္တနိရန္တရတာယဧကိဗုဒ္ဓနာမိဝပုတိတန္တတိကနတာသ
Tatapatadina, Egatamuha, Vadena, Dopingi, Yankisa, Veda, Vadena, Egaramana, Dawadena, Egi, Budana, Miwa, Buddhi, the Muhadi, Ganada, Savigilu Penta. Pasura Lesoro, Poyo, Sendu, Midima, Wichi, Korda, Niama, Lanjang, Aden, Chipo, Dwade, Sigi, Lesi. Widi Molo, Kosu, Ade, Padidani, Say, Moense, Sudi, they get the Dosage, Lesi, Japare. Any Sigi, Sigi cannot. Jacob Adrima, Saint Naku, Jandu Pio, Jamada, Mashivo. Saint Joe, Medima, Citadin, Game, Pio, Jamadala, Mashivo. Citadin, Medima, Saint Game, Pio, Jamadala, Mashivo. Mashido, Ubama, Poyo Zana, we teach the cook, Jojazo. No, Domo Yakulo, Diana, Nida, Etin, Kama, Chibo, Dwara, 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 we teach the cook, Jojazo. กุเตยตันนี่ก็ณท่องนี่แหละณท่องเนี่ยอศีลคำมาตอดะทวระวิจิสิทธิ์อศีลนี่เล่ผิดเลยไอ้ตอดะทวระวิจิสิทธิ์อศีลเนี่ยนอกจากดีเตยะเนี่ยอดิเบกูตัตติณาเลยณีเดมโนทวริกะโสวิจิสิทธิ์อศีลนี่เล่ผิดพอตอดะพอเลยไอ้ผิดพอตอดะสิทธิ์อศีลนี่มานัมเบอร์ 1 ปิสะทวระวะซังขอได้อตังโกสิญญะเนี่ยสิทธิ์นัมเบอร์ 2 Nobody sang low cosu ade, Allah Ayongo lekane sit. Nobody dandiranalo cosu ade, Adango Susan singing sit. Nobanga hotolo cosu ade, Adango Sumchachin chatted sit. Vido Zog Kunajin sore. Zoganajin so vido, Zoga, a shing gong needed. A shing gonga punga le diaho golun and duvara, no? And at the album, Maduroli, the Bojavido, the Garasiki got Susan, you like that Kajaro, Jung and Mayanang. Mayanang and Kajaro, so Kamazoru, the Boga, the Konija, Bobi Solu, Maya. The Agare, a sing gong needle, a Nangalan, not only in the little, not a servido, Najin Lopchini. Any Chita got on Rayon Lokovare. So you, Ayon Gover, Celebi, you need it. We will see Demugo, Rayon, so we did not matter. အဲ့ဒီဒရာယုံကနှစ်ကျင်းလောက်ဖြစ်ပြီးမှနောက်ထပ်ဘဝင်ကြတယ်ဓမ္မတာကတော့ဇောပြီးနေသူကဘဝင်ကြရုံဓမ္မတာပဲသို့တော့အာယုံကသိချင်းချင်းနေတဲ့အတွက်ကြောင့်ဒရာယုံနှစ်ကျင်းလောက်ကြတယ်ဆိုထားဆိုအဲ့ဒီပြီးတော့မှဘဝင်နေများစွာကြပြီးတော့မှနောက်ထပ်ဒီဘုန်းကြီးကဗာဒိယကိုဟောနေတယ်ခုယုတ်ကြောင့်ကိုဟောတယ်ခုနန်းကြောင့်ကိုဟောတယ်ခဏအကြောင်းကိုဟောနေတယ်စသည်ဖြင့် အကျုံးခဲအကျုံးတွေကိုဟောနေတယ်ပညာနဲ့ပရမတ်ကိုခွဲပြီးဟောနေတယ်စသည်ဖြင့်ဒီလိုခွဲကြဝေဘန်မိတ္တိနားလေတဲ့မနောဓဝရိကဇောဝိတိစိတ်အစဉ်တွေထဲမှာမနောဓဝရဝဇံကတကြိမ်ဇောကခုနှစ်ကြိမ်ဖြစ်ပြီးတော့ခုနှစ်ကလိုပဲအရှင်းအဝါကောင်းနေတဲ့ဒရာယုံကနှစ်ကြိမ်ဆက်ပြီးဖြစ်တယ်ဖြစ်ပြီးဘဝင်နေချပြီးတော့အဲ့ဒီလိုမနောဓဝရိကဇောဝိတိဘောင်းကဘလောက်ဖြစ်တယ်လဲဆိုတော့အရှင်း
နဲ့စိတ်စိတ်သိက္ခာပေါ်လာတာပါအဲဒီလိုအတန်ကြားတဲ့အချိန်ခါလေးမှာဤကပိစ္ဆဒ္ဒရဝဇံအတန်ကိုဆင်ញင်တဲ့စိတ်ဤကသောတာဝိညာဉ်အတန်ကိုကြားတဲ့စိတ်ဤကတံပရိဆိုင်အတန်ကိုလက်ခံတဲ့စိတ်ဤကတဏိရဏအတန်ကိုဆုံးသန်းတဲ့စိတ်ဤကဝုထောအတန်ကိုဆုံးဖြတ်ချက်ချတဲ့စိတ်ဤကပထမဇောဤကဒုတိယဇောဤကတတိယဇောဤကသရုတ်တဇောဤကပင်စမဇောဤကသတ္ထဇောဤကတတ္တမဇောဤကပထမတရားယုံဤကဒုတိယတရားယုံစသည်ဖြင့်စိတ်အစဉ်လေးတွေတစ်ခုပြီးတစ်ခုဖြစ်ပေါ်သွားတယ်ဖြစ်ပေါ်သွားတဲ့စိတ်အစဉ်တွေကိုဤကပိစ္ဆဒရဝဇ္ဇဤကသောတာဝိညာဉ်စသည်ဖြင့်ခွဲခြားစိတ်ပြန်ပြီးတော့မသိခဲ့ဘူးဆိုရင်နန္တန္တတိအစဉ်အတ္တအတုံးခဲကြီးမပြုတ်ခွဲနိုင်သေးဘူးတန္တတိပညာဖုံးနေသေးတယ်တန္တတိပညာဖုံးနေသေးရင်ဒီပုဂ္ဂိုလ်သည်ဝိပဿနာဘယ်လိုပဲပွားနေတယ်သူကပညာကိုပွားနေတဲ့ပုဂ္ဂိုလ်ပဲပရမတ္ထသစ္စာနယ်ထဲမရောက်သေးဘူးဤကပိစ္ဆဒ္ဒရဝဇ္ဇဤကသောတာဝိညာဉ်စသည်ဖြင့်ဒီလိုတစ်လုံးစီတစ်လုံးစီစိတ်ကလေးတွေကိုခွဲခြားစိတ်ဖြာပြီးသိုံနဲ့လုံလောက်ပြီလားလို့မေးတော့မလုံလောက်သေးဘူးစိတ်ကြံခဏတစ်ခုတစ်ခုအတွင်းမှာစိတ်နဲ့စေတသိက်ဆိုတာအမြဲတမ်းရှင်ထွက်ပြီးဖြစ်ပါတယ်ဥပမာသောတာဝိညာဉ်အခိုက်မှာဆိုရင်ဒီသောတာဝိညာဉ်နဲ့တကွာစိတ်စေတသိက်၈လုံးဖြစ်ပါတယ်
ဝိညာဉ်ခေါ်တဲ့အတိစိတ်အတန်တိတဲ့စိတ်ကတခုဖာသဝေဒနာတင်ညာစေရနာဧကကတဇိဝိတမနတိကာရလို့ခေါ်ဆိုအပ်တဲ့စိတ်တိုင်းစိတ်တိုင်းရဲ့အမြဲတမ်းရှင်သွဲ့ပြီးဖြစ်ပေါ်နေတဲ့သဘောစိတ်ဓာတ်ဒါရဏစရတိကခန္ဓာလုံးပေါင်းလိုက်တော့ရှင်လုံးစိတ်စရတိရှင်လုံးပေါင်းစပ်ပါမှဒါစိတ်ကခန္ဓာတခုဖြစ်နိုင်တဲ့ဆွမ်းအားရှိတယ်။စောစိတ်ကခန္ဓာကိုကြည့်လိုက်မှဆိုရင် တရားတော်ကိုအာယုံယူပြီးကုသိုလ်ဇောဝိကြီးတွေမြတ်ဖြစ်နေခဲ့မှာဆိုရင်တော့စိတ်စရတိ34လုံးလောက်အထိရှိတတ်ပါတယ်။ဘုရားရှင်ဟောကြားပြတာအဆုံးမှာတော့မူတဲ့တရားတော်တွေကိုနာကြားခွင့်ရရှိတဲ့အတွက်စိတ်ထဲမှာကြီးညိုမြတ်လို့တဲ့။သရတရားတွေသင်္ချာဖြစ်နေရင်တော့စိတ်စရတိ34လုံးလောက်တော့ရှိမှာ။သို့သော်ဒီဘုန်းကြီးကတော့တော်တော်လူဘဝတွေဘုန်းကြီးတွေသူများတရားတွေဘာမဟုတ်မတရားတွေရှောက်ပြောနေသူတယောက်တည်းပ
ောတွေဖြစ်တော့မယ်အကုသိုလ်သောဖြစ်ရင်တော့သူ့မှာသူဖြစ်တဲ့အကုသိုလ်အားလျော်စွာဆင်းရဲတဲ့အရေးအတွက်တွေလည်းအမျိုးမျိုးတော့ ქვენ ပြသွားမှာပဲဒီလိုပြောလို့တဲ့အဓိပ္ပာယ်ကအဲ့ဒီစိတ်တခဏတစ်ခုအတွင်းမှာ34လုံးရှိကြရင်လည်းဤကဖတ်တာဤကဝေဒနာဤကတင်ညာဤကစေရဏစသည်ဖြင့် ქვენ ပြစိတ်ပြပြီးဒီလုံးစီဒီလုံးစီမသိခဲ့ဘူးဆိုရင်နံအပေါင်းအစုအတုံးအခဲမပြိုသေးဘူးသမုဟပညာမကွာသေးဘူးပညာနေမှာပဲရှိနေသေးတယ်ပရမတ္ထသစ္စာနဲ့ကိုမရောက်သေးဘူးသို့သောဤကအတိစိတ်ဤကဖတ်တာဤကဝေဒနာဤကသင်ညာဤကစေရဏဤကဝิญဉ္စတင်ဖြစ်တစ်လုံးစီတစ်လုံးစီခွဲခြားစိတ်ဖြာပြီးရှုပွားသုံးသပ်နိုင်ပြီဆိုရင်တော့နံအပေါင်းအစုအတုံးအခဲကြီးပြိုကွဲသွားပြီပရမတ္ထသစ္စာနယ်ကိုစတင်တော့ရောက်ရှိပြီဖြစ်ပါတယ်သို့သောနောက်လုံငန်းကိစ္စတစ်ခုရှိတယ်ခဏတစ်မျိုးရှိနေသေးတယ်အဲ့ခဏကကိစ္စခဏပဲကိစ္စခဏကအဲ့ဒီမှာအတိစိတ်ကဘာလုံငန်းကိစ္စလုပ်တယ်ဖတ်တာကဘာလုံငန်းကိစ္စလုပ်တယ်ဝေဒနာကဘာလုံငန်းကိစ္စလုပ်တယ်သင်ညာကဘာလုံငန်းကိစ္စလုပ်တယ်စေတနာကဘာလုံငန်းကိစ္စလုပ်တယ်စသည်ဖြင့်စိတ်တိတ်ချင်းမှာဆင်းရဲဆင်းရဲလုံငန်းကိစ္စရကလေးတွေရှိကြပါတယ်ဥပမာအတိစိတ်ကပုံမေကမရတ္တအာယုံကိုလှမ်းပြီးအာယုံယူတဲ့အပိုင်မှာသူကခေါင်းဆောင်မယ်။ရှင်းရနေသူကဥဆောင်ပြီးသွားလိုက်ရင်နောက်လိုက်ကြီးက34လုံးလုံးတတိတန်းကြီးကပ်ပြီးပါသွားတာ။သူကဥမဆောင်မှုခေါင်းဆောင်နေတယ်။နောက်လိုက်ကြီးကလည်းရှောင်းဖယ်ရှောင်းဖယ်ဖြစ်ကုန်ဟောသိမလားခြင်းတော့သူကဥဆောင်ပြီးတတိကျွတ်ကျွတ်နဲ့ရှင်းတန်းကနေခေါင်းဆောင်သွားလိုက်မယ်ဆိုလို့ရှိရင်နောက်လိုက်ကြီးကတတိကြီးကပ်ပြီးသူ့နောက်ကကပ်ပါသွားကြတယ်ဒါကြောင့်ပုံမင်ကမရတ္တရှည်သွန်းကောင်းဆောင်ပြုလို့ချင်းဆိုတဲ့လုပ်ငန်းကိစ္စကိုဒီစိတ်ဓာတ်ကဆောင်ရွက်ပေးတယ်ဘယ်နဲ့တော့ဒီကကြီးတွေမှားလားမှန်လားအင်းကြီးမိသားစုမှာဥဆောင်နေတဲ့အမျိုးသားကဘာသာရေးဘက်မှာတက်တက်ကြွကြွနဲ့လာတို့တော့တရားအထုတ်မယ်ဆိုရင်ရောက်မလာနိုင်ဘူးလားရတယ်သူကကန့်ဖက်ကန့်ဖက်လုပ်ပြီးဟိုသွားတောက်လိုက်ဒီသွားတောက်လိုက်လုပ်နေရင်တော့ဖြစ်ပါဦးမလားမဖြစ်တော့ဘူးဟုတ်တယ်မလားနည်းနည်းနဲ့စဉ်းစားကြည့်ပါဦးစီးကောင်းဆောင်ဆိုတာမလိုအပ်ဘူးလားလိုအပ်တယ်နောက်တစ်ခုဖတ်တာကသင်္ကတနာရတ္တအာယုံနဲ့အတိစိတ်ကိုဆက်သွယ်ပေးတဲ့လုပ်ငန်းတွေကလိုရတယ်နားလေးဟိုကြောင့်မှဘုန်းကြီးကတရားဟောမှာတွားချာအော်ဒီလိုဆက်သွယ်ပေးတဲ့အဆက်အသွယ်လေးတော့မလိုဘူးလားမလိုတယ်ဖတ်တာကဒီအာယုံနဲ့အတိစိတ်ကိုသူကဆက်ဆက်ပေးတာဝေဒနာကအာယုံရဲ့အရာလာကိုခံစားတာဟာတရားနားထောင်ရင်ကောင်းတယ်အသိဉာဏ်တွေ့တဲ့အောင်စသည်ဖြင့်ဒါမျိုးခံစားမှုလုပ်ငန်းကိုသူကရွတ်ဆောင်ပေးတယ်တင်ညာကမှတ်သားတယ်ဘာလို့ဟောတယ်ဘာလို့ဟောတယ်တွေ့လိုက်ပြီးမှတ်တယ်ဟုတ်တယ်မလားဒီတော့ဆင်းရဲဆင်းရဲလုပ်ငန်းကိစ္စရကလေးတွေကိုဒီပရမတ္ထဓာတ်ကြီးကဂျိုင်းတူရွတ်ဆောင်ပေးကြတာဖြစ်တယ်အဲ့ဒီရွတ်ဆောင်ပေးတဲ့လုပ်ငန်းကိစ္စတွေကိုဤကအတိစိတ်ရဲ့လုပ်ငန်းကိစ္စဤကဖတ်တာရဲ့လုပ်ငန်းကိစ္စဤကဝေဒနာရဲ့လုပ်ငန်းကိစ္စဤကသင်ညာရဲ့လုပ်ငန်းကိစ္စစသည်ဖြင့်ခွဲခြားစိတ်ပြပြီးမတိခဘူးဆိုရင်လည်းကိစ္စကဏအတုံးအခဲမပြိုဘူးတဲ့ကိစ္စကဏအတုံးအခဲပြိုအောင်လက္ခဏရတ္တပစ္စုပ္ပရပဋ္ဌာန်ဤအဖြစ်ဒီနန္တရားတွေကိုတော့ရှုပွားသိသိရမယ်လို့ဒီလိုကျမ်းဂန်များကဖော်ပြထားပါတယ်ဒါကအရှုကံအာယုံဘက်မှာပရမတ္ထသစ္စာနေဘက်သို့ဆိုင်အောင်ရှုပွားသုံးသပ်ပုံဤစနစ်ဖြစ်ပါတယ်။သို့သောအရှုကံအာယုံဘက်မှာသံတတိကဏ၊သမုဟကဏ၊ကိစ္စကဏဆိုတဲ့ကဏအတုံးခဲ၃မျိုးရှိသလို
ရှုတတ်တဲ့ဉာဏ်အာယုန်ယူတတ်တဲ့ဉာဏ်တဏှိပြောရင်တော့အာယုန်ယူပြီးရှုပါသုံးတာနေတဲ့ဝိပဿနာဉာဏ်ပဲမှာလဲခဏ၃မျိုးရှိနေပါတယ်ဥပမာခုဤကဘဒ္ဒဤကဝေဒနာဤကတင်ညာဤကစေရနာဤကဝိညာဉ်စသည်ဖြင့်ဖွဲ့ကြစိတ်ပြပြီးသိအောင်ရှုပါသုံးတာနေတဲ့ဝိပဿနာဇောဝိတိစိတ်အစဉ်ဆိုတာရှိတယ်အဲ့ဒီဇောဝိတိကမနောဒေါရဝဇံကတကြိမ် သောခုနှစ်ကြိမ်အနေနဲ့မြတ်သောအဖြစ်စောတ္တပါတယ်သို့သောလူနယ်နေသည့်ဝိပဿနာနယ်ပယ်မှာတရုဏဝိပဿနာနယ်မှာတည်ရှိနေကြမယ်ဆိုရင်တော့တရားယုံကြနိုင်ခွင့်ရှိတယ်ဆိုပြီးဖျားရှင်လဲဝိမင်းပါဠိတော်မှာဟောကြားထားတော်မူခဲ့ပါတယ်ဒါကြောင့်ပဋ္ဌာန်းဒေသနာတော်မှာလည်းဟောကြားထားတော်မူခဲ့ပါတယ်ဒါကြောင့်တရားယုံကြခြင်းလဲကြမယ်အဲဒီတော့ အဲ့ဒီလိုရှုပသုံးကတက်တဲ့ဝိပဿနာဇောဝိတိအဖက်မှာဤကမနောဒေါရဝဇ္ဇဤကပရမဇောဤကဒုတိယဇောဤကတတိယဇောဤကသတုဒ္ဒဇောဤကပိသမဇောဤကသတ္တမဇောဤကပထမဒရာယုံဤကဒုတိယဒရာယုံစသည်ဖြင့်ဒီလိုခွဲကြစိတ်ပြန်ပြီးတော့မရှုတတ်ဘူးမသိဘူးဆိုရင် နန္တတိပညာမကွာသေးဘူးနန္တတိအစဉ်အခက်အတုံးခကြီးကိုမဖြိုခွဲနိုင်သေးဘူးပညာနဲ့မှာပဲရှိနေသေးတယ်သို့သောဤကမနောဒရဝဇ္ဇဤကပရမဇောဤကဒုတိယဇောစသည်ဖြင့်စိတ္တခဏတိုင်းမှာတလုံးစီတလုံးစီကိုညာနဲ့ခွဲခြားစိတ်ပြပြီးရှုပသုံးသပ်နိုင်ခဲ့မယ်ဆိုရင်နန္တတတိအစဉ်အတန်အတုံးခကြီးပြိုခွဲသွားပြီဒီလောက်နဲ့ပရမတ္ထသစ္စာနဲ့စိုက်ပါလားဆိုတော့မဆိုင်သေးဘူး ဝိနည်းကပြောခဲ့တယ်လို့ပဲမနောဒရဝဇ္ဇအခိုက်မှာဆက်ရှိတဲ့စန္ဒလုံးရှိတယ်ပရမဇောမှာဆိုရင်လည်းဉာဏ်ပီတိနှမျိုးလုံးရှင်းနေမယ်ဆိုရင်စိတ်ကလေးသုံးဆက်လေးလုံးအထိရှိပါတယ်အဲ့ဒီသုံးဆက်လေးလုံးကဘာတွေလဲမသိချင်ဘူးလားလက်တွေ့ကွင်းစင်းပြီးလေ့လာပါဒေသလိုက်ပြီးကြည့်ပါဒါကဘသူပဲဒါကဘသူပဲဒါကဘသူပဲတေချာသိနိုင်မှာလဲကွင်းနဲ့မဆင်းရင်တော့သိပါမလားမသိနိုင်ဘူးသူတို့ကကွင်
ကျွန်တော်တို့ခွဲခြားစိတ်ပြပြီးသိနိုင်ပါမှနန်းသမုဟအပေါင်းအစုအကြောင်းခဲကြီးပြောခဲ့ပြစီထားမယ်ကျွန်တော်နဲ့ပရမတ္ထသစ္စာနဲ့စိုက်ပြီးလားဆိုတော့စိုက်တော့စိုက်ပြီးတော့တော့နောက်ချက်အကြောင်းအခဲတမျိုးကြံနေသေးတယ်အဲ့ဒါကပါလေကိစ္စခဏအကြောင်းခဲပဲနန်းလုံငန်းကိစ္စအကြောင်းခဲပဲဒီလုံငန်းကိစ္စကလည်းခုနကပြောခဲ့သလိုအတိစိတ်က ဘုဘေကမအရတ္တရှင်သောကောင်းဆောင်ပြုခြင်းလုံငန်းကိစ္စကိုရွှေဆောင်ပေးတယ်ဟာဒါယုတ်ကိုတို့ရှုမယ်ငါယုတ်ကိုရှုတော်မယ်ငါနံကိုရှုတော်မယ်ယုတ်ရှုမယ်ဆိုယုတ်ဘက်ကိုအာယုန်ဘက်ကိုဥဆောင်ပြီးစိတ်ကသွားလိုက်တယ်နံရှုတော်မယ်ဆိုရင်နံတရားဘက်ကိုဥဆောင်ပြီးစိတ်ကသွားလိုက်တယ်စိတ်ကဥဆောင်ပြီးယုတ်ရှုမယ်ဘက်ကိုသွားလိုက်ရင်ယုတ်တရားကိုရှုဖြစ်သွားတယ်နံရှုမယ်ဘက်ကိုစိ
ကအာယုန်နဲ့စိတ်ကိုဆက်သွဲပေးတယ်။ဝေဒနာကအာယုန်ရဲ့အရာတာကိုခံစားတယ်။ဒိညာကအာယုန်ကိုမှတ်သားခြင်းနောက်ထပ်အမှတ်ရအောင်နောက်ထပ်မှတ်မိအောင်တစ္ဆာဗိညာဏရတ္တခေါ်တဲ့နောက်ထပ်တစ်ဖန်မှတ်မိအောင်ပြုလုပ်ပေးခြင်းဆိုတဲ့လုပ်ငန်းကိစ္စကိုရွတ်ဆောင်ပေးတယ်။အဲဒီလိုသူတို့ဆံယံဆံယံပရမတ္ထတာတာတွေကဆံယံဆံယံလုပ်ငန်းကိစ္စရက်တွေကိုရွတ်ဆောင်ပေးနေတာကိုဉာဏ်ဖြင့်ခွဲခြားသိပြပြီးရှုနိုင်ပါမှ။ဒီနည်းပြောရင်တော့လက္ခဏာရတ္တပိစုပရံပရဒ္ဓဏီအဖြစ်နန္တရားတွေကိုရှုပသုံးကနိုင်ပါမှနံကိစ္စခဏအတုံးခဲပြုမယ်ဒီတော့အရှုကအာယုံဖြစ်တဲ့နန္တရားဘက်မှလည်းတဏှတိခဏသမုဟခဏကိစ္စခဏအစိုးပြီးတော့ခဏသုံးမျိုးရှိတယ်ရှုတတ်တဲ့ဝိပဿနာညာအာယုံယူတတ်တဲ့ဝိပဿနာဇောဝိတိစိတ်အစဉ်နေမှလည်းတဏှတိခဏသမုဟခဏကိစ္စခဏဆိုပြီးခဏသုံးမျိုးအတုံးခဲပဲရှိပါတယ်တော့ရှုတတ်တဲ့ဝိပဿနာဉာဏ်ဘက်မှာရှိနေတဲ့သန္တိကဏ္ဍ၊သမုဟကဏ္ဍ၊ကိစ္စကဏ္ဍခေါ်တဲ့အတုံးခဲ၃မျိုးကိုတော့ပါရမဏခဏဆိုပြီးတော့အာယဉ်ယူတတ်တဲ့တရားတွေမှာတည်ရှိနေတဲ့အတုံးအခဲဆိုပြီးဒီလိုတစ်မျိုးတည်းနာမည်တက်ပြီးဟောတာပါတယ်။ကောင်းလိုက်တော့နံလောကမှာလည်းအတုံးအခဲဘယ်နှမျိုးရှိလဲ ?4 မျိုး။အဲ့ဒါယုတ်ကဏ္ဍနံကဏ္ဍတွေကိုဖြိုခွဲဖြင့်စီးပြီးရှုပွားသုံးကနိုင်ပါမှခொနကဘုန်းကြီးပြောခဲ့တဲ့အတိုင်းပဲ
အဝိဇ္ဇာကြောင့်သင်္ခါရဖြစ်ပုံသင်္ခါရကြောင့်ဝိညာဉ်ဖြစ်ပုံစတဲ့ဒီအကြောင်းနဲ့အကျိုးဆက်ဆက်လေးအထက်ထက်ဖြစ်ပေါ်နေတဲ့ပရမတ္ထဓာတ်တွေကိုခွဲခြားသိဖြာပြီးရှုပွားသုံးသပ်နိုင်မှာဖြစ်ပါတယ်။သို့သော်အဲ့ဒီလိုသိနိုင်ရင်အတွက်နောက်ထပ်လိုအပ်တဲ့နိလန်တစ်ခုကဘာလဲလို့မေးတော့နန္ဒနိဖြစ်ပါတယ်။အဝိဇ္ဇာဒီနာပနယထာသကံလက္ခဏာဝဘောဌာနနန္ဒနိယောနာမ အဝိဇ္ဇာသင်္ခါရဝိညာဉ်နယောတလန္နဖတဝေဒနာစတဲ့ဒီပရမတ္ထဒါသာတိမှာယထသကံလက္ခဏာဘောဝဌာနမိမိတို့ဆိုင်ရာကိုယ်ပိုင်သဘောဝလက္ခဏာတွေအသိသိရှိကြတယ်။အဲ့ဒီလက္ခဏာတွေကိုညာနဲ့ပိုင်းခြားမှတ်သပြီးရှုပတ်သုံးသပ်နိုင်ပါမှနန္ဒနိကိုသိသိမိတယ်။ဆိုလိုတဲ့အဓိပ္ပာယ်လေးကသိပြီလေးနဲ့ပါတယ်နော်။ အတိတ်ကအဝိဇ္ဇာရဏဥပဒံသင်္ခါရကံဆိုတဲ့အကြောင်းတရားသမုဒ္ဒရာတစ္ဆာတရားတွေကိုထူထောင်ခဲ့ခြင်းကဖြစ်ပေါ်ခဲ့တဲ့ယုံနာတန်တန်အစဉ်နဲ့ယခုပိဿုပ္ပံယုံနာတန်တန်အစဉ်ကိုယောဂဝဇ္ဇရပုဂ္ဂိုလ်ကညာနဲ့သံမျှော်ပြီးကြည့်လိုက်တဲ့အခါအတိတ်ကယုံနာတန်တန်အစဉ်နဲ့ကိုယခုယုံနာတန်တန်အစဉ်ဒီအချင်းချင်းတကြောင်ကိုသွယ်တန်းထားသလိုအစဉ်တန်းတစ်ခုတည်းအဖြစ်တော့မြင်မိ
ဲ့လောင်နဲ့မလုံလောက်ဘူးအဲ့ဒီအစဉ်အတန်းတခုကအိဋ္ဌာအစဉ်အတန်းမဟုတ်ဘူးအိဋ္ဌာအစဉ်အတန်းဖြစ်တယ်ဆိုတာကိုမြင်အောင်ထပ်ပြီးကြည့်ဖို့လိုတယ်အိဋ္ဌာအစဉ်အတန်းမြင်နေဆိုတာကဘယ်လိုခါလဲလို့မေးတော့ယထာတကံလက္ခဏဝဝဌာနံဒီအစဉ်အတန်းနဲ့မှာပါဝင်နေတဲ့ယုတ်တရားနံတရားတို့ပရမတ္ထတန်တာတို့ရဲ့ကိုယ်ပိုင်သဘောဝလက္ခဏာအတိတ်တိကိုညာနဲ့ခွဲခြားသိပြပြီးရှုနိုင်ပါမှနန္ဒတ္တပရမတ္ထတန်တာတွေဟာတလုံးစီတလုံးစီပဲအတုံးလိုက်အခဲလိုက်အတန်းလိုက်ကြည့်ဒီသဘုံတဲ့တစ်ဆက်တည်းလမ်းနေတာမဟုတ်ဘူးရှင်းနေနောက်အကြောင်းတရားနဲ့အကျိုးတရားဆက်ဆက်လျက်အထက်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 ဖြစ်ပေါ်နေတဲ့ ਪਰ မတ္ထတရားတွေတော့ဖြစ်တယ်လို့ဒီလိုအသိဉာဏ်ပေါ်လာမယ်။အဲဒီလိုအသိဉာဏ်ကနန္ဒတ္တနိဂုတိတိမြည်ပါတယ်။အဲဒီနန္ဒတ္တနိဂုဘာဖြစ်လဲ?ယံသမပတံသောနဝနဝနာဥပါဒဒသနာတောတတရာဒိဋ္ဌိပဇဟတိ။ယံယင်းနန္ဒတ္တနိဂုသမ္မကောမမှန်ကစွာပတံတောဝိပါဒဉာဏ်ဖြင့်ရှုမြင်ခဲ့သည်ရှိသော။နဝနဝနအတိအတိသောပရမတ္ထဒါသတို့ဤဥပ္ပါဒတတ္တလာတို့ဖြစ်ပေါ်နေခြင်းကိုဝိပဿနာဉာဏ်ဖြင့်ရှုမြင်နေခြင်းကြောင့်သတ္တရာဒိဋ္ဌိသတ္တတာဒိဋ္ဌိအယုမှကိုပဇဟတိပစွန့်နိုင်ပါပေ၏သတ္တရာဒိဋ္ဌိအယုဆိုးကြီးကိုပစွန့်နိုင်ပါဘာဖြစ်လို့လဲအတ္တလေးကမသိဘူးအကျင့်အခက်အခိုင်မာဖြစ်တာအဖြစ်ဒီနေ့ဘဝတစ်ခုပြီးတစ်ခုကြောင်းနေတယ်ဒီယုံတရားနံတရားတွေပျက်စီးသွားပြီမဲ့လို့ခန္ဓာကိုယ်ကြီးပျက်စီးသွားပြီမဲ့လို့အတ္တကမပျက်စီးဘဲနဲ့ဘဝတစ်ခုပြီးတစ်ခုပြောင်းနေပါခြင်းဆိုတဲ့ဒီအယုမှန်သတ္တရာဒိဋ္ဌိတရားကိုနန္ဒတ္တနီးကိုထိုးထွင်းသိမြင်နေတဲ့ဝိပဿနာဉာဏ်ကပယ်ရှားပယ်စွန့်ပြီးနိုင်မှာဖြစ်ပါတယ်ဒါရင်လားဆိုတော့မသတ်သေးဘူးမိစ္ဆာပတန်တော်ဧကတန္တာနပတိတတဘိနတန္တာနတေဝနန္ဒတကဏတောဥစေတဒိဋ္ဌိဥပါဒိယတိမိစ္ဆာမှန်ရင်သောအဖြစ်ပတ္တံတောရှုမြင်ခဲ့သည်ရှိသောဧကတန်ဌာနပတိတတယုတ်နံတန်တအစဉ်တခုရင်းရဲ့အတွင်း၌ကြာရောက်လျက်ရှိသောပရမတ္ထဓာတကိုမိနတန်တနတိဝကွဲပြားသောယုတ်နံတန်တအစဉ်ရှိနေတဲ့တရားကဲ့သို့နန္ဒတဂဟနာတောဖူးထွေကွဲပြားမှုရှိသည်ဟုစွန့်ယူခြင်းကြောင့်ဥစေတာဒိဋ္ဌိဥစေတာဒိဋ္ဌိကိုဥပဒိယတိစွန့်ယူမိရတာဖြစ်ပေ၏ဒီနန္ဒတနည်းကိုကောင်းမွန်မှန်ကန်စွာဉာဏ်နဲ့မမြင်ခဲ့ဘူးဆိုလို့ရှိရင်လေယုတ်နံတန်တန်အစဉ်တခုတည်းအတွင်းမှကြာရောက်နေတဲ့ပရမတ္ထဓာတ်ကြီးကိုယုတ်နံတန်တန်အစဉ်ကွဲပြားတဲ့ကဲ့သို့သွားပြီးယူဆမိတဲ့အတွက်ဥစေတဒိဋ္ဌိကိုစွဲယူမိရတာဖြစ်နေတတ်တယ်။ခုလိုဆိုတော့မြုံကနေနားလည်ခြင်းမှနားလည်မယ်နော်။တချိန်ကလူသည်လူပြင့်ဆရာကြီးကဘာပြောထားလဲသူစောင့်တော့။ဒီဘဝဒီကိုဆံမယ်ဟောဘဝဟောကိုခံလိုက်မယ်။ဟောဒါဒီယူဝါဒပဲနော်။ဒီဘဝမလွတ်ချင်တာလို့ဒါဒီဘဝဒီကိုဆံမယ်။ဟောဘဝမှာကြတော့ခံရမှာဟောကိုခံမှာဒီကိုခံရမှာမဟုတ်ဘူး။ဟုတ်ကုန်တဲ့ဒီကိုတခြားစီသွားဆွဲယူမယ်
ယုံနာတန်တန်အစဉ်အတန်းတစ်ခုတည်းကိုယုံနာတန်တန်အစဉ်ကွဲပြားတကယ်တော့သွားပြီးယူဆလိုက်တယ်ယူဆလိုက်တော့ဘာဖြစ်လဲဒီဘဝဒီကိုယ်ဘဝဒီမှာပြတ်တော့ဟောဘဝဟောကောအစ်ဟောဥစ္စေတတိတိဖြစ်မှာတော့ဘာဖြစ်သွားလဲဘဝဆိုတာပကတ်နဲ့ခေါင်းကြမှာပဲရှိတယ်ခေါင်းဟုတ်ပဲဘာမှမရှိပါဘူးဆိုပြီးကြွကြော်တာလဲလူရဲ့နောက်လိုက်တစ်ဖက်တွေပါနော်တခြင်းကတခင်မြတ်ဆိုင်တို့ပေါ့လူတွေလူပ
ဒီကြောင့်ကျွတ်နေမှုပြိစ္ဆာသမုပ္ပါဒဘောတရားကို nanada ni abhyet mama jiti nyabinya phin ko rain myo twin phaw ti myin phu lo de a di lo ti myin ban ma tha le yin di bwa di ko san me ho bwa ho ko khan me so de di ussida deiti ayuwada zo ko pe swin nai ma phin par de naw de khu avisaya tinkhara maya upadi dhabha tinkhara nawa vinyana amihi di eva mandi vyapara bhava avyapara niyo nama avisaya avisaya nai maya ngati tinkhara tinkhara diya do ko upadi dhabha phin swe dhat yi tinkhara nawa tinkhara diya do yi li amihi ngato di vinyana vinyin diya ko upadi dhabha phin swe dhat yi iti eva ito laya ဧဝံမတိ ဗျာပါရ ဘာဝောဤသို့ သာသော ကြောင့်ကြ ဗျာပါရ ဤ မရှိခြင်း သဘောတရားတိက အဗျာပါရ နိယော နာမ အဗျာပါရ နိမိ ဤ လက်တွေ ပရိစ္ဆာ သမုပ္ပါဒ ကို ရှု နေတဲ့ ယောဂီ ပုဂ္ဂိုလ် တွေ ကတော့ ဒီ အချက် ကို နားလည် ပါတယ် အတင်း က မိမိ တို့ ပြည့်စုံ ပြည့် ထွန်း ခဲ့တဲ့ အဝိဇ္ဇာ တဏှာ ဥပါဒါ သင်္ခါရ ကံ ဆိုတဲ့ အကြောင်း တရား တွေ ရှိ ကြတယ် တချို့ က လည်း တငန်း လှူ ခဲ့တဲ့ ကံ ကို ထူ ထောင် ခဲ့တယ် တငန်း လှူ ပြီး ဘာ ဆု တောင်း လဲ အမျိုးသမီးဖြစ်ခြင်းနဲ့ဆိုတဲ့ပုဂ္ဂိုလ်ကအမျိုးသမီးဖြစ်ဖို့ရန်ဆုတောင်းပန်းထွားတယ်အမျိုးသားဖြစ်ခြင်းတဲ့ပုဂ္ဂိုလ်ကအမျိုးသားဖြစ်ဖို့ရန်ဆိုတဲ့သုတုကိုပန်းထွားကြတယ်အမျိုးသားလို့အတိမှန်နေတဲ့သဘောအမျိုးသမီးလို့အတိမှန်နေတဲ့သဘောကအဝိဇ္ဇာနော်ထို့ဘဝကိုလှမ်းပြီးတွေ့တန်နေတဲ့သဘောကတဏှာစိတ်ကဆွဲနေတဲ့သဘောကဥပါဒံဒီအဝိဇ္ဇာတဏှာဥပါဒံသုံးခုခြံ
ဒီလိုခမည်းမြတ်မှာဝမ်းမြောက်ဝမ်းသာနဲ့လှူဒန်းပူဇော်ခဲ့မယ်ဆိုရင်တော့ဆက်စရိတ်တဲ့30နှစ်လေးလုံးအထိရှိပါတယ်နော်ညာနဲ့ပီတိနဲ့နှမျိုးလုံးရှင်နေတဲ့အဲ့အတွက်ဆက်စရိတ်တဲ့30လေးလုံးအထိရှိပါတယ်သူတို့တချို့တကယ်ကြီးတွေကြတော့ဘာဖြစ်လဲအမျိုးသမီးကတရားတရားကောင်းလို့လှူဒန်းပေးမယ်အမျိုးသားကတိတ်မလှူခြင်းဘူးအေးမလှူခြင်းတော့ခန့်ရှောင်ဖယ်ရှောင်ဖယ်ပဲ စိတ်မပတဲ့ဘာနဲ့တာဂိမ်းမင်းသဘောပဲဆိုပြီးခွင့်ပြုလိုက်တာပဲစိတ်ထဲကတိတ်ပါလားမပါပြန်ဘူးမပါတဲ့အချိန်ကကြတော့အဲ့ဒီအမျိုးသားကလှူတော့လှူလိုက်တဲ့သူ့စိတ်ထဲမှာဝမ်းမြောက်တဲ့ပီတိဖြစ်မလားမဖြစ်ဘူးသောမနတာဖြစ်မလားမဖြစ်ဘူးဥပ္ပခာသဘောတော့ဖြစ်မယ်မလွဲမရှောင်သာတော့အကြောင်းအမျိုးမျိုးကြောင့်အရှင်မကိုမလွန်စားနိုင်တဲ့သဘောတူလိုက်ရတဲ့အဆင့်တော့ဖြစ်ချင်းဖြစ်မယ်
ဘုန်းကြီးတို့ဘယ်လိုချိုးထားတယ်တော့တေချာမသိပါဘူးเนาะဒါပြောတယ်ပြဘူးတာအဲဒီတော့ခုနကရှစ်ခေါလောက်ချိုးပြီးတဲ့အခါကျတော့မှစူးစူးအောင်းအောင်းနဲ့လှူဒန်းပူဇော်ရတယ်ဆိုလို့ရှိရင်တော့ဝမ်းမြောက်ဝမ်းသာနဲ့ဉာဏ်ပီတိတွေရှင်ပြီးလှူဒန်းနဲ့ပူဇော်ပွဲမျိုးဖြစ်အောင်မလားမဖြစ်တော့ဘူးဒါကြောင့်သူကပီတိရှင်တဲ့အခါဘောမဒတဝေဒနာနဲ့ရှင်တွဲပြီးဖြစ်တာလည်းရှိတယ်ပီတိမရှင်ဘူးဆိုလို့ရှိရင်ဥပက္ခဝေဒနာနဲ့ရှင်တွဲပြီးဖြစ်တာလည်းရှိပါတယ်ရှင်းလိုက်တဲ့အခါကျတော့ယောဂီတွေကဘုန်းကြီးကနည်းနည်းလေးသတိထားပြီးတော့အငဲခတ်ကြည့်တယ်သောမနတဝေဒနာနဲ့ရှင်တွဲပြီးတော့ကောင်းမှုကုသိုလ်တွေကိုပြုစုပြထောင်ခဲ့တဲ့ပုဂ္ဂိုလ်ကအဲ့ဒီကံကအကျိုးပေးတဲ့ဘောမှာသူ့မျက်နှာကြည့်လိုက်လို့ရှိရင်ရှင်လန်းနေတယ်အများတန်းဘယ်သူနဲ့တွေ့နေသူကပြုံးနေတယ်ဥပက္ခဝေဒနာနဲ့ရှင်တွဲပြီးကံကိုပြုစုပြထောင်ခဲ့တဲ့ပုဂ္ဂိုလ်ကသူ့မျက်နှာကြည့်လိုက်ရင်သူများနဲ့တွေ့ဘရောမပြုံးခက်တိလေးပဲမဟုတ်ကုတ်ကုတ်ပဲသူဘလို့မှလည်းသိမကြည့်ဘူးအကြောင်းတစ်ခုခုပေါ်လာရင်လည်းသူကသိကြည်များသောအပြင်ခရုတ္တဆက်စဉ်းစားတတ်တဲ့အနေထားမရှိဘူးဥပက္ခသဘောမှသူကအနေများတယ်
ကလေးတွေအိမ်နေနည်းနည်းလေးကလေးပေါက်စားတဲ့အိမ်ကြီးလှမ်းကြည့်လိုက်ရင်တချို့အငဲခတ်လို့ရတယ်တချို့ကလေးတွေကအိမ်နေပြီဆိုရင်ဘာဖြစ်လဲမဲ့တချို့ကလေးတွေကြတော့အိမ်နေပြီမဲ့လို့ညုံညုံလေးဖြစ်နေတယ်ဟောဒါသောမနတာဓမ္မနဲ့ဥပက္ခဓမ္မကအငဲခတ်မယ်ဆိုရင်ခတ်လို့ရတယ်နေစနေပဲဒီတော့သောမနတာဝေဒနာနဲ့ဆင်တွဲပြီးပဋိဒါနဲ့ဒီနေတဲ့ပုဂ္ဂိုလ်လည်းရှိပါတယ်ဘုဒ္ဓ
နေပြီးတော့ငါသင်္ခါရတွေကိုဖြစ်အောင်ပြုလုပ်မယ်ယင်းငါတို့သင်္ခါရတရားတွေကလည်းဝိညာဉ်တရားတွေကိုဖြစ်အောင်ပြုလုပ်မယ်ဆိုတဲ့ကြောင့်ကြအပြာပါရတော့မရှိပါဘူးနော်ဣမတမိန်တတိဣဒံဟောတိဤကြောင့်တရားတွေထင်ရှားရှိခဲ့ရင်ဤအကျိုးတရားတွေထင်ရှားဖြစ်ပေါ်လာတယ်ဣမတုပါဒဣဒံဥပ္ပစ္စတိဤကြောင့်တရားဖြစ်ခြင်းကြောင့်ဤအကျိုးတရားဖြစ်ပေါ်လာတယ်။ဣမတမိအတ္တတိဣဒံနာဟောတိဤကြောင့်တရားမရှိရင်ဤကြောင့်တရားမရှိ။ဣမတနိရောဓဣဒံနိရောဓတိဤကြောင့်တရားချုပ်ခြင်းကြောင့်ဤကြောင့်တရားချုပ်တယ်။လွယ်လွယ်လေးပဲဖြတ်စင်ဟောထားတယ်နော်။သိပြီးတော့ရှင်းတယ်။ဘာပြောတာလဲ။ဒီကြောင့်ရှိခဲ့ရင်ဒီအကျိုးဖြစ်တယ်။ဒီကြောင့်မရှိရင်ဒီကြောင့်မဖြစ်ဘူး။အဲ့တော့အဝိဇ္ဇာကငါဒီသင်္ခါရတွေကိုဖြစ်အောင်ပြုလုပ်မယ်ငါသင်္ခါရကလည်းငါဒီဝိညာဉ်တွေကိုဖြစ်အောင်ပြုလုပ်မယ်ဆိုတဲ့အကြောင်းကြပြဘာရမရှိပါဘူးမရှိပေမဲ့လို့ဒီအဝိဇ္ဇာသာထင်ရှားမရှိခဲ့ရင်ဒီသင်္ခါရဘယ်လိုမှမဖြစ်ဘူးဒီသင်္ခါရသာထင်ရှားမရှိခဲ့ရင်လည်းဒီဝိညာဉ်တွေဘယ်တော့မှမဖြစ်ဘူးဟောဘုန်းကြီးတို့ပရိစ္ဆေသမုပ္ပါဒ်လက်တွေ့ရှုတဲ့အပိုင်းမှာဘုရားရှင်ကအမှုတရားဓမ္မနုပါတိဝါကာယဓမ္မဝိဟရတိစသဖြင့်အကြောင်းတရားတွေထင်ရှားဖြစ်အကျိုးတရားထင်ရှားဖြစ်ပုံကိုရှုတဲ့အပိုင်းကိုလည်းထည့်သွင်းပြီးဟောထားပါတယ်။နောက်ထပ်ဝရဓမ္မနုပါတိဝါကာယဓမ္မဝိဟရတိစသဖြင့်အကြောင်းတရားတွေခြုံငိမ့်ခဲ့ရင်အကျိုးတရားတွေခြုံငိမ့်ပုံကိုလည်းထည့်သွင်းပြီးဟောကြားထားတော်မူခဲ့ပါတယ်။ဒီဟောကြားချက်နဲ့ပတ်သက်ပြီးတော့ဘယ်ချိန်ကမှအကြောင်းတရားတွေကခြုံငိမ့်သွားမလဲ။ဒီခြုံငိမ့်မှုကတော့တလောကဘုန်းကြီးပြောခဲ့တဲ့အတိုင်းပဲအနုပါဒနိရောဓသဘောအဖြစ်ချုပ်ငြိမ့်မှုဖြစ်ပါတယ်။နောက်ထပ်တစ်ဖန်ဘယ်တော့မှမဖြစ်သောချုပ်ချင်းဖြင့်ချုပ်ငြိမ့်မှုဖြစ်တယ်။နောက်ထပ်တစ်ဖန်ဘယ်တော့မှမဖြစ်သောချုပ်ချင်းဆိုတာကိုတနည်းအဖြစ်ဘုရားရှင်ကအတေသဝိဟာကနိရောဓအကျွင့်အကြံမရှိကိုယ်စီအောင်ချုပ်ငြိမ့်သွားတယ်ဆိုပြီးဒီလိုအမိန့်ရှိထားတယ်။ဘယ်ခါမှအကျွင့်အကြံမရှိကိုယ်စီအောင်ချုပ်ငြိမ့်မယ်ဆိုတာနဲ့ပတ်သက်လို့မဟာဒီကဆရာတော်ကအတိအကျရှင်းလင်းတင်ပြထားပါတယ်နော်။နောက်တစ်ချိန်အရတ္တမေရမေအချိန်ခါမှာအရတ္တမေဉာဏ်ရစွမ်းအားကြောင့်အဝိဇ္ဇာတနာဥပါဒံဒီကအကျင့်ကြံမရှိကုန်စင်အောင်ချုပ်ငြိမ့်သွားမယ်။အဝိဇ္ဇာတနာဥပါဒံဒီကအကျင့်ကြံမရှိကုန်စင်အောင်ချုပ်ငြိမ့်သွားတဲ့အတွက်အကျိုးသင်္ခါရတရားဒီကံတရားဒီလက်နောက်တစ်တပံဘဝတည်းကိုဖြစ်စေနိုင်တဲ့စွမ်းအင်ဉာဏ်မရှိတော့ဘဲအကျင့်ကြံမရှိကုန်စင်အောင်ချုပ်ငြိမ့်သွားတယ်။နောက်သောဘဝတည်းကိုဖြစ်စေနိုင်တဲ့စွမ်းအင်ဒီကုန်ခန့်သွားတဲ့အတွက်ပြိဋိဘာနသုတိရဲ့နောက်ဆွယ်မှာနောက်ထပ်ဘဝတည်းဆိုတဲ့ထင်ရှားဖြစ်ပေါ်မှုမရှိတော့ဘူး။ဒီအကြောင်းတရားချုပ်ငြိမ့်ခဲ့ရင်ဒီအကျိုးတရားတွေလည်းချုပ်ငြိမ့်သွားတယ်။သို့တော့အဲ့ဒီအကြောင်းတရားတွေကလည်းတို့အကြောင်းတရားတွေချုပ်အောင်လုပ်မယ်။တို့အကြောင်းတရားတွေချုပ်ရင်ဒီအကျိုးတရားတွေကိုလည်းတို့ချုပ်အောင်လုပ်မယ်ဆိုတဲ့အကြောင်းကြပြဘာရရှိသလား။မရှိဘူး။ဒီကြောင့်တရားရှိခဲ့ရင်ဒီကြောင့်တရားဖြစ်တယ်ဒီကြောင့်တရားမရှိရင်ဒီကြောင့်တရားမဖြစ်ဘူးဒီကြောင့်တရားချုပ်ရင်ဒီကြောင့်တရားတွေချုပ်သွားတယ်ဒီလိုသာဘုရားရှင်ကဟောထားတယ်အဲ့ဒီဟောစဉ်ကိုယဉ်ကျေးနတ်နတ်နားလည်လျင်ထိုပုဂ္ဂိုလ်ရဲ့တန်တမပရမတ္ထဌာနတည်းမှာကြောင့်ကြဗျာပါရမရှိတဲ့အဗျာပါရဤကိုဟုတ်တိုင်းမှန်စွာသိမယ်တနည်းပြောရင်တော့အတ္တလေးကခိုင်းလွတ်သွားတယ်ဆိုတဲ့သာသနာ့ဘအယူဆရှိနေတဲ့ပုဂ္ဂိုလ်ရဲ့မိစ္ဆာတိတိအယူမျိုးထိုပုဂ္ဂိုလ်တန်တမ်းမှာဖြစ်ပေါ်လာနိုင်ဦးမလားမလာနိုင်တော့ဘူးနော်ဒါကြောင့်ယံတမပတ္တံတောကရကတအဘဝဘောဓတောအတ္တဒိဋ္ဌိံပဇဟတိယံယင်အပြဘာရဏီကိုတမ္မကောမောမှန်ကန်စွာပတ္တံတောရှုမြင်လျက်ရှိသောယောဂဝဆရာပုဂ္ဂိုလ်သည်ကာရကတပြုလုပ်ဖန်တီးတတ်တဲ့ကာရကပုဂ္ဂိုလ်ဤအဘဝဘောဓတောမရှိမှုကိုဉာဏ်ဖြင့်ထိုးထွင်းသိမြင်ခြင်းကြောင့်အတ္တဒိဋ္ဌိအတ္တဒိဋ္ဌိကိုပဇဟဟေတိပဲဆုံးနိုင်ပါပေ၏အတ္တဒိဋ္ဌိကိုဒီချိန်ကမှပဲဆုံးသွားမယ်ဘုန်းကြီးတို့
သင်္ကြန်ဘာသာကိုဆိုကြတော့နော်လမ်းမြောက်ကြည့်လိုက်ပါသူတို့ကမဟာမြတ်မှာဖန်ဆင်းတယ်ဆိုတဲ့အယူဝါဒကိုလက်ခံတယ်သူတို့ရဲ့ခန္ဓာအိမ်ထဲမှာလည်းမဟာမြတ်မှာကဖန်ဆင်းပြလိုက်တဲ့အတ္တလေးရှိတယ်ဆိုတာကိုလက်ခံတယ်အလားတူပဲခရိယံဘာသာကိုလမ်းမြောက်ကြည့်လိုက်ရင်လေဒီလောကကြီးနဲ့တကောသရဝါဒီကိုသာဝရဘုရားကဖန်ဆင်းတယ်ဆိုတဲ့ဝါဒကိုလက်ခံတယ်သာဝရဘုရားဖန်ဆင်းလိုက်တဲ့သူတို့ရဲ့ခန္ဓာအိမ်ထဲမှာလည်းအတ္တကောင်လေးရှိတယ်ဆိုတာကိုသူတို့ကလက်ခံကြတယ်အစ္စလမ်ဘာသာကိုလမ်းမြောက်ကြည့်လိုက်ရင်လဲအလားတူပဲအလားအရှင်မြတ်တို့မှခေါ်ရာအရှင်မြတ်ကဖန်ဆင်းတယ်ဆိုတာကိုလက်ခံတယ်လောကကြီးနဲ့တကွသရဝအလုံးကိုအလားအရှင်မြတ်တို့မှခေါ်ရာအရှင်မြတ်ကဖန်ဆင်းပါတယ်ဆိုတာကိုလက်ခံတယ်အဖန်ဆင်းကတဲ့သူတို့ရဲ့ခန္ဓာအိမ်ထဲမှာလဲအတ္တကောင်လေးရှိတယ်ဆိုတာကိုသူတို့ကလက်ခံတယ်ဘုန်းကြီးတို့ဗုဒ္ဓဘာသာမှာကတော့အဲ့ဒီဝါဒမျိုးရှိသလားမရှိဘူးဒါပေမဲ့လို့စည်းတံတော်ရှိနေတယ်စည်းတံတော်ရှိတယ်ဆိုတော့ဘုန်းကြီးခန့်ငယ်ငယ်ကတွေ့ဘူးတော့ပြောတာပါပုဂ္ဂိုလ်တို့ကမကြမ်းပါလို့မိမျောသွားပြီဆိုလို့ရှိရင်လက်ပြလွင့်သွားပြီတဲ့လက်ပြလွင့်သွားပြီဆိုရင်ဘာသွားလို့လဲလက်ပြပြန်ခေါ်တဲ့ဆရာရှိသွားတယ်လက်ပြပြန်ခေါ်ပေးပါဆိုပြီးတော့အဲ့ဒါဆန်တပီနဲ့ငွေတမတ်နဲ့သွားရတယ်ဟိုရှိခင်ကဘုန်းကြီးတို့ခန့်ငယ်ငယ်ကအဲ့လိုက်တဲ့အခါကျတော့ဟိုပုဂ္ဂိုလ်ကလက်ကြပြန်ခေါ်ပြီးတော့အဲ့ဒါအထုပ်ကလေးထုတ်ပေးလိုက်တယ်။အဲ့ဒီအထုပ်ကလေးကိုရွတ်ပြီးတော့ပြန်သွားရတယ်။ပြန်သွားတဲ့ပုဂ္ဂိုလ်ကလမ်းမတွေ့တဲ့ပုဂ္ဂိုလ်နဲ့စကားမပြောရဘူး။စကားပြောရင်ဒီလက်ကြကတွန့်ပြီးထွက်ပြေးသွားမှဆိုလို့တဲ့။ဖြစ်ပုံဖြစ်ပုံပြောပါတယ်။ကဏိကဏ္ဍလွှမ်းပြီးတော့အယူဝါဒကြီးစွန့်ကြနော်။ဒါပြင်းနဲ့ခုကြီးနန္ဒကနီးကိုဟုတ်တိုင်းမှန်စွာတမ္မာတ္တိဉာဏ်ပညာဖြင့်ကိုယ်ရမျက်မှောက်ထွင်ဖို့သိတယ်။အဗျာပါရနီးကိုလည်းဟုတ်တိုင်းမှန်စွာဝိပဿနာဉာဏ်ပညာမျက်စိဖြင့်တမ္မာတ္တိဉာဏ်ပညာဖြင့်ကိုယ်ရမျက်မှောက်ထွင်ဖို့သိတယ်။အဲဒီလိုထွင်ဖို့သိတဲ့ပုဂ္ဂိုလ်ရဲ့မှန်တမ်းမှာဖန်ဆင်းတတ်တဲ့ပုဂ္ဂိုလ်တ attva ရှိတယ်ဆိုတာလည်းလက်မခံဘူး။ဖန်ဆင်းတတ်တဲ့အတ္တရှိတယ်ဆိုတာလည်းလက်မခံဘူး။အဖန်ဆင်းခံရတဲ့အတ္တရှိတယ်ဆိုတာလည်းလက်မခံတော့ဘူး။ဘာဖြစ်လို့လဲ?ဒီအကြောင်းတရားထင်ရှားရှိရင်ဒီအကျိုးတရားထင်ရှားဖြစ်တယ်။ဒီအကြောင်းတရားချုပ်ငင်းရင်ဒီအကျိုးတရားချုပ်ငင်းတဲ့ဆိုတာကိုမိမိကိုယ်တိုင်သမာဓိဋ္ဌိဉာဏ်ပညာဖြင့်ကိုယ်တိုင်မျက်မှောက်ထွင်ဖို့ပြီးသိမြင်နေတဲ့အတွက်ဒီအတ္တဒိဋ္ဌိဆိုတဲ့အယူဝါဒအစိုးကြီးကိုပယ်စွန့်နိုင်ပါတယ်တရားအထုတ်တယ်ဆိုတာကကုလဒိဋ္ဌိအမျိုးမျိုးကိုပယ်စွန့်နိုင်ရေးအတွက်အထောက်အကူဘာဖြစ်လို့လဲဒီဒိဋ္ဌိအမျိုးမျိုးဥဆောင်နေတဲ့တရားစိုးတွေကတ attva တွေကိုသံသရာဝဇ္ဇဒုက္ခမှမလွတ်အောင်မကျွတ်အောင်ဆွဲဆောင်ထားနိုင်တဲ့တန်လန့်ဓာတ်ကြီးဖြစ်ပါတယ်ဒီတန်လန့်ဓာတ်ကြီးကဆွဲဆောင်ထားရင်ဒီပုဂ္ဂိုလ်ဒီသံသရာဝဇ္ဇဒုက္ခကြီးမှကျော်လွန်လွန်မြောက်နိုင်မလားမကျော်မြောက်မလွန်မြောက်နိုင်ဘူးဘောဓမတိမဉ္စံဆက်ရောက်ပါမှဒီအတ္တဒိဋ္ဌိကိုပယ်ရှားနိုင်တာဖြစ်တယ်ခုလိုဝိပဿနာဉာဏ်ကြီးနဲ့နာမရူပပရိစ္ဆေဒဉာဏ်ပစ္စပရိကဉာဏ်စတဲ့ဝိပဿနာဉာဏ်နေနဲ့အတ္တဒိဋ္ဌိကိုပယ်ရှားတယ်ဆိုတာကတခဏလေးသာပယ်ရှားတာပါရှုနေတော့ငါမရှိဘူး၊သူမရှိဘူး၊ယောက်ျားမရှိဘူး၊မိန်းမမရှိဘူးရိတ်တာကထွက်ပြီးအိမ်ပြန်သွားရင်တော့ဘာဖြစ်လဲယောက်ျားဒီလည်းရှိတယ်၊မိန်းမဒီလည်းရှိတယ်၊သားလည်းရှိတယ်၊သမီးလည်းရှိတယ်အကုန်ဖြစ်သွားတာဟုတ်တယ်ဒါကြောင့်တခဏပဲသောတမန္တိမဉ္စံဆိုင်ပြီးသုံးမဒီအတ္တဒိဋ္ဌိကပယ်ရှားလို့ရမှာဖြစ်တယ်။နောက်တစ်ခုမိစ္ဆာပတံတောယောအတ္တဒိဋ္ဌိပြပါရဲအဝိဇ္ဇာဒီနသဘာဝနိယမသိတောဟိတုဘဟောတတအကေနတောအခရိယတေချေဥပဒိဟတိမိစ္ဆာမှတ်မှန်ရွင်ရွင်ပတံတောတွေ့မြင်ခဲ့သည်ရှိတော်ယောအခြင်းပုဂ္ဂိုလ်သည်အတ္တဒိဋ္ဌိပြပါရဲအဝိဇ္ဇာစသောပရမတ္ထတရားတို့၌အကျိုးတရားကိုဖြစ်ပေါ်လာအောင်ကြောင့်ကြောင့်များပါရမရှိသည်မှန်တော်လဲအဝိဇ္ဇာတိနံအဝိဇ္ဇာစသောအကျောင်းတရားတို့၏သဘာဝနိယမသိဉ္ဇောသဘာဝနိယမအဖြစ်ပြည့်စည်ဝေနေသောယောဟိတုဘောအကျင့်အကျောင်းတရား၏အဖြစ်သည်အတ္တိရှိ၏တတ္တထိုအကျောင်းတရားဖြစ်မှုကိုအဂဟဏတောဉာဏ်ဖြင့်မစွဲယူနိုင်ခြင်းကြောင့်အဂရိယဒိဋ္ဌိအဂရိယဒိဋ္ဌိကိုဥပဒိယတိဆွေယူမြတ်တာဖြစ်ပေ၏အဂရိယဒိဋ္ဌိကိုသွားပြီးတော့ဆွေမြည်တာဖြစ်နေလိမ့်မယ်ဘယ်ခါမှလဲအဗျာပါရဏိ
အဝိဇ္ဇာမှာသင်္ခါရကိုဖြစ်ပေါ်လာအောင်ပြုလို့မယ်ဆိုတဲ့အကြောင်းကြောင့်ဗျာပါရမရှိသင်္ခါရတရားတွေမှာလဲဝိညာဉ်ဆိုတဲ့အကျိုးတရားတွေကိုဖြစ်ပေါ်အောင်တို့ပြုလို့မယ်ဆိုတဲ့အကြောင်းကြောင့်ဗျာပါရမရှိမှုကိုသိချင်မမြင်ဘူးတနည်းပြောရင်တော့အတိတ်ကမြင့်တုံပြုတော်ခဲ့တဲ့ဝိဇ္ဇာတဏှာဥပါဒသင်္ခါရကံဆိုတဲ့အကြောင်းတရားတွေသင်္ချာဖြစ်ချာကိုမြင်အောင်မကြည့်တော့ သို့သောအတိတ်ကမြင့်တုံပြုတော်ခဲ့တဲ့ဝိဇ္ဇာတဏှာဥပါဒသင်္ခါရကံဆိုတဲ့အကြောင်းတရားတွေကတို့ဝိညာဉ်နဲ့ရောက်လာတဲ့ဖတ်တာဝိညာဉ်ခေါ်တဲ့အကျိုးခန္ဓာ၅ပါးဒုက္ခသစ္စာတရားတွေသင်္ချာဖြစ်လာအောင်တို့ကြိုးစားအထောက်ကြဆိုပြုလုပ်ကြဆိုတဲ့ဒီလိုမြတ်ပါရမျိုးကိုရှိတာဆိုတော့မရှိပါဘူးအဲဒီလိုမြတ်ပါရမရှိတာကိုညာနဲ့သတိချာချာမရှိတတ်ဖဲညာနဲ့သတိချာချာမရှိတတ်ဘူးဆို
င်ရှားရှိကရင်သာဝိညာဉ်တရုပ်သရဏဖတ်တာဝရဏခေါ်တဲ့အကျိုးတရားတွေကခန္ဓာ၅ပါးတို့ကဒီဘဝမှာထင်ရှားဖြစ်လာမှာဖြစ်တယ်။အဝိဇ္ဇာရဏဥပါဒသင်္ခါရကံဆိုတဲ့အကြောင်းတရားတွေကထင်ရှားမရှိခဲ့ဘူးဆိုရင်ဒီဘဝမှာဝိညာဉ်တရုပ်သရဏဖတ်တာဝရဏခေါ်တဲ့အကျိုးခန္ဓာ၅ပါးဒုက္ခသစ္စာတရားတွေထင်ရှားရှိအောင်မလားမရှိတော့ဘူး။ဒီနဲ့နည်းနည်းနားလည်လည်အောင်ထပ်ပြောမယ်ဆိုရင်ဒီဘဝမှာပြည့်စုံပြည့်ထွန်းလိုက်တဲ့ဝိသရဏဥပါဒံသင်္ခါရကံကြီးကမိမိကဒီဘဝမှာဝိပဿနာဉာဏ်ကြီးကိုစနစ်တကျပြဉ္စံချုပ်ကိုပေါင်းများအထောက်ချင်းချောင်းအရတ္တမေဆက်ရောက်တဲ့အတွက်အရတ္တမေဉာဏ်ရဲ့စွာအကြောင်းနောက်တဲ့ဘဝတွေကိုဖြစ်စေမယ်စွာအင်းကြီးကုန်ခန့်သွားပြီဆိုကြဆိုဒီဝိသရဏဥပါဒံသင်္ခါရကံကြီးရဲ့အကျွဲ့ကြံမရှိကုန်စင်အောင်ချုပ်ငင်းခြင်းချောင်းပရိနိဗ္ဗာန်သုတိရဲ့နောက်ဆွဲမှာနောက်ထပ်တစ်ပတ်ဘဝတွေကိုဖြစ်ချင်းခန္ဓာ၅ပါးဖြစ်ချင်းဆိုတဲ့ဒုက္ခသစ္စာတရားရဲ့ဖြစ်မှုကိုလည်းမမြင်တော့ဘူးဆိုကြတော့အကြောင်းတရားရင်ထင်ရှားဖြစ်ခင်အကျိုးခန္ဓာ၅ပါးထင်ရှားဖြစ်တယ်အကြောင်းတရားရင်ချုပ်ငင်းခင်အကျိုးရင်ချုပ်ငင်းတယ်ဆိုတော့ကောမိမိကတမ္မာတိဋ္ဌိဉာဏ်ပညာဖြင့်မြင်နေတယ်သို့တော့ဒီလိုတမ္မာတိဋ္ဌိဉာဏ်ပညာမရှိတဲ့ပုဂ္ဂိုလ်တဦးကအကြောင်းတရားရင်မှာအကျိုးတရားကိုဖြစ်အောင်လုပ်မယ်ဆိုတဲ့ကြောင့်ကြပြပါရဘာမှမရှိတဲ့အတွက်အဒီအကြောင်းတရားတွေကိုမှီပြီးတော့ဒီအကျိုးတရားတွေဖြစ်တယ်ဆိုတာကိုသူကလက်မခံဘူးဒီအကြောင်းတရားတွေချုပ်ငင်းခြင်းကြောင့်ဒီအကျိုးတရားတွေချုပ်ငင်းသွားပါတယ်ဆိုတာကိုလည်းသူကလက်မခံဘူးအဲ့ဒီတော့လက်မခံတဲ့အတွက်ကြောင့်ဘာဖြစ်တယ်လဲအဂရိယဒိဋ္ဌိတဲ့ပြုတော်လဲပြုသည်မမီဆိုတဲ့အဂရိယဒိဋ္ဌိအယူဝါဒဇောကြီးကိုသွားပြီးဆွဲလန်းဆုပ်ကန်ကြီးရဲ့သာဖြစ်နေတတ်တယ်ဒီအဂရိယဒိဋ္ဌိကိုဖြိုခွဲနိုင်ရအတွက်ကယောဂဝါဒရာဘုရားဘာလို့တလဲဒီအပြပါရနီးကိုစနစ်တကျသမ္မာတ္တိဉာဏ်ပညာဖြင့်ကိုယ်တိုင်မျက်မှောက်ထွန်းဖောက်သိမြင်ပြီးဖြစ်ဖို့လိုနေပါတယ်နောက်တစ်ခုအဝိဇ္ဇာတိပဏ္ဏကာရဏေဟိသင်္ခါရာဒိဏယေဝတ္တံဘုခိရတိဟိတရိအာဒိဏဝိယနအင်းကြီးတန်တိအယံအင်းဝံဓမ္မတာနယောနာမအဝိဇ္ဇာစတဲ့အကြောင်းတရားတွေဒီနည်းပြောရင်တော့အဝိဇ္ဇာတနာဥပါဒံတိခါရကံအစရှိတဲ့အကြောင်းတရားတွေထင်ရှားဖြစ်ခြင်းကြောင့်ဝိညာဉ်ဉာဏ်သရဏဖတ်တာဝိညာဉ်ခေါ်တဲ့အကျိုးတရားတွေသာထင်ရှားဖြစ်ပေါ်လာတယ်။နွားနို့မှဒိင္ကဲဖြစ်လာတယ်။ခုဒီကြောင့်မှတော့နွားနို့ကလည်းဘာဖြစ်လာလဲ။ဒိင္ကဲဖြစ်လာတယ်။ဟုတ်လား။နွားနို့မပါဘဲနဲ့ဒိင္ကဲဖြစ်သလား။မဖြစ်ဘူး။အလားတူပဲတခြားတခြားသောအကြောင်းတရားတွေကြောင့်ဒိဉ္ဉင်ဖြစ်တယ်ဆိုတော့ဒိဉ္ဉင်ဖြစ်တယ်ဆိုတော့သဘောတရားရှိနိုင်လားမရှိနိုင်ဘူးအဝိဇ္ဇာတနာဥပါဒံသင်္ခါရကံဆိုတဲ့အကြောင်းတရားတွေထင်ရှားရှိခဲ့ရင်ဝိညာဉ်နဲ့ရောတရဏဖတ်တာဝိညာဉ်ခေါ်တဲ့အကျိုးတုကသစ္စာတရားတွေထင်ရှားဖြစ်လာမှာဖြစ်တယ်အကြောင်းနဲ့လျော်ညီတဲ့အကျိုးတရားသာထင်ရှားဖြစ်ပေါ်လာခြင်းဖြစ်တယ်အကြောင်းနဲ့မလျော်ညီတဲ့အကျိုးတရားတွေထင်ရှားဖြစ်သလားမရှိဘူးအဲ့တော့ယံသမပတံတောပစ္စယနုရူပတောဖလာဝဘောဓတောအဟိတုကတိတိအခရိယတိတိသမဇ္ဇဟတိယံယင်အိဝံဓမ္မတာဤကိုတမကောမောမှန်ကစွာပတံတောရှုမြင်လျက်ရှိသောယောဂဝဇရာပုဂ္ဂိုလ်သည်ပစ္စယနုရူပတောအကြောင်းနှင့်လျော်ညီသောအဖြစ်ဖလာဝဘောဓတောအကျိုးတရားဖြစ်မှုကိုထိုးထွင်း၍သိမြင်ခြင်းကြောင့်အဟိတုကတိတိသအကြောင်းမရှိဟုဆွဲယူတတ်တဲ့အဟိတုကဒိဋ္ဌိတရားကို၎င်းအဂရိယဒိဋ္ဌိသာပြုမှုကံတရားမရှိဟုဆွဲယူတတ်တဲ့အဂရိယဒိဋ္ဌိကို၎င်းပဇဟေဤပဲစွန့်နိုင်ပါပေ၏ကောမမှန်ကန်စွာမြင်နေဆိုတာကတော့ဘုန်းကြီးတို့ဉာဏ်ကိုကျင့်လိုက်ရင်ဉာဏ်ရင်ထွက်မယ်
ဘယ်ကိုကြည့်နေမယ်ဆိုရင်ကျန်ရစ်ထွက်ပါမလားမထွက်ဘူးနန်းကိုကြည့်ရင်နန်းစီထွက်မယ်ဘယ်ကိုကြည့်ခဲ့ရင်နန်းစီထွက်ပါမလားမထွက်ဘူးဒါအကြောင်းနဲ့လျော်ညီတဲ့အကျိုးတရားသာသင်္ချာဖြစ်ပေါ်တာအကြောင်းနဲ့မလျော်ညီတဲ့အကျိုးတရားတွေသင်္ချာဖြစ်ပေါ်တာကိုဒီပရိစ္ဆာသမုပ္ပါဒလက်မခံဘူးအလားတူပဲအဝိဇ္ဇာကြောင့်ဖြစ်စီရရှိမယ်ဆိုရင်သင်္ခါရစားတဲ့အကျိုးတရားပဲဖြစ်
စ္စာတရားတွေကြောင့်ဒီဘဝမှာဝิญဉာဏ်ရုပ်သရဏဖန္တာဝေဒနာခေါ်တဲ့အကျိုးဒုက္ခသစ္စာတရားတွေသာထင်ရှားဖြစ်မှာဖြစ်တယ်။အကြောင်းနဲ့လျော်ညီနေတဲ့အကျိုးတရားသာထင်ရှားဖြစ်မယ်။ဉာဏ်ကိုကြည်ချင်းကြောင့်ဉာဏ်ရည်သာရမယ်။နွားလို့ကိုအကြောင်းပြုပြီးတော့ဒင်ခဲရမယ်၊ဒင်ချင်ရမယ်။အကြောင်းနဲ့မလျော်ညီတဲ့အကျိုးတရားရဖို့ဆိုတာဘယ်လိုမှမဖြစ်နိုင်ဘူးတဲ့နော်။နောက်တစ်ခုမိစ္ဆာပန္တံတောပစ္စယံဥရူပဖလဘုဒ္ဓေအခေတောဝါယတောကုသောစီယတ္တကတ္တစီအတ္တဘဝခေနတောအိတုကတိတ္ထေစေဝနိယတောဝါတိသဥပါတိယတိမိစ္ဆာမမယွင်ယွင်ပတ္တံတောရှုမြင်ခတိရှိသောပစ္စယံဥရူပအကြောင်းတရားနှင့်လျော်ညီသောဖလဘုဒ္ဓေအကျိုးတရားရဖြစ်ခြင်းကိုအခေတောဝါလက်မခံနိုင်ခြင်းမဆွဲယူမိခြင်းကြောင့်ယတ္တကုသောစီသဇုံတခုသောအကျင့်အကြောင်းတရားကြောင့်ယတ္တကသစီအကျင့်သဇုံတခုသောအကျိုးတရား၏အတ္တဘဝကဟဏတော်ဖြစ်မှုကိုလက်မခံနိုင်ခြင်းကြောင့်အဟိတုကဒိဋ္ဌိစေဝအဟိတုကဒိဋ္ဌိကို၎င်းညတဝါဒင်စံညတဝါဒတ်ကို၎င်းဥပတိယတိဆွေယူမေယတာဖြစ်ပေ၏အဟိတုကဒိဋ္ဌိကိုလည်းသောပြင်ဆွေယူမေယတာဖြစ်တဲ့နိယတဝါဒကိုလည်းသွားပြီးဆွေယူမိရတာဖြစ်တတ်ပါတယ်အဲဟိတုကဒိဋ္ဌိဆိုတာအကြောင်းမရှိဘူးဆိုတာကိုလက်ခံတာနိယတဝါဒဆိုတာကတော့ဒါသဘာဝနိယမပဲဘာမှပြောနေစရာမလိုဘူးသူ့သဘာဝနဲ့သူဖြစ်တာပဲသူကဒီလိုပဲလက်ခံတယ်ဒါကြောင့်ဒီကြောင့်ကျုပ်ဆက်နေမှုပြိစ္ဆာသမုပ္ပါဒသဘောတရားတွေကိုသမ္မာဒိဋ္ဌိဉာဏ်ပညာဖြင့်ကိုယ်တိုင်မျက်မှောက်ထွင်းဖို့သိမြင်အောင်ရှုပတ်သုံးတာချင်းသည်မဂ္ဂလိဂေါတလတို့အစရှိတဲ့ခိုင်းစရာကြီးတွေဆွဲယူလက်ခံထားတဲ့မိစ္ဆာဒိဋ္ဌိဝါဒအမျိုးမျိုးကိုအောင်းအောင်းမြင်မြင်တိုက်ခဲ့ဖို့ရန်အတွက်နီလကောင်းတွေမဖြစ်ဘူးလားဖြစ်နေတယ်တရားအထုတ်တဲ့ပုဂ္ဂိုလ်ဆိုတာဒီလိုမိစ္ဆာဒိဋ္ဌိအယူဝါဒဇိုးကြီးတွေကိုပယ်ရှင်းနိုင်ဖို့မဂ္ဂန်နေတဲ့သမ္မာဒိဋ္ဌိဉာဏ်အမြင်တွေရရှိဖို့ယူသအထုတ်နေခြင်းဖြစ်ပါတယ်နော်เสียအပြုံးနဲ့လွန်းပြီးပါဇဟပြီးတော့ဒိဋ္ဌိကိုဖြုတ်တဲ့ဤစဉ်မျိုးနဲ့ကြိုးစားရမှာလားမဟုတ်ပါဘူးကိုကိုရင်သမ္မာဒိဋ္ဌိဉာဏ်ပညာဖြင့်ထွက်ဖို့သိမြင်အောင်ကျင့်ကြံကြိုးကိုပေါ်မြတ်အထောက်ကြရမှာဖြစ်ပါတယ်ဒါကြောင့်ဒီနေ့တရားနာပရိသတ်အပေါင်းတော်ကောင်းတို့လည်းဘုရားရှင်ညွှန်ကြားပြတာအစစုံမှထားတော်မူသည့်အတိုင်းနာမရူပပရိစ္ဆေဒဉာဏ်ခေါ်တဲ့ယုံနာကိုသမ္မာဒိဋ္ဌိဉာဏ်ပညာဖြင့်ကိုယ်ရင်းမြတ်ဖို့ထွန်းဖောက်သိမြင်အောင်ကြိုးစားအထောက်နှိုင်းချက်သူတို့ကောင်းခြင်းဖြစ်ကြပါစေ။ကြောင်းကျွတ်ဆင့်နေမှုပရိစ္ဆေဒမုပ္ပါသဘောတရားတွေကိုလည်းသမ္မာဒိဋ္ဌိဉာဏ်ပညာဖြင့်ကိုယ်ရင်းမြတ်ဖို့ထွန်းဖောက်သိမြင်တဲ့ပြည့်စည်အပရိကဉာဏ်ကိုရရှိအောင်ကြိုးစားအထောက်နှိုင်းချက်သူတို့ကောင်းခြင်းဖြစ်ကြပါစေလို့တိုက်တွန်းရင်းဖြင့်ဒီညတရားသိကြစို့။